to walk at champion upper bracket fight if you did farm school versus RRQ hoshi we play the belly starting to allow you to party ยูซองเลยยีเซนชิปทำเอาซูเม่แบนท่าไรบีการก้องสิเลยเตียวพงจอดีเอ็นนะคะลีเจ้าแบนอะไรอยู่เนี่ยต้องมา respect แบนรู้เลยเปียวรู้เลยยามไอ้บอสไอ้เจ้าเจอร์รี่ดีหรือ3 respect แบนท่า fast แบนมาหรือยูซองหรือ3ปีท่าอยู่เนี่ยโอเคยูซองเนี่ยดูน่าจะทับปีเราแบนท่าเรายีเซนชิปไหมไอ้เจ้ามาบาร์มิสโกนี่เนี่ย fast แบนนี่เปลี่ยนไปยุ่ยเฉยท่าเราไม่ตีเราเปลี่ยนไปยุ่ยเฉยท่าไปแบนดีจัดจ้าทำมาเปียวแบนท่าเลยเราบอลมิวเป็กกูซาดเต็มปีเราปงพอจีนี่ได้เลยเก๋น่าจะแบนตะคุปอาคิวฮูชิเอาทับปีเราแบนมาเลยเจ้ายีเซนชินุบอกว่าเจ้าเปลือไม่ยาวเอสเจยีเซนชินอะไรก่อนเลยปีวันแม่วิชันไม่ได้มาเจ้ายีเซนชินอะไรยังตายเลยสุดเลยไอ้เจ้ายีเซนชินอาจูฮุชิยังไม่เปลืออาจูฮุชิยังตัวยีเซนชินเนี่ยแบนด์แต่เด็ดลีลีชี้เลยโรดี้โรดี้แบนด์อะไรก็เจ้าเนเน่เลยสิงห์วันซาบุก้อนนี่เด้ดังนั้นถ้าอาจูฮุชิถ้าเอาไปสแกนแบนด์เนี่ยแต่แบนจ้าตัวแบนด์นี่จะฮีโร่เลยบ่เนาะเฟสแบนด์มาเจ้าเฟสแบนด์มาเจ้าตัวดีดีเฮยูซองแล้วทุกปีวิวเทรดได้ไหมพามิสกูอะไรปีวิว respect ปีไฮบ่เนาะเป็นอะไรต่อบ่ใส่กูเองเป็นอะไรต่อเอาเรื่องเนี่ยดีเจ้าวายเนี่ยแล้วถ้าตะคุชิยาบรูดีเนี่ยดียูซองยีเซนชินแบนยี่มาเรายีเซนชินเนี่ยยูซองเนี่ยเราด่าพามิสกูเนี่ยฮีโร่เลยตัวฮีโร่พี่เราท้าบ่เราดีบรูดีโอแบนมีเฟสมาด้วยนี่ยาตัดต่อลิ้วยานี่ที่ก็จี้อะไรกูกูรันเล่มาไกลยังรู้แอนิมิวเล่มาปีจินเนี่ยสุดเลยปงเซนี่มาลาบ่เนาะโอเคโอเอสมาเรด้าเราแบนดีโอเคไอ้รถเฟสปีเลยซาบิโอลาบิลดว่าเลยฮีโร่เดียวตัดต่อยู่ย้ายเลยลับปูเดียวบ่เนาะย้ายไปไอ้รถลับปูลับปูลับปูเป็นเต็มยอดชัวร์ไอ้รถปามิสกูตินเนี่ยดิครับแกมีฮีโร่เพื่อนนัทตาลียาลีลุ่นนี่เลย yes เซลีนาลุ่นนี่เลยลุ่นนี่เลยฮีโร่เนี่ยย้ายลุ่นนี่เลยนัทตาลียาเซลีนาสุดไปลุ่นเลยนัทตาลียาเซลีนาเลยลุ่นนี่เลยอีซีฟานาเลยลุ่นนี่ทำไมตุ้งนัทตาลียาเซลีนาเนี่ยนักกองลุงหรือแค่ต่อยูเมสุนเนี่ยเรสต์ต่อเมียวะทำไมตุ้งอารมณ์แค่อยู่เลยซีฟานาเปลี่ยนไปยังไหนเฉยๆแต่ซีฟานาเนี่ยเซรีนาเนี่ยอยู่ไรไม่สวยเลยนัตเตอร์ลียาเปลี่ยนไปลุ้นตัวเดียวเซนาร์ยังยังมีอะไรอยู่อ่ะจังหวะที่ดราฟต์เนี่ยบ่เนาะทรูพามิสกูเย่จะเฟสเปนเนี่ยสแกนเปลี่ยนเนี่ยโฟกัสลีทาร์อะไรอย่างทรูตีจ้าเราเซรีนาเนี่ยนัตเตอร์ลียาเนี่ยตะกองเนี่ยตะกองเนี่ยอยู่ไรไม่ลามตีอยู่อ่ะไอ้นี่เปลี่ยนมาเราจะตัวทับปีเราอาร์เปย์ไล่แม่ฮีโร่ก็ออฟไลน์แม่เพียบเซรีนาโจไนซ์เกวก้าวมุ่งเนี่ยปิดตะคุซัดเต็มปีเราปงพ่อไล่ปีเมื่อแต่จ่ออันนี้ท่ามาทับปีเราไล่ลายเลยเก๊กเย่เซรีนามันนี่ลงอ่ะป่วยมาลงอ่ะเลยวิชินี่ตัวพี่นายเกิดตัวเอรูรีมาส่วนละว่ากดไลค์เกสฮะไลค์เกสลีแล้วแล้วพี่ก็ปีแบบพยุกเนี่ยพยุกเนี่ยเว้ยโอเคไอ้เดี๋ยวจะรู้ว่า maybe เย่ทีจ่อเนี่ยเก๊กเย่เซรีนาตัวลงอยู่ที่ยามาออฟไลน์เนี่ยจะนอนรู้ว่าปีมาทบปีเราMaybe เนี่ยเก๊กๆฮีโร่จนเราอ่ะยังอยู่ไล่ได้สุดแล้วปงเซมอยู่เนาะตู้ maybe อะไรตู้เนี่ยจ่อยาดได้เก๊กก็เลยตู้เนี่ยเซลีนายาดได้ตัวก็จําไม่รู้เมคก็တော့ปู่ပြီးတော့လုံးလုံးနိုင်မယ်လို့တော့ထင်မိတယ်ออฟเลนเนี่ยจะတစ်ဖက်ကအာဂျူဟူရှိထုတ်လာမယ်ဒီမက်ကိုတို့ออฟเลนတို့ကိုပြန်ကြည့်ပြီးတော့သူတို့တွေဒီโกเลนတို့ဘာတို့ပြန်ကြည့်ပြီးတော့ออฟเลนတွေပြန်ရွေးမယ်ပေါ့เนาะဒါတော့ဘာမစ်ကူတင်းနေသူတို့ရဲ့ second pick ဆိုတော့လीအော်တီကီဒီကီကတော့အဓိကသူเซဗာနာနဲ့ซีฟละปูตั๊บลาတော့မတိဘူးရသူတို့ရှီးပါနာအတွက်ပို့ပြီးတော့ဖြစ်နိုင်မယ်လို့တော့ထင်တယ်ရှီးဒရက်ဖင်ကိုပြန်သွားနေရလားမတိဘူးဟုတ်လောက်မှာရှီးဒရက်ဖင်ရှီးဒရက်ဖင်ဟာဒီဒီကြီးပေါ့နော်အင်းဂျောမှာလည်းရှီးနေဘူမန်စပီကလည်းပို့ပြီးတော့တက်မယ်ဆိုပတ်တယ်ဆိုင်တဲ့ခါမှာကြာရင်လည်းအဆင်ပြေနိုင်တယ်အပြီးတော့အဓိက Empire Justice တွင်နဲ့လပူအဲ့လိုမျိုးဝင်လာတဲ့ဒန်နီကိုပြန်ခံဖို့အတွက်မြန်လာမသိဘူးနော်ပြန်ခံပြီးတော့ဘတ်တယ်ပြန်ချောက်လို့ဥမာဒီစီဗာနာ Empire Justice မှာလပူရဲ့ Basic Fight ကဝင်ကိုဝင်မှာပဲအဲ့ဒီဝင်တဲ့ကောင်ကချက်ချင်းမတိသွားအောင်တို့ဒီကီကိုလာယူလိုက်စပယ်ဒီလေပါလေကျွန်တော်တစ်ချက်ကြည့်ရအောင်ဖြစ်တယ်ဒီရဲ့အန်တီမိတ်တစ်ခုကလည်းတော်တော်လေးသုံးဝင်မှာဖြစ်တယ်ပြီးတော့ကျဒီပွဲမှာဘာဖလိုနဲ့ဆော့မှာဘာမီကျွန်တော်ဘာမီကူရှီဖလိုသွားမလားမသိသူတို့မနေ့ကလည်းသွားထားတယ်ဒီတည်းအဲ့လိုဖလိုအဲ့ဖလိုနဲ့ပဲသွားမလားမသိဘူးတော့လေဘာမီကူသူတို့ရဲ့ပို့ဘဲနေမှာတော့နတယ်လီယာတော့နေရာတော့ယူပါတယ်ဒါပေမဲ့သူတို့အဲ့လိုမျိုးဒီကြီးကိုတော့ဆော့ဆော့ဒီပွဲမှာသူကစော်ကြီးချပြထားတာအရှိပွဲမှာသူတို့ဒီကြီးကို last pick ယူသွားတာပေါ့နော်ဒါပေမဲ့ဒီပွဲမှာသူတို့စော်ကြီးချပြထားဘာကြောင့်လဲအာကျူတီလည်းသူတို့မင်းရပွဲသေးကိုကြည့်ရင်ဒီကြီးထုတ်သွားတဲ့ drafting ကိုသူတို့သိမှာပဲဟုတ်တယ်အဲ့ဒါကြောင့်မလို့ပဲသူတို့ငါတို့ဒီ drafting သွားမဲ့ပုံစံမျိုးနဲ့အဲဒီကြီးကိုထုတ်ပြထားဒါပေမဲ့သူတို့မှာဒီ drafting မဟုတ်တဲ့ drafting ရှိမယ်နဲ့တူတယ်အဲ့ဒါလည်းမှန်တယ်လို့တယ်ဘာလို့တော့ဒီကြီးကိုတက်ပစ်မှာရွေးချယ်ထားကနေရစားကျွန်တော်တို့ရဲ့ offline hey hey ฮาราบูซาโอบันมาบิเฮ้ยอ๋อเอ๊ะอ่ะหมดตามาเป้ติ๋มดิเออๆมาเป้ติ๋มมาเป้ติ๋มเออโหๆๆเป้ติ๋มละแค่เนี่ยละแค่ละแค่เนี่ยโอเคเป้ติ๋มก็จอร์จเซลีนาฮาราบูซาส่วนไอ้เกจีเนี่ยอลุอยั่วเลยปุ๊บก็ไปอีจิตาเชรูสเตตดิเปลี่ยน
truck เนี่ย air เนี่ยน้องอ่ะเลือกย่อเลยพี่ตุ๊กตัดผู้ตัวก็เลยมาด้วยกูแล้วทุกคู่อ่ะเอเชียฮาร์ดซาบอนน้องส่งลองอีกนัดเจอรีเปลี่ยนวิวแบนฮาร์ดเอเชียฮีโร่เตะวิวแบนไม่ได้หรอกอย่าพี่ว่าบ่เนาะอ๋อเออออจี้อ่ะล่ะก็เอชฮีโร่ช่วยผู้ด้วยเจนนี่เดี๋ยวเอชกูเว้ยตากแค่ท้าพี่รออะไรมิวเตะพี่ภาษาพี่จุยไล่ตาล่ะไม่ดีจี้อ่ะเลยตบตบว่าอาร์ยูเอชฮีโร่นี่แบนให้พี่รอแล้วแต่เจนนี่เนี่ยดีอ่าจรเอชถ้าวินเรท 90% อัตราซงญาซงโจคล็อกป่ะไอ้โดเอชนี่เนี่ยคล็อกกูรอไฮเปอร์ยื้อเฉยไล่ไปคล็อกกูเลยเปลี่ยนมิวถ้าลงอ่ะมินิอ่ะดราฟเวนโดปုံစံမျိုးเนี่ยถั่วลากันนี่เซเซ่โหผิดนี่พี่เปียโอเคเออจรอาร์ยูฮีนี่เนี่ยแหละตรุ๊ยแท้งแต่ตรุ๊ยแห่ตองเต้ซงดราฟเวนผิดเนี่ยจรเบรเรกกูทับพี่รออาร์พี่ไล่ไปอาร์ยูเนี่ยดราฟเวนดีเลยสตรองตรุ๊ยจรบาร์มิสกูดีเลยมินิอ่ะแบรนด์ยีสั่นท้าเนี่ยดราฟเวนเนี่ยเวตรุ๊ยเปลี่ยนเลยพี่รอถั่วลาล่ะเปียดิเซลีนาเนี่ยดิกี้เนี่ยเมอะหนอกกูจรคล็อกก็ลงอ่ะแฟนมิสปีอเป็ดอยู่มั้ยจอฮักก็လုံးဝ off lane ကိုသွားမယ်ဗျကျော်က off lane ဆိုရင်တော့ကျွန်တော်ဒီလပူလို့ပါအောင်နဲ့လေ early game မှာလောက်ကတစ်ခုတည်းတာသွားမယ်ဆိုရင်လပူတောက်လျှောက်နှိမ်ထားလို့ရတယ်ဒီက ejector နဲ့ spam missile ပဲအဲ့လိုတိုင်းပဲ RRQ နီးနေကလေသူတို့ပြန်ပြီးရရှိသွားတာသူတို့ရဲ့ pick ကိုသူတို့ပြန်ပြီးရရှိသွားတာဗျာ bandit sorry ဒီလပူ lane စီဘာနာမှာ euroa နဲ့ဒီ limon ရဲ့ blast rate ကိုသူတို့ကပဲ8 pick တိုင်းပဲထွက်လာခဲ့တဲ့နောက်မှာ barmis go let's pick မှာ bay hero ရွေးချယ်သွားမှာလေOffline offline จนเนบาซียาอีลุ่นเนี่ยอ่ะติล่ะบาซียาอีบาไอ้ทุบရှင်တော့ทุบไล่လို့တော့ရတယ်အမာတလိုင်းဒါပေမဲ့ damage မလောက်မှာတော့ဆိုးရင်ရတယ်အဲ့တခုတော့ရှိရဲ့အဲ့သူတို့ damage hero ကိုနည်းနည်းစဉ်းစားရမယ်တော့ damage ကိုလေ damage ဟွာလုတ်ပြီးဆိုတော့အမာကောင်နဲ့ team fight မှာအားကောင်းနိုင်မဲ့ကောင်တာမှုစုပါလို့ပေါ့နော်အဲ့လိုပုံစံမျိုးကရောခါတို့အဲဒါပေမဲ့ကျွန်တော်အဲ့damage ကိုပို့ပြီးတော့လိုအပ်လိမ့်မယ်လို့တော့ထင်တယ်ဘီလီဟီးရိုးရွေးမယ်ဆိုရင်လည်းကျွန်တော်တို့ရွေးရုပ်ရွေးရအောင်ဘဲဘွန်early game light ပြီးတော့ထိမ်းမှုနဲ့တွေ့ဒီကလေဒီဘဲဘွန်တို့ပါလို့ရဲ့ swap တို့ပါလို့ဆိုရင် era တို့ပါလို့ AC လေးထိမ်းလို့ရပြီးတော့ဒီကလေလင်းဦးသူတောက်ချောက်ကောင်းကောင်း damage ပေးလို့ရ light လည်းနှောက်လို့ရဟုတ်တယ်အဲ့တော့ခဏလေးနေကိုစဉ်းစားလိုက်အောင်မယ်ဘဲဘွန်ကိုကြတော့အမာပုံစံမျိုးနဲ့ပို့ပြီးဆော့ပြီးမှလာဒါမှမဟုတ်အမာ damage လာဒါမှမဟုတ် damage ကြီးပဲလာအမာ damage ပဲဖြစ်ဖို့သွားလောက်မယ်အလုံး damage ပဲသွားမယ်ဆိုရင်လည်းဒီကအရင်ပျော့သွားလိမ့်မယ်ဘဲဘွန်ကလေအမှုကြိုင်တိတ်ပြီးတော့အဆင်မပြေတော့ဘယ်မှာရဲ့28 swifter ကအရင်ကားလောက်ကြီးဒီ damage ရောများပါအောင်လားအရင်ကဆိုသူ့ရဲ့ swifter တစ်ခုနဲ့ crit တအုပ်လောက်ကပြောင်းနေအဲ့တော့ကျွန်တော်ပစ်ဖန် drafting နေလဲပြီးွားခဲ့ပြီဆိုတော့ပြီးွားခဲ့ပြီဆိုတော့ Arju Hoshi versus Joe Barmis Guru ရဲ့ match ace best of 5 မှာ game number 1တိတ်မကြခင်မှာပဲစတင်လာတော့မှာဖြစ်ပါတယ်ဟုတ်ပါတယ်โอเคเอาบาร์มิสโกอาร์อาร์คิวโฮชิကျွန်တော်တို့အကြီးကြီးနေဆုံးပွဲတစ်ပွဲဖြစ်တဲ့ upper bracket final မှာ best of 5ဆော့ရမယ်ဘာမစ်ကိုရဲ့ RRQ game 1လေးကျွန်တော်တို့မချခင်မှာပဲစတင်တော့မှာဖြစ်ပါတယ်ကဲအဲ့တော့ in game နဲ့လည်းစတင်ပြီးတော့ရောက်လာပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေအတူတူပဲအားပေးလိုက်ကြရအောင်ဗျဟုတ်ပါတယ်ဒါကတော့ကျွန်တော်စောင့်နေကြတဲ့ကျွန်တော်ကြီးကြီးနေတဲ့ပွဲစဉ်ကြီးဟာတကယ်ဆိုရင်တော့အခုဆိုရင်တကယ်ကြီးကိုစတင်လာပြီပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့မြစ်မာတော့ဒါသူတို့ seven out remitted ပုံစံနဲ့သွားပြီပေါ့နော်လီမွန်ကတော့သူ့ရဲ့ထုံးစံအတိုင်းပဲဒီသူ off lane ပဲ the ring နဲ့သွားတယ်ဆိုတော့ ruby dd နဲ့အမ်လီမွန်နဲ့စတွေ့ trap လေးတွေကိုပေါ့နော်လောလောဆယ်ရရင်ရသလိုပဲဒီဘက်က cycle နည်းနဲ့ပြင်ပြီးတော့စားတော့စားထားပြီးတော့မယ်ဒီကီဘုံနဲ့ဆလီနာထရပ်နဲ့ဟိုဘက်မှာကလောက်ကအေးမနေတော့ကအတိုင်းလိုပဲဖမ်းပြီးအစင်ပြေနေဦးမှာပဲဟုတ်တယ်ဂျော်နေနဲ့ခရီးကိုအားလီကနေကဟိုဘက်ကိုတွန်းထားခဲ့တဲ့အတွက်ကြည့်ရတာဒီလီမွန်သူ experience အဲ့လောက်မပေးကျင်တဲ့ပုံစံမျိုးပဲတည်တယ်ကျွန်တော်လေလီမွန်နဲ့ဒီဒူဒီဒီရဲ့အားပြန်မှုအိုးကျွန်တော်တစ်ဖက်ပါသွားပြီကလူဘက်ကိုရအောင်လာယူသွားခဲ့တစ်ဖက်ကနေပြီးလင်းနေနဲ့သူရက်ဘက်ကိုအရန်မဲနေရချင်းအဓိကလေဘက်ဖလာနှောက်ခံရမှာစိုးတယ်အဲ့တော့သူရက်ဘက်ကိုအရင်စားလိုက်တယ်အဲ့တော့တစ်ဖက်ကနေပြီးစိန်နာနဲ့ဒီရက်ဘက်ကိုလင်းပစ်အရင်စားပြီးွားတဲ့အနေထားတစ်ခုမှာဘာမစ်ဂူသေးနေနဲ့လင်းကဘလူးဘက်မထိရသေးဘူးဆိုတာတိလေ information နဲ့တန်းလဲတိရောဘလူးဘက်ကိုအရင်ဆုံးသွားပြီးစားလိုက်တယ်အဲ့တော့လင်းကသူ2မိနစ်3မိနစ်အတွင်းမှာကြောင်ပြောက်သွားပြီကြောင်ပြောက်သွားပြီဟုတ်တယ်အဲ့တော့ကျွန်တော်တို့အများကြီးလှုပ်လို့ရသွားပြီဘာလို့ဆိုတော့ဘဲမွေးရဲ့ level 2เนี่ยเซลีนาရဲ့ track เนี่ยดีกีบုံးนี้เนี่ยส่วนไอ้บลูบักก็จ่ายขั้นมาหมดจ่ายขั้นมาหมดขนาดนี้เว้ยဟုတ်တယ်အဲ့ဒီမှာဆိုလဲဘယ်မွန်ကတော့လပူသူ AC တွေထိန်းထားရယ်ပေါ့နော်ကိုခရက်ကိုတော့နှစ်ယောက်ရှင်စားဖို့ကတော့ချီရွကြည့်နေဒီကိုခရက်တီလည်းပြောမယ်သာပြောရရေးတော့ကြီးရယ်ဗျ experience ကိုတက်သွားပါဆိုတော့လေအဲ့တော့နည်းနည်းလေး vein နဲ့ပဲဘယ်မွန်နေနဲ့သူရဲ့ sweat divide နဲ့ပဲတော့ creep wave ကိုအတာလေးကိုရှင်းနေတာတစ်ဖက်က R7 နေနဲ့ဘယ်မွန်နဲ့ရှင်ရှိမွန်ကတော့ကျုပ်ဒီ D ရဲ့ဘယ်မွန်နဲ့ရှင်ပြီးတော့ရှင်းဖို့လောကမလွယ်ဘူးဖြစ်နေရယ်ဗျမလွယ်ဟုတ်တယ် damage ကလည်းတော်တော်ဟိုကဖြစ်နေတဲ့အခါမှာဘာလို့ဆက်လို့မလဲဒီကိုတိုင်းသူရဲ့ leader ကောင်းတာရနေခဲ့ပြီဗျ Selena ထွက်တစ်ခုနဲ့ဒီကချိန်လေးတာမိလာရှင်းတော့မလေးကတူးလေးဗျာ
တော့ဟာဒီ individual skill တွေပြေးွားနေရပွဲတစ်ပွဲမှာတစ်ခါတပြော R7 နေရှိမြစပေးအကုန်ထုတ်သုံးပြီးဒီကိုတော့ဖြေရှင်းနေနောက်မှာတော့ A တော့ပါတော့ပါလေဆို fast blood လေးများစပြီးတော့ပွင့်သွားမှာလားနှစ်သိန်းလုံးကတော့ပြန်ပြီးတော့ထိန်းတော့ထိန်းထားသေးတယ်ဟုတ်တယ်အဲ့တော့ Selina နေနဲ့လည်းမျက်မှာထိန်းနေရအစင်ပြေနေတော့မဲ့ဗျအဲ့ဒီအချိန်မှာအောက်ကိုပြန်ပြီးတော့ကြီးလိုက်မယ်ဆိုရင် John နဲ့ Blarick အနေထားတစ်ခုမှာ John ကိုယ်တိုင်ကလည်း level 4ရရှိသွားခဲ့လို့ Blarick ကိုယ်တိုင်ကလည်း level 4ပါလုံးဝပါရောကြည့်ရတော့မယ်နော်ဒီဒီဂီနဲ့စိန်နာ vision ကတော့တာတယ်ဗျာဒီဂီရဲ့ဒီဘုံလေးထောင်ခဲ့တာနဲ့စိန်နာရဲ့ trap လေးနေဆိုတော့လေသူတို့အပေါ်လိုက် R7 ကိုနည်းနည်းလေးမျက်စိကျနေရဲ့ကျနေရဲ့ဟုတ်တယ်ဟိုခုနကတော့ကတော့ကျွန်တော်တို့လေးလေးမြန်မြန်နဲ့တာအဲ့လိုမျိုးလုံးလိုက်နိုင်မယ်ဆို R7 ကို hero တကောင်တော့ရနိုင်သေးတယ်ဆိုမှ R7 ကိုယ်တိုင်ကစလေအဲ့လိုမျိုး off lane မှာလက်ပူရရှိထားတဲ့အတွက်ကြောင့်မို့လွယ်တော့မလွယ်တော့ဘူးနော်ဟုတ်တယ်အဲ့တော့ကျောင်း3မိနစ်စပြီးတော့ရောက်တော့ရောက်လာနေပြီပေါ့နော် fast start တဲ့လေးကလည်းကျောင်းအလိန်မှာစပြီးတော့ပေါ်လာခဲ့ပြီဟုတ်တယ် okay แล้วว่ากว่าหามุมาเปลี่ยนเยอะជីมาสู่6,900 6,900เว้ยเนี่ยทีละบ่มาตึกพี่กว่าတော့ไม่กว่าดิไอ้တော့ RQ นี่เนี่ยตรุตาเตชี้เนี่ยเล่นโนเนเล่ pressure ก็ซะพี่แล้วเป้จีนนี่แหละเว้ยตรุตาเตชี้เนี่ยเล่นกั้นพี่แล้วตาเตยไปซะพี่แล้วอยู่ไม่หลุเมียส่งဖြတ်ท้าอ่ะล่ะบ่เนาะตาเตมาเล่ vision ลาพี่แล้วเช็คตาเล่ป่าเลยเซเวอร์น่ะตะพัดมาไซโคนี่เนี่ยตูโอ้ตีว่ะพี่อ่ะมาปี้ว่ะพี่ไอ้တော့ Brazil Arrow เล่เนี่ย damage တော့เป้จีนนี่ได้แต่เซเวอร์มาก็เลย AD ชี้นี่เลยสวยตัวเนเล่โฮนี่จะได้มาเบบี้ตะกองแล้วมีว่ะแกไอ้တော့ fast flag ก็တော့ซะพี่แล้วยาว่ะแกတော့ไซโคဖြစ်ทัวแกเว้ยだแม้ DE พอมาตรุเนี่ย AD ခုလောက်ထိထိတုံးလိုက်တာကြီးကတော့ရန်ကြီးတော့ဟွာတော့ဘောတော့မချလောက်ဒီတဲ့ကောင်းလာတာဖြတ်လိုက်တာပြီးလိုက်ဒါပေမဲ့ click အကောင်းဆုံးပြန်ပြီးရှောင်းတာပြီစီဘာနာပြန်ပြီးဝင်လာပြီးတဲ့ဂျိုင်းမှာထပ်ပြီးတော့ထိုးတာပြီးတဲ့ဒါပေမဲ့ဆက်နေတာပြေးတော့ရောက်လာလေဒီကီအဲ့မှာတစ်ဖက်မှာအခြေအနေလေးထပ်ပြီးတော့ကြည့်နေကလောက်ကဘယ်ဘင်းဝင်ခွဲဖို့တော့တစ်ဖက်မှာချောင်းတော့ချောင်းနေရုံပဲမလုပ်ပါနဲ့ထပ်တော့စောင့်ကြည့်ရောကြည့်ရအောင်မယ်လင်းကိုရိုင်းနဲ့တွေးကိုင်းနေလို့ cloud ဒေဗင်ဝိပြန်ပြီးတော့ပေးထားပြီး site ကိုတကောင်နေပဲဆလီနာထွက်လေးတစ်ခုပါပြီးတော့ပြီးထားတယ်ဒါပေမဲ့အဲ့လောက်ကြီးကတော့ပြတ်မှာတော့မဟုတ်သေးဘူးဗျဟုတ်တယ် cloud နေနေကနောက်ထပ်ဒီ first star daily you would တော့ကပို့ပြီးအခွင့်အရေးရမယ်လို့တော့ထင်တယ်ဘာလို့ဟိုနှစ်ယောက်က AD နှစ်ခုပြီးသွားပြီပြီးတော့တွေးရလဲတော်တော်ကြီးကိုနဲနေပြီအဲ့တော့သူတို့ဒီအချိန်မှာ Barmy School တင်းနေတယ် first star day ရဖို့တော့လုံးဝကျင်းသေးသွားကြီးလားကျင်းသေးတယ်အဲ့တော့ကျွန်တော်3မိနစ်4မိနစ်အတွင်းမှာတော့ first star day တစ်ခုတော့ Barmy School တင်းနေတယ်စပြီးတော့ယူဆိုင်လိုက်ပြီပဲဖြစ်ပါတယ်အဲ့တော့ပွဲစဉ်မှာ train the world မှာပြန်ပြီးတော့ကြည့်မယ်ဆိုရင် tank ကို goal လေးနဲ့စပြီးတော့ဦးဆောင်ထားအဲ့ဒီမှာ era တယောက်တည်းနမ်းပါလာပြီ egypt နဲ့ပဲပြန်လဲပြီးတော့ဆုံးမပေးလိုက်တဲ့အနေထားတစ်ခုမှာ hero k 11ပြန်ပြီးတော့ဖြစ်လာပြီဗျအာဟာကျူထက်ကိုပို့ပြီးတော့လင်းမြန်နဲ့လက်ရည်တခုဘာမီစ်ကိုပိုင်းဆိုင်နေပဲဖြစ်တယ် second back ကိုပါထပ်ပံပြီးတော့နှောက်တော့မယ်အနေထားမှာတွေ့တော့တွေ့နေရတယ်အဲ့တော့ blue back ကတော့လင်းတော့ကတော့တိတ်အာမခန့်ချင်တိတ်မရှိလို့တော့ပြောလို့ရတယ်အခုလောလောဆယ်မှာကျွန်တော်ဘာမီစ်ကို3ယောက်လောက်နားဒီမှာရှိနေတယ် blazing weight cloud ပေးထားရင်းနဲ့ပဲဒီ crew ကိုဖြတ်ပြီးရှင်းထားပေးပါသေးတယ်ဘာကြီးဆက်ဖြစ်မလဲဆိုတော့ဆက်ပြီးကြည့်ရအောင်မယ် pro r7 လင်းုံပဲထောက်လျှောက်ဖိရနော်ပြီးတော့ဘဲမွေးလီးတဲ့ကောင်တာရှိတဲ့အတွက်ကြောင့်တစ်ချက်တစ်ချက်တစ်ချက်မှာ air back ကိုတိုင်ကစားအဲ့ blue back ကိုလင်းလင်းမြဲမြဲမစားနိုင်ဘူးဆိုရင်လီးတဲ့ကောင်တာနဲ့ဘဲမွေးဝင်ကျုံသွားမှာပဲဟုတ်တယ်အဲ့လုံးဝ position လေးအပြည့်အဝယူနေရတော့ဒီအပေါ်လမ်းကိုပဲသူတို့အနေနဲ့ထားတော့ထားထားရပေါ့နော်အပေါ်လမ်းမှာပဲသူတို့ vision အပြည့်အဝကိုထားထားပြီးတော့ကိရဲ့စိန်တိုင်း Brazil Arrow နေနဲ့တောက်လျှောက်ကို perform ပဲပြောင်းနေကြရဲမှာအောက်မှာတော့ကျွန်တော်တို့ air drop ကိုတော့တွားပြီးတော့ပဲကြည့်ရကြည့်နေကြရဲမှာတော့ကျွန်တော်အရင်ဆုံးထပ်ပြီးပေးလိုက်ရ Ruby DD ဖြစ်သွားခဲ့ရဗျကောင်းတယ်သူတို့ကချက်ချင်းဝင်တဲ့ကောင်တန်းပြီးတော့ကျွန်တော်ဖြုတ်တာပေါ့နော်ဒီကလည်းသူတို့ position တစ်ခုရသွားပြီးတာရောပါလဲပါတယ်ဗျကဲအဲ့တော့ Johat တော့တိတ်ဆုံးတော့တွားခဲ့ရဲအဲ့မှာတစ်ဖက်မှာဘဲမို့ထပ်ပြီးတော့ဝင်တော့မယ်ဆွတ်အဲ့မှာတစ်ဖက်ဖြေးတဲ့ကောင်ကကြားမှာပြီးတော့ပေးလိုက်ရဒီကချက်ချင်းမဲ့အဒီပြန်ပြီးတော့တုံးထားပေးပါသေးတယ်လက်ပုတ်နဲ့ဘေးသစ်ဖိုက်ဒီတစ်ဖက်မှာထပ်ပြီးဝင်ရ Raging Slat ဒီကြားမှာဒီရောတစ်ဖက်မေးပြီးနှစ်ကောင်တော့သူ့ရဲ့ gain ဒီ lane shaker ထပ်ပြီးတော့ဖိထားပေးကြားမှာသုံးပေါင်းဒီဝင် damage ဒီကြားမှာတော့ထပ်ပြီးတော့ဒီကိုယ်တိုင်ပဲပြန်ပြီးတော့ပြီးတော့ပေးလိုက်ရပြီဗျဘာလို့လဲဆိုတော့အိမ်သားမှာ Blarick ရောလက်ပုတ်ရောစီဝါနာရောဆိုတော့ကြထွက်ဖို့တော့ကမလွယ်ကူလောက်ဘူး 4-2 ပြန်တော့ဖြစ်တော့ဖြစ်နေပြီကျောင်းအဲ့တော့အောင်လဲ first tower လေးကိုသူတို့ပြီးတော့ပေးလိုက်ရအဲ့တော့ egypter နဲ့ cycle နောက်ထပ် tower ရဲ့ last lane လေးနဲ့ပဲသူပြန်ပြီးတော့ပေးလိုက်ရပြီဗျာပေးလိုက်ရပြီ first tower တစ်လုံးရောကျောင်း RQ နေနဲ့သူတို့ရလိုက်ပြီနော်အောင်လမ်းမှာဟုတ်တယ်အဲ့တော့ DOD Jaw နေနဲ့တော့အောက်ဒီ out first tower ပေးထားရဆိုပြီးမဲ့ level ပြန်ပြီးတော့အဲ့လိုမျိုး first item BOD ကို5မိနစ်6မိနစ်အနေထားတစ်ခုမှာထပ်သွားတာကြီးကတော်တော်လေးကိုကျွန်းနေဗျာဟုတ်တယ်ပြီးတော့ထပ်ပြီးတော့ကြီးမယ်ဆိုရင် R7 နေနဲ့အပေါ်မှာတောက်လျှောက်ကိုကြီးခံထားတူမตายအောင်ဆိုတော့ Brick နဲ့ချက်ချင်းလင်းုံချိန်လိုက်တာဗျာအဲ့တော့အပေါ်လမ်းမှာလင်းချိန်လဲချိန်ပလေးစီရတယ်တီးမယ်ဆိုပြီးတော့ Brick ကိုတော့သွားပြီးတော့ပဲ target aiming နေရထားတော့ထားနေပြီသူတို့ tower ကိုနည်းနည်းလေး push နေရဗျာပြီးတော့ Ace ကလည်းသူ safe play ဒီပွဲမှာပို့ပြီးတော့နေနေရသူပတ်တဲဆိုင်မှုတော့နည်းနည်းကြီးနေရပေါ့နော်အဲ့တော့ vision တာနေရဘာမီစကူးနေနဲ့နောက်ထပ် second target ကိုပဲထပ်ပြီးတော့ try နေပြီဗျာဟုတ်တယ် cloud late game ဆိုရင်လည်းထွက်လာမယ် damage ကြီးအများကြီးပြောရင်းဆိုရင်တာတင်တော့မှလင်းနေတဲ့ back နဲ့အေးဒါပေမဲ့ retreat point တစ်ပတ်ကိုရှင်းရှင်းတောက်မှာ cloud bathing with the template ပြီးတစ်ပတ်မှာပြန်ပြီးချိန်ထားပြီးဒီကီပြန်ပြီးဖြီးထားပြီးရှီကတော်တော်လေးတော့ကောင်းတယ်နောက်ကိုချက်ချင်းပြန်ပြီးစုပ်နေ cloud ပြီးချိန်နေကြိုင်တစ်ပတ်ကလင်းနေတဲ့ဒီကီကိုရောက်ပြန်ပြီးလှုပ်ထားပြီးတစ်ပတ်မှာ jaw နေနဲ့လက်ပုတ်ကိုသွားပြီးအဆုံးသက်ဖို့တော့ကြိုးစားတယ် blarit တော့ရခဲ့တယ်ဆိုပြီးပဲလက်ပုတ်ရဲ့ damage ကိုကျော်ဖို့တော့ကမဖြစ်နိုင်ခဲ့ဘူးပြီးတော့တစ်ပတ်မှာအေးဒီကီရဲ့ရှီ movement speed ကြီးကြောင့်မလို့
ผู้พักกางเนี่ยเช่นนี้เราเว้นเล่าลู่เราไม่ใช่แค่เราแม่ไม่เปล่าเราต้องเล่าลู่ไม่ใช่เลยสูอาคิวพักกางนี่เปล่าต้องกองเราที่เปลี่ยนฟีเลียอะไรเปล่าแม่เนี่ยบาร์มิสคูพักกางนี่เปล่านักกองไม่ฟีเลียอะไรประเดี๋ยวมาชอบไม่เนี่ยด้วยมาฮิโอเกะเซ็กเซ็กกูนี่เท่าดอกเปลี่ยนเลยเปล่ายาวชีลานี่เปล่าสแกนตาเตอร์ฟีเลียลู่เจ้าทีน่าวอกะเนเนลี่ฮาร์ทว่าตัวละมาเขาเห็นเจ้าบาร์มิสคูทีเนี่ยตัวทีน่าวอกเปลี่ยนเปล่าตาที่ยาวอยู่ไหนอู้มาแม่เนี่ยไอ้เราเจ้าลีนี่เนี่ยตัวเนี่ยดีทายลี่ดอกซินจีเนี่ยทายไม่เจ้าเกะเป็นเอรูกองไม่จ้าใจไม่พามาเราตัวเปล่ามันเล่าหูตัวเล็กตีเลยบอกนะจอมแม่เล่าดิมาแม่เล่าดิรู้มาตัวเปล่ามันเล่าหูไอ้เราคนนั้นไม่ได้ใจเป็นสาวเปล่าชาวลาดิบเป็นโมนี่เนี่ยพอมันละปูเนี่ยเปลี่ยนเปล่าเทนออกไหมบอกนะดูไอ้น้ามาคุณน่ะไอ้น้ามันยังน้ามันตาดีแกน้ามันดูทรัชชาทาร์เลยทรัชชาทาร์เลยนี่ทาร์ทุกคนมาดูไอ้เอรูชิมเปล่าเนี่ยจนเราเมียเปล่ามันส่วนมันต้องดิ้นดีเลยจนเราทิ้งพอรู้เลยสุดหรอโอ้น้ากันนี่ตะกองกองชาวลามาเลยเดี๋ยวมาชาอะไรไม่รู้ไอ้น้ามาฮิโรกิอาปูเปล่าโอ้ปลุกมือเปล่าไหมปูตีจ้าไม่รู้ละทิ้งเนี่ยกล่าวเนี่ยเปลี่ยนพี่พูดเลยจู่ๆเปลี่ยนที่วิ่งเปลี่ยนพี่ขึ้นไหลซีว่าเนี่ยเอเบอร์เชสซี่มาดีกี้เปลี่ยนพี่ขี่ด้านพี่ว่าดีเลยเออเชสซี่น้องกองน้องจอเนี่ยจะพูดไปยิ่งจะปีบุหรี่จอเลนเนี่ยแดมแล้วปีดิทับพี่รอปีด้าพี่เนี่ยใช่ไหมจอฮัตตะกองเนี่ยเดมิสเนี่ยเปโอ้โหเขาเนี่ย individual skill ว่ะ right ทายนี่ยาลาเนี่ยโจอีจิตาลีเนี่ยตัวเวสแมนมิสเนี่ยเปลี่ยนไปว่าเอลบากูรู้ส่งน้องตับไปว่าไงไอ้รู้ฮิโอเก้เซเว่นเซเว่นยาลาอีตาลีไฮปาสูรู้ตัดต่ออยู่รู้แต่งว่าเลยว่ะไอ้รู้เราแทบตัดตาเด็กปู respond time 15 second ทีมาโจเลี้ย respond time นี่เราปีเย่ได้แบบเนี้ย blue buff ลิวตัวพี่ก็เน่าในไม่สวยเลี้ยที่ blue buff มาตัด retreat ตัวไม่สวยนะบาร์มิสกูเต้นนี่เนี่ยตัวตัดได้ยาวกว่า chance ก็มีอะไรชี้ในเราเด้ไอ้รู้โจดีนี่เนี่ยอาเซเว่นตัวพี่ก็เน่าไปว่าเว้ยพอเลย first star ว่าอยู่กูว่าตัวรู้ try not try นี่อาเซเว่นแคลชิมเนี่ยสเปรย์กองโต้เนี่ยสวยไหม first star ว่าตะลงว่ารอลูกกูปีไรยาบีอ่ะเอาเด้ปารู้เลยสอดีกี้กูยังยาวเลยนี่ท่าที่คู่มาที่พักก็จันทร์รู้ที่เล็บปูกูยังว่าซาบ้านอ่ะฟีดไฟที่ปารีเล็ตทุกโต้เลยยาราสโรจ่าที่ตาว่าจะฟังบัวเลยมันรวยกูเล่ารู้บีอ่ะเอาเด้ไอ้รอจ่าเลยลงว่าเลี้ยงอะไรตีจ้าบีตุคู่มาภาษาเนี่ยสอดตาเตียป่าวโอ้สอดจูรีที่ป่าวท่าบีว่าบีสุรีตาเตียรอบามิสกูตัดตาเตียวเอซิลียาว่าตัดตาเตียสุรีตัวเจ้าเนี่ยปูวิโอเก้าเนี่ยเก้าเนี่ยพี่ว่าเก้ากูไรงั้นสัตว์ดีมูแฮนด์กรูนสเตอร์สี่อันนี้ทั้งหลายไม่เลเจนด์วิดเดมิชก็แค่ไหนบ้างมั้งล่ะโอเคจะมีอะไรไหมอาจูจันทร์เราเล่าเล่ากูเดมิชตีปีไหนนี่บีบะโอเคไอ้ position ประเทศ position นี้ว่าจีอาร์เราไหมเอาแล้วเราไอ้เราเคลียร์ไปอยู่ตัวละตัวนี่ไอ้เราไม่รู้วิธีนี่ยังต้องเปลี่ยนไปจีทับไปอ่ะไซโก้ยังต้องเดมิชจัดไว้ลีมันเนี่ยพับผู้เซนารีใช่ไหมน้องกันนี่ก็บาร์บิสกูตัดเท้าเปลี่ยนไปเราไล่ลาบีบะโอเคลีมูกูไรอันเลยรูมชีโร่เนี่ยนี่ท่าทุกคนมาเพียบไปเราประเทศไซมาทีเนี่ยบีตัวนี้ส่วนเนี่ยเลี้ยงกูไรอันสิการ์เราจอเล็ตเทมาร์เราเตรียมละปาวาลูเราไม่ยาวจอยอีจิตาไอชีตะคู่เนี่ยเปลี่ยนมีเราเล็บยาปีนี่ละก้อนเนี่ยพี่เราดีเว้ยมาจอออฟลิงสอจอออฟลิงยุ่ยเชมุยะยังไม่แก่เนี่ยลูกเจ้าจีเนี่ยปาลูเลยตัวเลี้ยงกูตะพูดออกกับจอยอีจิตาสมัยไม่ใช่เลยเนี่ยสุดเอซีซีโอเคถ้าไม่อายุเลนทราฟเฟอร์มาไอ้ที่บอกว่ายังอายุน่าด่ายังเลนมีคอนโทรลยังอยู่เลยบนนั้นปีวันจะรีดีเนี่ยปอลแลมบาร์เอวิลไรท์ได้ที่ยังใส่เนี่ยใช่ไหมน้องกันนี่ปีวันเบย์เอเบย์แบ็กแกนเนี่ยชินเนี่ยสุดตุกูเรียนว่าเปลี่ยนมีอ่ะปีไรอะไรแบบฮิโอกิเอ้ยมาตาวายาจิเมสุนนั่นลงโต้ลงมาเมียเฟสต้าว่าว่าจะรู้ปามิสกูยาชิวากิอาเว็บที่ไปเอาไปไอ้หนึ่งรูปลิมอนเปลี่ยนมีอ่ะปีไรที่พักมาที่เจ้ามันตีละมีนี่เด็กลิมอนกูเรียนก่อนก็เลยพิชเก่านะพี่ไอ้น้องปีโอปีได้มาปีนู้นเลยมาจ้าเราแกไอ้น้องคลอยเฟรดี้ว่ามาทับปีปีไล่ไอ้น้องมาบลูเบิร์ดดิย้ายไล่น้องตะเกียบเต้นเนี่ยบลูเบิร์ดมาจ้าไล่น้องมาแทงแกแล้วว่าเลี้ยงเท้าเช่ากูตู่บลูเบิร์ดกูย้ายย้ายตัวลู่ตัวพี่ก็จ่อละเลี้ยงบลูเบิร์ดกูเนาะเลี้ยงบลูเบิร์ดแล้วว่ามาปีไอ้เอเดอร์นี่เนี่ยแบบเจ้านี่นี่ท่าทุกคนมาตู่เล็บประเดี๋ยวใส่หมวกเล่าจี้ย้อมมันรวยอยู่แกรวยแม่เนี่ยไอ้น้องเนลี่จี้ย้อมไหมบ้านเนาะย้ายไหมโอ้ฮูบักก็ย้ายวันดีมาสเปนมาชีโร่อันนี้ท่าทุกคนมาบาร์มิสโกนี่เนี่ยประเทศไซมุตก็รอเปลี่ยนไปรอเชนเยาว์ไหมดีเชนมาประเทศมาไซน่ารอกางซงเมลูรอเทนเนี่ยโอเคดีกีชีมาทรูประเทศไซน่ารอปูบิโอเซฟชิดเดบอนน์ลับปูยังเวนลาเร่ดามิสดีซีฟานายเอ็มบาร์เจสต์เชนเนี่ยจะรอลับปูดีดีกีชีเนี่ยพี่ว่าเองเราดูภาพว่าจะรอดีกีชีนี่มาเพียบมาเปล่าไอ้รถดีกี้อะมีเนี่ยกล้องหน้ามาไปตู่มีเนี่ยเนบีอะบ่เนาะเนบีอะเอสกูรถตู่ท้าวชาวกูรถเนบีสิปีท่าเลยโอเคไอ้รถเอสเนี่ยตู่ยังแฟมิอะรถดีชิมาลงว่าปีว่าชีนี่เลยไม่รู้รถเนี่ยตู่กุ้งเว้ยเออไรใช่ไหมกุ้งเว้ยปีว่าไงบีบะสักเดือนนี้ไทม์มาไอ้ท่านต้องว่าดีมูแฮนด์โกลินสเตอร์มากุ้งเว้ยเนี่ยโอเคตัวโตยูฟัดตัวอีกฟัดตัวอีกตัวฟัดตัวอีกรู้รถเจ้ารู้ว่ายาเลยปีว่าตู่ตัวท่าเลยดีเอามาบูสเลนเนี่ยสวยดีทับยูจิมาสวยดีมีวีมาร์คโกริมัสเพลียร์ชีเอยีรอจีเนาะจีประเดี๋ยวล้อประเดี๋ยวล้อประเดี๋ยวล้ออะไรซาบิโอจ้าอะไรเอ็มพายเจสตินมาชีโร่สัวเลยกองลูกตีได้นี่ท่าทุกคนมาบาร์มิสกูอ่ะตะคุกคู่รอเล่าตัวมาเราตีจ้าเลยไอ้ตะคุกคู่เล่าไม่เชิงอ่ะเบ้เชิงเลยล้อทรีมาละดามาโมประเดี๋ยวไซมูอัดตัวเบ้แต่เราจีรอมาละสัวเราเชจี้อ่ะไม่ดามาโมเล่นเว็บปูยอพีอาร์ปีมาละหัวก็อ่ะเมาส์เศร้ามาละเชจี้อ่ะไม่เปล่าเพราะตัวที่บักก์บลารีเอฟลิกเกอร์รูทเดอะพาวก้าเลยเจ้าผู้กองน่ะสัวจ้าเลย
ตัวชูรูเราไม่ยากเลยมีรูเลยจามาเราไม่เข้าดิ้วแต่คู่เราชี้เราชี้ดีเลยไอ้ที่มาคลาวเนี่ยโพสิชันเราเปลี่ยนไปอยู่ในเอเวอร์เนี่ยแต่พอมาบลูเปฟลีเราจะเอาเราเปลี่ยนไปสไลด์สลีน่าลงเนาะกูเดาเดาช่างเราช่างตัวเรียกโพสิชันเนี่ยลงอธิจานเนาะลงไม่จวนตัวแต่เช่นเนี่ยกองแต่ยามเนี่ยกองนี่เลยแต่ขาดเลยจีนีราลีอ่ะตตอลีก็กาวนี่บาดิเอออาร์คิวเอที่เลนดราฟเฟมอ่ะเลนอ่ะเลนปุ๊ชินล่ะยะรูบีดีเนี่ยเลนอแงแน่ตูไลจีเนี่ยรูบีดีเนี่ยเลนโอเบบี้ซิปี้ฮะตัวโอเคไอ้ลูกปုံซันอยู่ไอ้တော့โอ้ตะเกยแท้โอ้ทรายนี่เปียโดราไอ้เฉยมาอาร์คิวบาแมนเอาไม่ตีไล่โฟสโลတော့ปี้ไล่ยะบิอะแยงโอ้เมียนซันนี่เลยสุดะอาจารย์เนี่ยอ่ะดิเอซีเอฟแฟมเมนมาถั่วนี่เลยไอเทมดาเมจเนี่ยตูเวฟสโลတော့บาร์มิสกูสัตติมิยอยูซองวานแน่ๆเลยตูบาดิเมียสับพี่ยอลุบปะနိုင်มะเลยดิเฉยมาตรุอยู่รู้ยะล่ะสวยสแกนตาวายจิ้งติพออกုံยะเมไอ้ตัวตัดปิ๊ดได้มั้ยคอนโทรลนี่ต้งเล้งลงสับปิ๊ดพี่ไล่ได้มั้ยส่วนมีการีบายောက်เนาะพောက်ไล่ได้บาไม่รู้เลยสอคลาวเนี่ยดาเมจยันหน่าดิพี่แล้วดีกี้ตะพักก็นี่พี่ว่าไอ้โหไฮกราวด์ดีเฟนเนี่ยဝင်ลาแม้สเปรดิโอดีเอ Ultimate เนี่ยดีเฉยมาผีรู้ยะพี่แล้วรอบที่คู่ชื่อดีดาเคเนี่ยเซนอ่ะบริเซเอโรลงว่าอะไรดิส่งชี้ย่าတော့มั้ยเปีย UK 9ไม่ดีอูอปอมาตู่ลาตัดป่าสุบิไอ้เฉยมาออนเนี่ยเซคันด์ตาวาว่ะแท้ยะเปียเฮ้เฮ้เอาแบดเออแล้วဖြတ်ပြီးတော့ပဲ better sign တော့မလား episode အဲ့လိုတစ်ဖက်မှာတစ်ချောင်းအဲ့တော့ဒီဘက်မှာစီပါနာ empire jersey က dg ဘာမှမဖြစ်ဘူးအင်ဂျင်ကပြန်ခက် dg တေးသွားတာဘာမှမဖြစ်တာဗျတကယ်ဘာမှမဖြစ်ဘူးဒါပေမဲ့ empire jersey ရခဲ့တာတော့ဒီ button မှာတန်နေလို့တော့ထင်တယ်ဘာလို့ဆိုတော့အပေါ်မှာလဲလော့ကလေးတက်လာပြီဆိုရင်အနေသားတစ်ခုမှာဘာလို့ဆက်ဖြစ်မှာလဲဆက်ပြောကြည့်ရမယ်ဗျဟုတ်ပါတယ်ကျုပ်လုံးဝ maybe က तू ldo လုံးဝမပေးွားရနော်ဘာလို့လဲဆိုတော့သူ့ရဲ့ response time 80 second ပဲရှိရသူ့မှာရှိနေတဲ့ဒီ item ကိုကြည့်မယ်ဆိုရင်လေ fleeting time နေဘာကြီးတက်ပြီးတော့ထည့်ထားရအာဒီ button sign ကိုကြိုးစားနေကြားထဲမှာ d ကိုတော့ပြေးပြီးတော့မိတော့မိသွားရင်နောက်ကနေပြီးတော့ save ပါလားနည်းနည်းလေး damage ပေးရင်လည်းဆိုရင်ပဲပို့ဒီကြီးတဲ့အကောင်ကြီးတော့သူသွားပြီးဖမ်းလို့ရတော့မလွှဲဘူးအဲ့တော့ပြန်ပြီးတော့လွှတ်ပေးလိုက်ရတယ်သူတို့အဲ့လိုဘက်တယ်ဆိုင်နေချိန်မှာလောကတော့အပေါ်မှာတာဝါတော့ဒဲတော့ရိုက်နေတိုင်းပဲတစ်ဖက်မှာလည်းပြေးမရအောင်ထိမိလိုက်ရခြေထဲမှာကျွန်တော်ကစ်တယောက်ကတော့ပြန်ပြီးတော့ပေးလိုက်ရပြီအဲ့တော့ R7 ပြေးပြီးတော့ဝင်လာပေးရခြေထဲမှာမှကျွန်တော်နောက်ကနေပြီးတော့ပဲအိုးအိုးဒီတဲ့ကောင်းတာချက်ချင်းကိုပေးလိုက်တယ်ဒီကီနဲ့ ATU ပြန်ပြီးတော့ဖြီးထားပေးရကြမှာဘင်းမွန်းနေနေတော့ဒါ UK ရိုက်ကျော်အီဂျာတော့တကယ်ကောင်းတယ်ဒီကုလကထပ်ပြီးတော့ရိုက်ရှိခဲ့တယ်ဆိုပေမဲ့တစ်ဖက်ကလင်းเจ damage ที่จ่ายมาတော့ cloud တကောင်ပြန်ပြီးတော့ကျွန်တော်ပေးလိုက်ရပြီဗျ joy agent တစ်ပြည့်တိုက်ချင်းနေရဆိုရင်ဒီကိုယ်တိုင် whatsapp skip ဖို့ဖြစ်နေတာလေးကိုကျွန်တော်တွေ့နေရတယ်ဗျကျော်ဘာမီစကူတင်းအနေနဲ့ကျော် RQ တော့လုံးဝကိုဖိပြီးတော့ကစားထားနိုင်နေပြီဗျဒီအချိန်မှာဒါပေမဲ့ RQ ဒီလေ high ground defense မှာတော်တော်ကြီးကို strong နဲ့အသင်းမှာမနည်းအားဆိုလဲမီက3လေးကိုပြန်လဲပြီးတော့ defend ပြွားလေးကိုတော့ကျွန်တော်တောက်လျှောက်ကိုတွေးခဲ့ရတယ်ဒါပေမဲ့ဒီအချိန်မှာသူတို့ဟောမသိတာတစ်ခုဟာကြတော့သူတို့မနည်းအားရင်ဆိုင်လိုက်ရတာ Omega ဒီနေ့ရင်ဆိုင်နေရတာบาร์มิสกูเนี่ยเปียไอ้แล้วตรุ๊ยอ่ะไฮกราวด์บลาวที่อลุลงไหนมั้ยเลยสว่าเราจะตะชัดต่อจี้ยามั้ยไอ้แล้วเลนตูเนเน่ดิฮีโร่เกลีไล่ไปแล้วจี้เนี่ยแทซะมั้ยสู้ตัวเลนโหเนเน่จี้เนี่ยไอ้แล้วเลนก็ว้ายไปแล้วก้าวๆก้าวนี่เดฟเพลย์นี่ไปไปได้ยาบีแล้วก็นี่ไปไล่ไปแพมพ์รู้จู้ซ้านี่ดิแต่แม้ยังอีรอซวยไม่ท้าวบ่เนาะถั่วตั้วจินถั่วตั้วบาซีบ่แล้วฮิโอกิก็เราเจอ13กอง17กองဆိုတော့အနေထားတစ်ခုမှာနောက်ဝက်ကကျွန်တော်တို့ဘက်ကပဲပို့ပြီးတော့တာနေပြီခုနဘတ်တဲတစ်ခေါက်ကျသွားတယ်ဆိုပေမဲ့ကျွန်တော်တို့ဘက်ကပြန်ပြီးတော့ရရှိခဲ့တာလေးအများကြီးရှိတယ်လို့တော့ပြောလို့တော့ရတယ်ဟုတ်တယ်လေကင်းရင်လေကင်းပိုင်းပြန်ပြီးတော့ရောက်လာခဲ့မယ်ဆိုရင်တော့ဒီဆက်လီနာဒီကီရဲ့တွဲလုံးတစ်ခုမှာ cloud ရဲ့ပြစ်ချက်တွေ jaw ဘဲမွေးရဲ့လောက်ွက်တွေကဘလောက်ကြီးတိထပ်ပြီးတော့လုံပြနိုင်မလဲဆိုတာလည်းမူတည်နေတယ်လို့တစ်ဖက်သင်း RRQ ကလည်းလေကင်းကြရင် strong နိုင်တဲ့အနေထားတစ်ခုတွေသူ့မှာရှင် cloud ရဲ့ battery weight ချက်ချင်းတန်းပြီးတော့ပေးတာဂျီမနာနဲ့ apple ရဲ့ chest တွေဟိုဘက်တည်းပေးလိုက်တယ်ဒီကောက်တဲ့အေးချက် damage တွေကြားမှာပြန်ပြီးတော့ပေးလိုက်ဘာမစ်ကိုတသိန်းလုံးပြေးရလိုက်တာလေဘယ်မှာတက်ပြီးပေးလိုက်ရကြားမှာတော့ချက်ချင်းဆုံးဆုံးဒီကီပြန်ပြီးတော့ပေးဆက်လိုက်အေးပေးဆက်လိုက်ရရဲဟူတန်းနေအဲ့နောက်မှာ cloud ပြစ်ချက်တရား free kick ကိုပြစ်ပေးရရှိခဲ့တာကိနောက်ကိုဟိုဘက်ကကောင်းနေလိုက်လာတည်းရဲ့ linear time lapse ချက်ချင်းပေးလိုက်တယ် cloud ပြစ်ချက်တီကြားမှာလေကိုတိုင်းပဲနောက်ကိုဆုတ်ခဲ့ရမခံစားနိုင်ဂျော်နီတဖက်မှာ limo ပြေးတော့ထုတ်သွားပေးပါသေးတယ်အဲ့တော့ crystal throw ဒီနေ့တော့ try နေနောက်မှာ game one ဘာမစ်ကိုအနိုင်တော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။ဟုတ်ပါတယ်လုံးဝအောင်မထင်မှတ်ထားတဲ့အနေထားတစ်ခုကနေပြီးတော့ကျွန်တော် RQ လေအဲ့လိုအန်လိုက်မယ်လို့သူတို့လုံးဝအောင်မတွေးထားမိရ။ဟောင်းရတဲ့ဘက်တဲတစ်ခုကနေပြီးတော့ပေါက်နေတဲ့မိကတလိန်ရနေမှာတစ်ဆင့်ဘာမစ်ကူဂိမ်းနံပါတ်1ကိုတော့အနိုင်ယူပြလိုက်နိုင်ပြီဖြစ်ပါတယ်။အဲ့တော့နောက်ထပ်တွေ့တဲ့ပွဲမှာမှနိုင်သွားနိုင်သွားခဲ့ပြီအဲ့တော့နောက်ထပ် game 2 game 3ကိုလည်းကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရအောင်မယ်ဗျ best of 5ဆိုတဲ့အတွက်ကြောင့်ကျွန်တော် best of 5 series မှာ game number ဘယ်လောက်ထိများသွားမှာလဲဒီချိန်မှာတော့ game number 1ကိုတော့ကျွန်တော်မြန်မာအသင်းဖြစ်တဲ့ Barmis School လုံးဝကိုအနိုင်ရရှိသွားတဲ့အတူပဲကျွန်တော်တွေနောက်ထပ် game number 2ကိုတော့ရင်းကုန်စိတ်လုံရှားပွဲအပြည့်နဲ့ဆက်ပြီးတော့စောင့်ကြည့်ရအောင်မယ်ဗျဟုတ်တယ်အဲ့တော့ RRQ နေရတော့ Barmis School ကဘာလဲဆိုတာတော့တစ်ချက်တိသွားခဲ့ဖြစ်တဲ့အတွက်ကြောင့်မို့လီမွန်ကိုရိုင်းကစလဲနောက်ထပ်ပွဲအတွက်ထပ်မံပြီးတော့ကိုကျွန်တော်တို့ကြိုတင်ပြင်ဆင်မှုတွေအများကြီးလုံးဝကိုရတော့မယ်ကိုရိုင်းကစလဲဒီ game 1ကိုအနိုင်ရရှိသွားခဲ့တဲ့အတွက်ကြောင့်မို့တကယ်ကိုပျော်နေမိတယ်လို့နောက်ထပ်ပွဲအတွက်လည်းတကယ်ကိုရင်ခုန်နေခဲ့မိပြီဗျဒီပွဲမှာရှင်းရှင်းပြောရရင် pick ကအရန်ကြီးမကွာဟလောက်ဒါပေမဲ့ကျွန်တော်တို့ဘက်ကအမြဲတမ်းလိုနှာတပြားတာနေတာလေးက
ปนายจูจีซูดิจ้าวสวาเลยมาเมาลูดอเปียวลูดอจ้าเลยเปียวเอ้า MVP นี่เนี่ยก็จนเราเอสกับบามิสโกจนเราเอสที่โอจีเอสเว็บใช่ป่ะเลย318 KDA อ่ะชื่อเดตู้มาเราไอเดนเบนี่อ่ะจออตีนาชีก็จนเราดิตะพัดก็จนไซโคเนี่ยดีนาวเดียวဖြစ်တယ်ကျွန်တော်ဒီဥဒရာတော့ကိုကြည့်တယ်ပြီးလေမွန်တက်လည်းပါတယ်ဘောနော်လေမွန်နေနဲ့ဘတ်တန်မှာဖလစ်ကာသုံးပြီးဒိုင်ဖ်တာတွေသူနဲ့အကောင်ဆုံး group တွေလောက်ခဲ့ပြီမဲ့လေတစ်ဖက်ကကျွန်တော်တို့ဒီထောက်ထားတဲ့ Diggy ရဲ့ကျွန်တော်တို့ဘောနော် ultimate skill တော်တော်လေးအနှောက်အယှက်ပေးရယ်ဘောနော်အဲ့တော့ RQ နေနဲ့ကတော့ကျွန်တော် critique ချတဲ့ game 2မှာကျွန်တော်ဒီ Diggy ကိုတော့ကျွန်တော် respect ban နေထွက်လာခဲ့တော့မယ်โอเคတော့ဒုတိယအကြိမ်တော့ Barmy School အတွက်လက်ခုပ်တန်လေးနဲ့အတူပဲကျွန်တော် game number 2လေးကိုကြိုးစားလိုက်အောင်ပဲဖြစ်ပါတယ် Barmy School ပါအဲ့တော့ game 2လေးမှာသာထပ်ပြီးတော့နိုင်ယူနိုင်ခဲ့မယ်ဆိုရင်နောက်ထပ်တပွဲလေးပဲလိုတော့မှာဗျအဲ့တော့အဓိကဘာလဲစိတ်ထက်နဲ့ဆော့ဟုတ်လားအဲ့တော့အခုတစ်ခေါက်တော့ယူဆောင်မယ်မရဘူးတော့ first page တော့ပြန်ရောရောက်သွားပြီဗျာဒီလားအခုနောက်ပိုင်းအတင်းတော်တော်များများလीသူတို့ first page ဆိုရင်နည်းနည်းပယ်ကျင်ကြတယ်သူတို့ second page ကိုပဲလုရတာသူတို့အရင်တော့မဟုတ်တော့ခြေနေရပြောင်းသွားပြီအဲ့တော့ Barbie School တင်းနဲ့သူတို့ first page ရတဲ့အနေအထားတစ်ခုမှာသူတို့လုတ်တယ်လုတ်လေးလုတ်ထားရှိရဲ့အကွက်လေးကိုကျွန်တော်ဒီဘာဖြစ်တယ်နည်းနည်းအလွတ်ရတယ်ရီဆန်ရှင်းကို first page ယူလာနော်အဲ့လိုပုံစံမျိုးကြီးတော့ရှိရရှိရအဲ့တော့တို့ရီဆန်ရှင်း first page ရအောင်မပေးဘူးမပေးဘူးတိုင် sorry ပဲအာရှူကဒါမင်းတို့လုံးမဲ့ကွက်ကိုကိုရီးယားကြိုပြီးတော့ပြင်ပြီးသားတယ်အဲ့တော့ second banning face မှာလေးကိုပဲရီဆန်ရှင်းကိုကြိုပြီးတော့ထည့်ပေးလိုက်တယ်ပြီးတော့ school ငကားနဲ့ရီဆန်ရှင်းရမင်းသားပေးဘူးမပေးဘူးကိုရီးယားမင်းသားနဲ့ဟွာတော့ဟိုဗာဗီလိန်လူချမ်းကြီးရတော့တရုတ်ဖုံချောင်းကကန်ကောင်းစီတဲ့ငကားလေးငကားလေးဟုတ်အဲ့ဒါတော့လုံးဝထည့်ကိုမပေးဘူးပေါ့နော်ဒီ user zone နဲ့ရီဆန်ရှင်းနဲ့တော့တဲ့ကို ban နေဗာမီ school ကလည်းရှင်းနေဘယ်လိုတော့တဲ့ကို ban တာဗျအဲ့တော့ကျွန်တော်နောက်ထပ် tag banning face ကိုပဲကြည့်မယ် tag banning ကျွန်တော်ကိုယ်တိုင်ကလည်းအဲ့ ban နေတဲ့တာကိုကိုင်ရင်ကိုင်မကိုင်ရင် ban စီဘယ်စီချင်းဟုတ်တယ်ဆိုတော့သူ့ ban ကလည်းအရန်လွယ်တယ်လို့ပေါက်ခတ်တယ်လို့ဘယ်လိုမျိုးပြောသူ့တက်ဖို့အတွက်အရန်မလွယ်ဘူးဗျပြီးတော့တောက်ချောက်နောက်အဲ့သူ့ ban နေရတာနေကကိုယ့်ရဲ့ spare တွေကအလကားဘယ်လိုမျိုးပြောမလဲကုန်နေဗျချိန်လဲကုန်ဖမ်းရင်ဗျတိတာဟုတ်တယ်အဲ့တော့တခါလေး ban ထားတာကောင်းတယ်ပြီးတော့ကိုယ့်ဘက်ကလည်းဒီကောင်နဲ့ထုတ်ဖို့အတွက် drop ပစ်လဲမပါဘူးထုတ်လဲမထုတ်ချင်ဘူးဆိုရင်ပေးမိတာအကောင်ဆုံးပဲလို့တော့ကျွန်တော်တို့ထင်တယ်ဟုတ်ပါတယ်အခု M2 အတွက်လည်းအာယူအရန်နောက်နောက်နောက်နေရဲ့ဟီးရိုးတကောင်ပဲပေးလိုက်တဲ့ပွဲတော်တော်များများမှာလည်းအေးဘန်ဒီတတာကြောင့်မလို့ရှုံးသွားတဲ့ဘက်တယ်ကြီးအများကြီးရှိရဗျအိုးကဲကဲမက်ဒီတာအဲဒီဟာတော့သူတို့ first page ပြေးပြီးတော့ထုတ်လိုက်တာလက်ဖူးလည်းထပ်ပြီးတော့ပေးလိုက်တယ်ပေးတယ်လက်ဖူးလည်းပေးတယ်ဘာမစ်ကဘာလိုချင်တာလဲမစ်ကို strong နဲ့ဟီးရိုးတွေအရင်ဆုံးထုတ်ပေးတယ်အရင်တော့ကျွန်တော်တို့သတိထားမိလားတော့မသိဘူးအရင်တစ်ခေါက် MPL line တုန်းကလို့ဒီပြီးတော့ဒီ local MPL line မှာဆိုရင် off lane ကြီးကိုဦးစားပေးတယ်ဟုတ်တယ်အခုကမဟုတ်ဘူး kick နဲ့ maybe ရဲ့ hero တွေကိုပူပြီးတော့ဦးစားပေးလာတာလေးကိုကျွန်တော်တို့တွေးခဲ့ရတယ်ပေါ့နော်ဟုတ်တယ်ဒါကကြတော့လေဒါ hero ပူတော်တော်လေးကိုကျဲတဲ့အသင်းတွေထိတ်တိုက်တွေးဆုံနေပွဲဆိုတဲ့အတွက်ကြောင့်သူတို့ကတော့ဒီအချိန်မှာ off lane ကြီးပဲဖြစ်ပါပဲဖြစ်ဖြစ်နောက်မှတစ်ဖက်ကနေပြီးတော့ opponent pick သွားတဲ့ hero တွေကိုကြည့်ပြီးတော့ပြန်ပြီးတော့ pick လို့ရတယ်ဆိုတော့လေသူတို့တစ်ဖက်ကတော့ off lane ကြီးကတော့ AC ပဲဗျာဘာကမှဆလီနာလက်ပူပြန်ပြီးတော့ယူဖို့ရရင်ရတဲ့ကောင်တန်းယူတော့မှာအဲဒီတော့စိတ်ဆိုးနေစိတ်ဆိုးနေဟုတ်စိနာတော့ကျွန်တော် van ရဲ့စိနာဖြစ်လောက်မလားမသိဘူးစင်စိနာဆိုရင်တော့ nelly တော့ဒီကဲရမယ်တိမတော့ပါတော့ပါတယ်အဲတော့လက်ပူကတော့ကျိန်းနေရအာဆဲမန်တော့ဖြစ်လောက်မယ်ပေါ့နော်ဒီမွန်ပူပြီးဖြစ်နိုင်မယ်ထင်တယ်အော်ဒီမွန်စိနာလည်းဖြစ်ရင်ဒီမွန်လက်ပူအော်ဒီလီမွန်လက်ပူလည်းဖြစ်ရင်လည်းဖြစ်လောက်မယ်အဲတော့ကြည့်အောင်ဒါကတော့နောက်ထပ်ထုတ်လာမယ် drafting ပေါ်မှာပဲသွားပြီးတော့ကြည့်ရမယ်ပေါ့နော်အဲတော့ diggy ထပ်ပြီးတော့ထုတ်လာပြန်ပြီဗျဟုတ်ပြီပြီးတော့ခုနကတော့ ub dเนี่ยลีมอนเนี่ยเล้งมาสุดนะ5นาที6นาทีอนิดาตะคู่มา BOT first item ถั่วตัวอ่ะโอเคชิงทิ้งแจกถั่วลาพี่บาร์มี่สกูอ่ะคุณน่ะดราฟฟิงอันใดมั้ยยัสตั้วมาว่ะดีกีเยคลาวเยถ่ําไปพี่ก็ปะตาเลยเออดีตะคောက်มาတော့บาร์มี่สกูนี่เนี่ยปะเนาะอเมเนี่ยปวยไลน์ดูดูมา let's pick ลีดิมาเราไม่ทินท้าไหนเนี่ยเนี่ยทุบตัดลีชื่อเยโอเคตะคောက်เลยตรุมิดกูดีกีเนี่ยเมทีดาทับပြီးတော့3ไลฟ์ပြန်ပြီးအချိတ်အဆက်နဲ့ဒီကီချိတ်ဘုံနေနဲ့เมทีดาရဲ့အာလီဂိတ်ဆိုးမှု damage နဲ့ဆိုပုံပုံပေါင်းလို့ရတယ်လို့အဲ့ချိတ်ထားတဲ့ကောင်လည်းစိုက်ကီအီဂဲနဲ့ damage လည်းပေးလို့ရပြီးတော့သူတို့အနှစ်ယောက်ကအသွားပြန်ကအစီအပြီမှာဖြစ်တယ်လို့ဒီเมทีดาရဲ့ရှီးလေးနဲ့ဒီကီရဲ့ရှီး movement speed ရလေ cloud blazing ဝိတ်အတွက်ပို့ပြီးတော့အထောက်ကူတစ်ခုဖြစ်စီမယ်လို့တော့ထင်ပေါ့အဲ့နှစ်ယောက်က cloud ရဲ့ perfect support ပဲပြီးရင်အဲ့ကျွန်တော်တို့အနေနဲ့8 bit မှာအာယုံနောက်နိုင်မဲ့ငတလီယာ bandit တာ aspirator တာတခါလေး ban လာပြီးသားကျောက်ထပ်ပြီးတော့ကြည့်ရပြီးတော့ဒီ Barmy School တင်းနေတယ်သူတို့ရှို့ထားတဲ့နှစ်ယောက်ကကြတော့ off lane နှစ်ယောက်ဗျအဲ့ off lane နှစ်ယောက်ကလည်းကျောက်ဘယ် hero တွေထွက်လာမလဲဆိုတော့ဟိုဘက်က hero တွေကိုကြည့်ပြီးတော့ထုတ်လို့ရမှာဆိုတော့ AC ဖြစ်သွားပြီဒါမဲ့ cloud တင်းနေဒီဘက်မှာအရင်ကြီးပြစ်လို့ရမယ်မထင်ဘူးဘာလို့လဲဆိုတော့တစ်ဖက်ကဒီလက်ပူတွေရောခက်လီတွေရောပြီးတော့ကျောက်ဆလီနာတွေရောဆိုတော့ကြာလေခါလီရဲ့ gap နဲ့ sandstone လည်းရှိသေးတယ်လို့လက်ပူရဲ့ base fight lane shake က cloud တော့ကတော့တော်တော်လေးကို
อายุน้อยไหนไหมสเปรดีอ่ะส่วนคลาวก็ดีพี่นี่ไหมสุดเลยล่ะเอสก็ถ้าฟีดเอ็กซ์ว่าส่วนดีทรัฟฟิ่งพี่อาทำไหมพี่ว่าเห็นตัวเองไม่กูยี่ยูดีอะไรทุกชาไลน์ไหมส่วนอายุหุ่นเนี่ยตัวคลาวก็ไฮเปอร์ตัวไม่เทมอยู่คลาวไฮเปอร์เทมไหมฮิวเอทูไหมบ่เนาะไอ้เช่นว่าจะบ้ามิสกูตีนี่เนี่ยตัวไม่กูตะกองทุกชาไลน์ไหมส่วนเนี่ยนี่ว่าเจ้าเนี่ยฮิวอยู่ยาวหรือยาวมั้งเนาะอามาไว้ใส่ยาเนี่ยลีวีจ็อบเช็ดตัวไหมแต่ไม่ออฟไลน์ออฟไลน์ตะกองมาเราอามาไว้ใส่ยาทับปีอาพีไลน์ไหมส่วนเนี่ยปีว่าบีแดมิชเลยเล่าเลยกูพักกันเลยเส้นเนี่ยเปียชอนเนี่ยรูบีเนี่ยตะคาเลยแบนเอาน่ะไอ้ที่มาเจอเราพวกก็เลยอาลีเกมมาเดมิชอันตรายเปลี่ยนพี่ออกไปไหนมั้ยกาจอกแบนได้พี่อันน่ะดิซิมปี้เลยป่ะเนาะอ๋อพี่ว่าတော့ถ้า RQ เนี่ย strategy เนี่ยตะคู่ผิดเด้ป่ะเนาะลินโอတော့ဒီเฉยมาบาร์มิสกูเนี่ยอนิเนี่ยตรุเป้ไล่ไปเปียบาลุเลยสรเอาดีคาลีซาลีนาลินโซแล้วอาจารย์เนี่ยเมทคอมโบตะคู่เด้มาป่าเลยสรว่าจ้ะดิตะคาเด้ไม่ไปจิมอะเจ้าไม่รู้แบนเด้พี่ว่าเอเบ้เนี่ยลินอ่ะตลอดเลยคนน่ะป่วยมาตรงอ่ะดูลุบปะตัวแกหาลีเลยชื่อไอ้นี่ตะคู่เจ้ามึงเลยป่ะเนาะโดสปัดแบนนี่เนี่ยแหละทับพี่แล้วแบนหาเลยผิดมาป่ะโอ้เฮริตเฮริตเฮริตก็ถ้าตัวโกลิ้งแล้วผิดเลยผิดหลอมเลยป่ะเนาะดีเมโกตั้วเลยตั้วหลอมโกลิ้งผิดพวกก็ปูพี่แล้วเปอร์เซนเทจเยอะหลอมเลยบ่รู้เลยสอคาลีอ่ะตัวมิดตั้วมาดีจ้าให้มาเสยได้มิสสปูเนี่ยสอดิตรุโกโชว์ไล่ดิเปียอ่ะคือว่าตรุโกลงออกโชว์ท่าเออบามิสกูตินเนี่ยตรุทับพี่แล้วทุ่มเลยฮีโร่ปิด2กองเนลลี่ใส่ဝင်ซ้ําหมู่ก็ตลอดอยู่ก็กองมาพี่အဲ့တော့ through the last pick နှစ်ယောက်ကိုကျွန်တော်ကြည့်ရမစ်ကိုထုတ်မလာမသိကျွန်တော်စိတ်ထဲမှာမစ်ကိုကြီးထွက်ထွက်လာမယ်လို့ထင်နေရပြတည်တာအဲ့လိုမျိုးထင်ဒါပေမဲ့ cloud နဲ့ဆိုရင်လည်း damage တော့လောက်တော့လောက်တယ်ဒါပေမဲ့အရန်တော့ risk များသွားမယ်ဘာလို့လဲဆိုတော့ cloud တစ်ကောင်တည်းကိုပဲသူတို့တွေဥတီထားရမှာဆိုတော့ဒီ off lane မှာပြန်ပြီးတော့ကြီးလိုက်မယ်ဆိုရင်လည်းဒါ user တို့ hero မျိုးတွေပါရရှားမှသာ cloud တို့ပါလို့ဒီဒီလိုတစ်ဖက်က RQ ထုတ်ထားတဲ့ drafting နဲ့သူတို့ cloud ကိုကိုးအနေနဲ့သွားလို့အဆင်ပြေမှာเทเน่ไอ้รอเจอมิดแดมิดแดกีมิดแดเนาะบ่ฮู้เปียอะสุกรอก็ออฟไลน์ผิดหลอมล่ะบ่ติจอฮาราบูซาก็ตูมิดโกตั้วมาบ่เนาะไอ้รอดีก็ออฟไลน์อะสุอิงบดุออฟมากิฟออฟมาล่ะอะกรอนิวกิฟออฟมาล่ะกิฟบ่ออลาวกิเนี่ยดีกีเนี่ยมิดตั้วหลอมมาบรอออฟซอมาทีบรอออฟซอมาบรอออฟซอบีกรอเนี่ยดีวอลเพชรไตตาดีโหบาริวะแบตเตอร์ด้วยมาไอ้ဝင်လာမြို့ဟိုဘက်ကတိုက်မဲ့ကောင်ကြီးများတယ်ကွာဥပမာဆလီနာရီရောပြီးတော့ဟဲရစ်တီရောပြီးတော့ခါလီတီရောလက်ပုတီရောအဲ့လေးကောင်အတိုက်စပယ်တွေပါတယ်ဟုတ်တယ်အဲ့အတိုက်စပယ်တွေကို Grow ရဲ့ Activate နဲ့ပြန်ဖြတ်လို့ရတယ်အဲ Knockback ပေါ့ Knockback တွေပါပြန်ပြီးတော့ Disease ပဲချလို့ရတယ်ဆိုတော့လေအဲ့ရှင်မှာကျွန်တော်တို့ဘက်က Cloud တကောင်နေဆိုရင်ကြတော့လေ Damage ကမတောက်ဘူးဘာလို့လဲခါလီလက်ပုဆလီနာဆိုတဲ့အတွက်ကြောင့်ကိုတော်ခုနပြောခဲ့သော်ဖြတ်ရမတွေ့ဘူးအဲ့အတွက်ကြောင့်လို့နောက်ထပ်တကောင်ကျွန်တော်ထပ်ထုတ်မအောင်ရတော့အဲ့အတွက်ကြောင့်လို့ AC ရဲ့ဟာရာဘူးစာထပ်ပြီးတော့ထွက်လာတော့ထင်ကျွန်တော်အကြောင်ပြောတော့ထင်နေတယ်လို့မစ်ကိုဘာလို့လဲဆိုတော့သူတို့လမ်းပြီးတော့ဖိတ်လိုက်တာ drafting မှာ cloud ကိုအရင်ဆုံးချပြလိုက်တယ်ဆိုတော့ဟိုကနည်းနည်းကျွန်တော်စိတ်ထဲမှာအော်ဒါဖိတ်လိုက်တာလားမသိဘူးပေါ့တကယ်မှာအဲ့တော့ဆိုတော့ဒီမစ်ကိုကထပ်ပြီးတော့ထွက်လာပြီအဲ့တော့မစ်မှာထပ်ပြီးတော့သွားမှာကကျွန်တော်ကစ်ရဲ့ message တွေပြီးသွားရင်ကျွန်တော် maybe ရဲ့ tiki ရဲ့ပြီးသွားရင်ကျွန်တော် AC ဟာရာဘူးစာရဲ့အဲ့လိုသွားမယ်ပေါ့နော်ပြီးသွားရင် ruby dd ရဲ့တော့ဒီ grow နဲ့တကယ် offline သွားမှာလားဆိုတော့ကျွန်တော် in game နဲ့ရောက်မှတော့တကယ် through ရဲ့ draft နဲ့သွားတဲ့ style မျိုးကိုကြည့်ရမယ်ဒါပေမဲ့ကျွန်တော်ထင်ထားတာတော့အဲ့လိုပုံစံလေးပေါ့နော်အဲ့တော့ကျွန်တော် game နဲ့မ true ပါ Barmy school story ပြီးသွားရင်တော့ RG Hoshi တို့ရဲ့ထိတ်တိုက်တွေ့ဆုံတဲ့ပွဲစဉ်ရဲ့ game နဲ့မ true best of 5ရဲ့ game နဲ့မ true ကိုတော့တိတ်မကြခင်မှာပဲအားလုံးနဲ့အတူတူစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်မှန်ပါတယ်ตรงสักกันหลังนี่คณะเราจะแต่งပြီးတော့စဉ်းစားလိုက်အောင်ပေါ့တော့ဘာကြီးလာမလဲဟုတ်ကဲ့ပွဲသူဒီနှစ်သင်းရဲ့ပွဲอ่ะ drafting อ่ะအစเนาะတကယ်မိုက်တယ်တကယ်မိုက်တယ်တကယ်မိုက်တယ်တကယ်ကိုကောင်းနေပွဲတကယ်ကိုကောင်းနေပွဲဆိုတာဒါဘယ်သူမဆိုလက်ခံရမှာပြတခြား overseas ရဲ့ဒီ caster တွေอ่ะအစပေါ့เนาะဟုတ်တယ်ဒီ audience တွေอ่ะအစသူတို့တွေကြည့်ရဆိုရင်တော့တိကိုတိလောက်မှာတိတော့မင်းမင်းနေကျွန်တော်တို့ထင်ထားခဲ့တဲ့အတိုင်းပဲ AC Harabusa maybe DG နဲ့တူပဲကစ်တဲ့မဲတီလာကျွန်တော်တို့ grow နေတော့တစ်ဖက်တစ်လိမ့်မှာ offline D ရဲ့ကျွန်တော်တို့ cloud ruby dd နေနဲ့ targetเซเลนเนี่ยถั่วละในธาตุมาไอ้กรอเลเวล1ฟรีเมดาเมจอ่ะนึกมาพี่ว่ากรออ่ะอคุเมตามาเปลี่ยนพี่ว่าบัฟท่าได้แท้มาเลยป่ะดิอะยิงกันเนี่ยแหละเราดีอาจารย์นี่อยู่ตะชุตะชุดีมาตีพี่ทาพี่อยู่เลยผิดหลอกดิเปียอาลีเนี่ยกรอเนี่ยตั้วพี่ว่าคริสเตียนซาพูก็တော့ออฟไลน์ก็ไม่เลื่อยตาတော့จิ้งดีดิไอ้แล้วไซโก้ก็ตะเพ็ดมาโชว์พี่ว่าส่องเนี่ยอะเราเลยเอซก็ตีดิไซโก้ตัวเนี่ยตูนาโตฤเนี่ยสัวตั้วพี่ว่าหนอกฉินะได้มั้ยเอซก็นี่พี่เปลี่ยนไปได้เดเมจเนี่ยตลอดอยู่တော့ไม่ย่าดิไอ้น้องหมอเฮริแบ็คก็นี่เปลี่ยนพี่ว่าจ่าลายดีตาตะคู่มาอาลีเนี่ยแบตเตอรี่โหใส่ยินเนี่ยเปียตะเพ็ดก็นี่พี่ว่าบัฟโหลาแค้นจินดิได้มั้ยไม่เลื่อยวาเกอยู่ไอ้แล้วตะเพ็ดก็นี่พี่ว่าเซยเนาะเปลี่ยนพี่ว่าเอริทีไลน์เนี่ยเฮามาตีมันจะเดเมจดิจ่าให้มาจ่าออก
ชงชัดตัวว่าดีเลยไอ้น้องมาเราเจอเอสเนี่ยเราดีใช่ไหมบลูเบฟกูเราตัวเอสซิลี่เราซาลูเรายาวว่ะพี่เบียโอเคฮู้กงถ้าเรามาแข่งกันนะตัวเรออาลีทรัพย์กันเลยตาเรียบชิมเบียวเองอาอาชูนี่เนี่ยบางทีตัวรูปก็โรเจอร์เฮริสเซลีนาคาลิสุเอ็นี่ถ้าทุกคนมาตัวเลูกคนเนี่ยเดมิชกับอาลีเกมมาปูบีโอมยาเลยยาเลยบางทีโรเจอร์ไล่เกมบอลเดมิชกับฮาราบูซาเอเดมิชแต่สามิสอาลีเกมมาปูบีโอเลูกไหนเนี่ยเราจะนอนที่ไหนซูริเกนท่าสามิสเนี่ยโอเคไอ้เราจะตั้งเป็นเนี่ยทวีมาเราตัวเอเอซีซีดีไปบ่เนาะแบบเดียวลาวิวน่าเดี๋ยวได้ไหมดีใช่ไหมเปลี่ยนวิวเย็นว่าบีกล่าวกับตัวเลี้ยวเปลี่ยนเชยว่าบีแบบกล่าวในกรอดเนี่ยเดี๋ยวเซเว่นซ่าจะแบบกล่าวกับตัวเอสพีเอ็นเลี้ยวยันสุดปีวิวไปด่าโกเลี้ยวตัวชัดเชนเปลี่ยนวิวสุดปีไล่บีแบบดีก้าเลยอาลีกเนี่ยซ่าลาวิวจะเราดีโกไปยายเนี่ยดีกาวกูไรงว่าซ่าปูบลูพี่ว่าปูพี่ว่าโจยเนี่ยมาฮาร์ดูสแตนเนี่ยดีน่ามาเมจเนี่ยไปฟัสต์พลักการ์โอ้เอดีไม่ยากดีอ่ะเนาะเอดีไม่ยากดีอ่ะมาห้อยเปียกตัวเลยแบบมาห้อยเปียกกูเปียกเลยไอ้เราหน้ามันเนี่ยเฟสต์ตาร์ตีซาบิโอปอร์โปลานี่แบบพักการนี้เยอะจ้ะคิวนี่เนี่ยตัวเฟสต์ตาร์ตีหรือซาบิโอทรานจ์นี่แต่ไม่ต้องมาเลยบ้ามิสกูตีนี่เนี่ยไอ้ตาร์ตีตัวก็รู้วิชันชีเลยแบบชีเลยกรออีกูเรื่องอะไรเลยดีแล้วมาชีเนี่ยนี่ทัดคู่มาเก้ซาดิมบิโอไปต้องมาคัลลี่เนี่ยเดมิชเดียวแค่นี้ใหญ่ที่ก็เก๊ะเก๊ะเดมิชเนี่ยดีกี้เดมิชเนี่ยเดียวตุ้มมาตลอดเลยแค่นี้อ่ะอาลีเกย์เนาะไม่ดีอ่ะโซบุ้มลีบ่เนาะอาลีเกย์มันเลวอยู่เนาะดีวิสปูนี่ยาวเลยเดมิชอ่ะไอซีไปครีเวฟเลยตัวเชอร์เกย์เนี่ยแบบปีวิวเชื่อมว่าที่ก็เลยแบฟดิวเฉยมีซาร์เจนเนี่ยแบฟกูซาร์เมย์ปีวิวบลูแบฟกูแตมเมย์ปีสปีวิวตัวเมย์ตาแกก็ตัดเตะตัดเตะเว้ยไอ้เราตัวเฮริสเลี้ยงแกมลามดีมาลาจะเชื่อใจอ่ะเฮริสมาพูดทับปีวิวปีได้กรอบกูเลยตัวอาลีเกย์มาทับพูดออกกับเดมาร์โม่บาเล่บาเล่ทับปีวิวมีเอาเหมือนกันแต่ไม่ก็ต้องยาวโอ้โหเตี้ยวไล่พี่ว่ารู้จริงนะอาเซเว่นนี่เนี่ยตัวเองต่อยไปโอ้ my god กระตูรีบะกระตูรีบะแต่แบบตู้นี่เนี่ยจะพักกันดีพี่ว่าเฮริเอ็มจะจิตแทมิชกูรอเซดีซีแกลี่เนี่ยไม่รู้มาแข่งสาวอะไรเหรอเนี่ยไอ้เราจะอุตพ่อมาเรากรอดนี่เนี่ยตัวพี่มีว่าปีไล่ยาเลยสุ่มแต่เตี้ยวชูวัวตัวเนเน่เราเซนซานี่เด้อาเซเว่นนี่เนี่ยเขาเย้เซเย่เนี่ยนี่ท่าทุกแบบโอ้ไม่มาสุดเลยดีกับพี่มีว่าจะปีว่าปีไล่ยาอีกอย่างไอ้เราแต่แม่ดูซีสุดเลยยาเลยทุกคนฮาราบูซาร์เอเซ่กูเชนี่เราแฟนลูกกองนี่แฟนมีเลยสิบปีนี่เราไม่บ่เนาะไปตัวดีกี้เราดีใช่ไหมตัววิเชนี่ไล่วิวพยาลพยาเชนี่เนี่ยบ่เนาะถ่ายแม่ตะพักกันนี่วิวไซกูนี่เนี่ยตัวดาวชาวกูแม็กคอนโทรมาตัวเนียยูวิวดีใช่ไหมบอลคู่บีท่าละสุดเลยดีแม็กคอนโทรวิวตัววิวไซกูจ่อวิวดีกี้ยูรู้เลยมันเร็วอย่างไซกูกูเรียนว่าจะดีไปมาคาลี่เนี่ยทัวร์ลาเลยตัวจังตัวยังแก่ดีตัวนี้ตัวยังแซนสโตนเนี่ยโดนว่าอยู่ชาวผู้กองมาแล้วแม่ไหมบอลลูนี่ตัวอาชิเย่มาเอาแต่แต่กองเนี่ยมาตัวเด็กกว่าปูพี่ว่ามีอาชิเย่มาเลยปอลปูพี่ว่าเลยเด็กพี่อาดีอะไรอยู่จังตัวนี้ใหญ่แบบโอ้ไปไอ้เราทีมารูบี้ดีนี่เนี่ยตัวเฮริเนี่ยเทียนติดต่อมาตายอย่างเงี้ยบอลลูเลโซ่ทีกรอนนี่เนี่ยอาลีเกย์มาส่วนเนี่ยตัวเอทีปาวาวนี่ใช่เนี่ยไล่ไปว่าเชลูยามิโอ้มาทับยอมบีว่าไปเชลูกินเลยเอาปีเนี่ยเราปีไล่รัวยาเลยเชลูกินแต้มยอมปีไล่เลยส่วนมาอาร์คิวปากานี่เลยตัวเอทีโอ้จะกว่าเนี่ยโคลาร์ได้แบบไม่ยาวช่วยกันแต้มอีกกับปาวาเกอไอ้เราไอ้สปูนี่ยาวไปตัวเปลี่ยนไปว่าทิ้งทิ้งเดเดลิทรีท่าเนี่ยแต่ไม่มีพิธีตัวละเราชิมไปบัมบาร์เราพิมมาเราไม่พอดีซีเบ้ไอ้เราแต่เนื้อเราจะนอนเราปูไปว่าเทมี่เลยป่ะเนาะปูปากาสลีนเอาจ้าเลยตาแต่ไม่ฮิวกี้ไปอ่ะตัวเปลี่ยนไปว่าปีเราปีอะไรอ่ะทุกเราชีเราชีว่าไหมป่ะเนาะแต่ไม่เอซีบ้าไปไอ้เราเซนาร์เราตาวาเรียลาละทีกี้เราเชื่อเชนูท่าละอะไรแบบกว่าอะไรแบบกว่าไอ้แบบฟิชนี่ไปแล้วว่าเราดูใหญ่คาร์ลี่เซนส์ต้องดูจริงๆแล้วมั้งดิว่ามันจะพาบุษสเต็กที่เนี่ยเชื่อเชื่อได้แต่ไม่ต้องพัดต้องก่อนเชื่อเชนยาวเลยจะบัมบาร์เราดูดูมาเรื่องมโหโอเคเปียโนเป็ดเป็ดตัวเอาไม่เลยเทนเนี่ยพอมาสุดเนี่ยกรอเนี่ยเฮริเนี่ยซีนเนาะพีโรปีโรดีมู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 จ้าดีมูเนาะตัวอีน่ารู้เราไม่ยากเลยดีมูเลปูรู้ว่าเราสวาร์เจ้าเชดีเป็ดนี่มาตัวตัววิวาบีบ้างเนาะเจ้าผู้เก่าเนี่ยเจ้าผู้เก่าเนี่ยโอเคอาจารย์เนี่ยคือเราไซต์เนี่ยเราดีใช่ไหมนัดเต้นลงว่าไอ้เลปูเนี่ยก็เล่าเลี้ยงนัดเต้นลงว่าสุดปีท่าละเนี่ยเพชรใช่ไหมซาบีว่าตัวจิมเลยเราไม่ตีดีคู่ซาจีบีคู่ซาจีบีคู่ที่มาแรปเปอร์ที่ไปซาบีไว้สวยเนาะเอาแล้วเนี่ยเล่มยาสีจ้าเป็นเนื้อตู้เลยเออแล้วก็ตัวคิวเอทีเป็นลาเช่บอกเบมาเต็มที่เป็นรูบิตี้ดีเบมีว่าฮิวเกย์ยองเราอยู่วันไหนเงี้ยที่ก็เลยวอลเลย์มันเนี้ยตัวเลยป่าเลยว่าตีดีป่าไปโอเคเฟลกาจะเผาตีเนี่ยจะเกี่ยวดูพี่อันนี้ครอปูไรเลยอาลีกเนี่ยอาจจะมียายาตัวไล่ไต่เมาซิมพีโรเมนเอาที่สแกนตาเดนทับพีโรปูด้วยตีพีโรมันลุ่นเลยอันดีท่าทุกคนมาปูเบมีว่าจีนได้ไหมสุ่มเลยเว้ยกรอเนี่ยเฮริเนี่ยลาบุตก็เดี๋ยวมาเรามาหูเราดีสักแค่ไหนมาจีมันจะฟูบัสจะฟูบัวเป็ดปูวิตาเราเหม็นเทนเลยส่วนเช็คจีอ่ะเหม็นฮาราบูซามาเรฟบลูเบอร์พี่ว่าชินี่เลยนี่ได้เลยจันโอรุเว่ไปใส่ตัวมาละผู้ว่าการลาบุตเชนี่มีอุ้มละจันโอรุก็ปูวิวแต่ไม่ปูเมียนี่เลยพี่ว่ากล่าวเนี่ยฮาราบูซาสุเรตัวจังดีตาเดียวใจอะไรเราเอซีดีพี่ไม่รู้เทนเลยขาลิตกาวเนี่ยเว่ยชินี่นี่ได้ทุกคนตอบเลยเฟสต์อวาร์เราเปลี่ยนพี่ว่าปีท่าเดี๋ยวเว่ยแต่ไม่ดีสักแค่ตาเดียวเราจันโอรุเปลี่ยนพี่รอบเว่ยไปใส่ท่าบาดีเลย
second ta daily pain sign thar ni thar khu ma thing na war ga 14k ne tapak ga ni bi aq hushi ni ne ya po bi yo ta ni se be bya 50.9k ba di ga le ai lapu ye offline ni ba di chi ma tu ye fan mi ni sin pi ni ai lo blazing wave ne ata le be tu go khri yo sa wa da bya di tapak ga ni demo ma tot yo twei shot lai bi demo ko dai le tu ye ultimate ni ba thot ma tong lai da thot ma tong te ya le pa de ไอ้โลดีมอนเล้งอ๋อตั้วพี่ก็ мяс ิยอจ่ารอจ่าနေပြီอ่ะဒါပေမဲ့จ่าနေဟိုဘက်ကလည်းချက်ချက်ဘက်ကက်ဆူဆလီနာနဲ့ခါလီနဲ့ပြန်ရောက်လာတယ်ခါလီစဲစတုံးမှာဒီကိချက်ချက်အဲ့ဒီပြပြ KK ပြန်ပြီးတော့ပေးထားလိုက်ကြတယ်မဟာလာဘူးစာတည်းပြန်ပြီးဒုထပ်ဖို့တော့သူက AC တွေပဲ Aegis ပါထပ်ပါပါသေးတယ်တက်ဖို့တော့တကယ်ကိုမတွေ့ဘူးဗျဟိုဘက်ကစိုက်ကိုရဲ့ခါလီစဲစတုံးကလည်းတကယ်ကိုကြောက်ဖို့ကောင်းတယ်ဖလစ်ကာနဲ့ယောက်ချလာတာနော်ကွတ်တီကိုယောက်တာဒီဒီမွေးရဲ့လိန်ရှိတ်ကမှစိုက်ကိုရဲ့ဒီစဲစတုံးကြီးကပြေးပြီးတော့ဝင်လာဒါပေမဲ့ကျွန်ဒီကြီးပါနေရာလေးကတော်တော်လေးကန်ကောင်းသွားတယ်ဆိုပြီးဒီမှာတော့ကျွန်ရိုဂျာအားနဲ့မန်နဲ့ကိုဒီကြီးကိုတော့ပြေးပြီးတော့ဟီရိုကေးယူလိုက်တာဒါပေမဲ့ဘာမစ်ကူးသေးနေသူတို့မစ်တာဝါကိုတော့ဘလို့မှမပေးဘူးဗျဟုတ်တယ်မစ်တာဝါတော့ဒုံးကတော့ဂျူလို့တော့မရောက်အဲ့မှာခါလီတစ်ခေါက်မှပြန်ပြစောင့်နေကြမှာကစ်တကောင်နေပဲမေဂျာစိုက်ကိအေးကက်ပြန်ပြီးတော့ပြေးတာရိုဂျာဟိုဘက်မှာတိုက်တယ်ဟာတက်တယ်လီထပ်ပြီးတော့ပြေးထားသေးပဲအဲ့တော့ဘာရှိနေလဲဟိုဘက်ကဂရော့အေးပြောလိုက်ဒေဘောကဖြတ်ပြီးတော့အေးဖတ်တိုက်2ဘက်ဆိုရင်တော့ဗာရိုဂျာပြောင်းဆုံးသွားခဲ့ရပြီအဲ့တော့ဒီမစ်ပေးထပ်ပြီးတော့ပြေးတာလိန်ရှိတ်ကရေဂျစ်လက်တည်းတော့တိုင်းမှာသူပြန်ရောက်ရသွားတယ်အဲ့တော့အေးချက်ဒမ်မီဒီတိုင်းမှာထပ်ပြီးတော့ဒီမိုနေနဲ့ပြန်ဆက်လိုက်ရတော့ဗလားဆက်တော့ကြည့်အောင်မေဆိုပေဒီမိုနေနဲ့အကောင်းဆုံးတော့ပြန်ပြီးတော့ပြေးထွက်ပြခဲ့ပါသေးတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကပြန်ပြီးတော့ရရှိခဲ့တာတော့တစ်ဖက်တင်းရဲ့ hyper နဲ့တူမစ်တန်ကိုရရှိခဲ့တာပါအတော်လေးတန်တယ်လို့တော့ပြောရမယ်လာတဲ့လမ်းကမှားသွားခဲ့တာဗျအဲ့တော့ဘာဘီစကူးတင်းနေတဲ့သူတို့တစ်ဖက်ကနေပြီး blue buff ကိုကသွားပြီးတော့ကြော်ချင်းနေပြီးအဲ့တော့အေးဆေးပါပဲရိုဂျာလည်းမရှိဘူးဆိုပေမဲ့တစ်ဖက်ကနေပြီးလီမိုနေနဲ့နည်းနည်းလေးစိတ်ဆိုးပြီးတော့ပြေးဝင်လာရဲ့ချားထဲမှာအေးရောက်တော့ထထားသေးတယ်နောက်မှလည်းအာဆဲဘက်မှာပါလေနေပဲ old magic damage ကြီးနေဟဲ့ပြန်ပြီးတော့ပေးလိုက်ရတာတော့ကျုပ်ဒီကြီးဒါပေမဲ့ဘာမှတော့မဖြစ်ဘူး vision mine ကပို့ပြီးတော့တာတဲ့အပြည့်နောက်ထပ် first tower တစ်လုံးမှာပါဆယ်ဆဲဝါးရဲ့နေပဲသူ ruby dd ကိုတော့နည်းနည်းလေး sacrifice တော့မှလား no အဲ့ဒီရှိသေးတယ်เอทีชีดิเลุ่ชินตรุริลุบပြီးတော့ပြန်ထွက်လာခဲ့ပါเอซิเบ้โอ้ပျော်ရင်းဆိုရင်းနဲ့เมတီတာနဲ့โรเจอร์ဘယ်ဘာမှမတည်ဘူးဘာမှမတည်ဘူးရသွားတော့เนาะဘိုင်ဝိုင်းရသွားခြင်းလေကြည့်ရတာဟုတ်တယ်လုံးဝတက်ပြီးတော့ရသွားပြန်အဲ့တော့เบบီကိုပဲပြေးပြီးတော့အိမ်ပေးထားသေးတယ်ဒါပေမဲ့တွေတော့မတွေ့သေးဘူးခါလီစန်စတုံးမှာတူမဲ့ပြေးပြီးတော့မိထားပေးသေးတယ်ဆိုပြီးတော့မှ damage dealer တွေလုံးဝပါမနာဘူးပြန်အဲ့တော့ကော်ရီမက်ဆေ့ထက်ပြီးတော့ T9 ဟာဘူးစတက်လီထက်ပြီးတော့ပေးတာဟိုဘက်ကခါလီနေနေတော့ကျွန်တော် gap ပြီးတော့ခဲလေထက်ပြီးတော့ပေးထားပြီးတဲ့ဂျာထဲမှာတော့ကဲရရှိသွားခဲ့ပြီပဲဖြစ်ပါတယ်အဲ့ဒီဂျားထဲမှာထပ်ပြီးတော့လွတ်လပ်နေတာ cloud ရဲ့ family space ပါဟုတ်ပါတယ်အဲ့တော့ barbie group တင်းနေတဲ့ကျွန်တော် game number 2မှာပါလုံးဝအကောင်းဆုံးဆော့ပြရင်းထဲမှာအတူပဲသူတို့ king network မှာ 21.8k 9k နဲ့ပြန်ပြီးတော့သွားပြီဗျာဒါပေမဲ့ hero k ကတော့ 67 နဲ့လက်ရှိဒိမ်းမှာတော့သူတို့မတိမ်မရင်းကြီးကတော့ရှိနေသေးတယ်ပွဲစားချိန်က10မိနစ်ကိုရောက်လာပြီဆိုတော့ဒါ last start day ပါဒါပြီးမှနောက်ထပ် 10 မိနစ် time ပြင်အတွင်းမှာ first law ကြီးစပြီးတော့ပေါ်လာတော့မှအဲ့ဘတ်တဲသည်ပို့ပြီးတော့ရေးကြီးနေတယ်ဗျာ cloud က demon hunter goเออกูแฟนนี่ล่ะกูแฟนนี่ล่ะโอ้พี่เจ้าคลาวกูหมกตรุเนเน่โฟกัสลุ่นเนี่ยครับพี่อ่ะดีกว่าตรุจี้นี่ล่ะไอ้เอซเนี่ยดิตีล่ะดิเมบีเนี่ยไอ้กิเนี่ยโอปี้ပြီးจี้นี่တော့ดีโอตรุอ่ะหลွတ်ท้าไปหมี่นี่โอพี่เอามาคาลีเนี่ยแซนสโตนก็ปี้ตัวออกไปโรเจอร์เนี่ยตะพ่อลาเกบอกปี้ลุเลยไม่อยากเอามาแฮร์รี่จะมาพูดเฉยๆไปคลาวเนี่ยเบลดิ้งปุ๊บมา3รอบเลยต้วยผ่าอูซินตัวล่ะเว้ยๆไอ้นั่นมาเฉยๆเปลี่ยนပြီးတော့แบ็คเข้าดีกีแอดมิทแทบပြီးတော့ปี้ได้คาลีอ่ะแกไม่เจอกูก็มาแฮร์รี่ตีว่าแกฮาร์ดบูสแท็ดดิแทบပြီးတော့ปี้ได้มาลูบิดีดิโอแอดมิทแทบပြီးတော့ปี้ได้ฮาร์ดบูสแชโดเกแทบပြီးတော့ปี้ได้ปี้ได้จ้ายมาแทบပြီးกูมา3รอบนี่เนี่ยลงว่าไอ้นั่นมาต้วยซิกัดนี่เนี่ยเปลี่ยนပြီးတော့ปี้ถั่วปะตัวเกเรอาอาจูเยลงว่าကောင်းလိုက်တယ်ဟာကြီးတဲ့အပေါက်ကလည်းတကယ်ကောင်းနေခဲ့တယ်ဗျလုံးဝလုံးဝသူတို့လည်းအမားမခံဘူးဒါပေမဲ့အဲ့လိုကို EOK မရလိုက်တဲ့ဂျားရဲ့ဘက်မှာသူတို့အနေနဲ့ first tower တစ်လုံးတော့ပြန်ပြီးတော့ရလိုက်ပြီအဲ့တော့စုစုပေါင်း tower first tower ကြီးပဲ3 3လုံးတော့ Barmis Group တင်းနေတယ်သူတို့တွေ6မိနစ်အတွင်းမှာစပြီးတော့ပိုင်ဆိုင်လိုက်ရပြီဗျအဲ့တော့မက်ကွန်ထိုးလေးသူတို့ပြန်ပြီးတော့ live ယူရင်ယူလို့ရမယ်လူမျိုး first lot ဗတင်မှာမှမက်ကွန်ထိုးလေးစပြီးတော့ရတော့မယ်ဆိုတော့လုံးဝတည်ငောင်းမယ်ဗျဟုတ်တယ်ဟုတ်တယ်အဲ့ဒီညီသားမှာကျွန်တော်တို့ hero key ရလဲခုနကောင်ပြန်ပြီးဖြစ်သွားလို့တော့အနေထားမှာဆိုရင် 2K လောက်ကတာနေတဲ့ပုံစံမျိုးလေးတော့ရှိနေခဲ့ပြီအဲ့မှာခါလီစန်းစုံနေထပ်ပြီးတော့ပြလိုက်ဒီကိချက်ချင်းပဲပြန်ပြီးတော့ဖြီးထားပြီးမေတီတိုင်းနဲ့ဘာမှတော့မဖြစ်ခဲ့ဘူးအဲ့တော့မှချက်ချင်းပြန်ပြီးဗတင်ဆိုင်အောင်မလားဆိုတော့ကြည့်ရမယ်အိုးဒီမိုကူတိုင်းမှာစအက်တီပြီးသွားခဲ့ပြီအဲ့ဒီတော်တော်များများတော့ပေးတော့ပေးလိုက်ပြီပေါ့နော် RQ နေနဲ့သူတို့နည်းနည်းလေးဗတယ်ဆိုင်ကျင်တဲ့ပုံစံမျိုးပဲဒီနည်းနည်းလေးသွားတော့စနေရအောင်ပိုင်ကိုနေနဲ့ဗတယ်လေးကပြန်ပြီးတော့စကျင်သေးရယ်ဆိုရင်ပြန်ပြီးတော့ချုပ်ပေးထားတဲ့ခြေထဲမှာ Ace နေနဲ့ပြန်ပြီးတော့ဝင်လာကျင်သေးတယ်ဒါပေမဲ့သူတို့မတိတဲ့ position တစ်ခုတော့သွားပြီးတော့ဒီအကဲမဆန့်ရဲဘူးဗျဆန့်ရဲမဆန့်ရဲအဲ့ချိန်မှာအပေါ်မှာဆိုလဲ Grow သူ့နေရာလေးနဲ့သူနေပြီးသားဟုတ်တယ်ဘာမှတော့ဒုက္ခရမှာမဟုတ်ဘာမစ်ကိုနေနဲ့ position နေရာအသီးသီးမှာသူတို့ရဲ့လူတွေအကုန်လုံးရှိတယ်လို့အမြဲတမ်းဒီပွဲတိုင်းမှာလဲအမအနည်းဆုံးနေနဲ့ထပ်ပံပြီးတော့ဆော့ပြနေရလဲတွေ့နေရပါတယ်ဟုတ်ပါဘူးလုံးဝမတိုင်ဗတယ်မဆိုင်တဲ့ပုံစံမျိုးမှာရှိလို့ဒီကလောက်နေနဲ့ဝင်းချက်စ်ပါထပ်ပြီးတော့ထွက်သွားခဲ့ဗတယ်စပေးပူတိုင်းကလည်း purify နေဆိုတော့
ปูพี่ว่าดีเซฟตัวพี่ตัวไม่พ้นถ้าไทยแบบพอมาแล้วเอฟนี่เนี่ยรูบี้ดีดีอยู่เลยแล้วแกบอกฟลิกกาลีเนี่ยแบบทับพี่ว่าพี่ยาววันรูบี้ดีดีอะไรลุงหูพี่จะพอมาแล้วลงมาเจนเนี่ยแบบโอเคไอ้เราเจอฮาราบุซานี่เนี่ยเนเนลี่ตูเทมิสลีเบอีซีลีเป็นไลฟ์พีทให้พ้นตัวเชอร์ลีเนี่ยลาลีเป็นลูกยาไทยไอ้เบบี้อยู่เต้าวันพี่เช่นอ่ะเบบี้นี่เนี่ยที่ไม่พี่ว่ายงพี่เช่นเนี่ยสุ่ยแม่เต้าไล่ไล่เขาใจบอกดูมาเป็นตั้งไหนโน่ไอ้เราเซนส์ต้องมาทับพี่ว่าปีท่าที่อาร์คิวจะเต้าลงหูไลฟ์พี่ว่าบอลคู่เนี่ยแบบไอ้ใจมาตัวยิงซ้อมเต้าแต่ลูจีเนียร์ฟัสโลไอ้เราบาร์มิสกูตีนี่นะควีนพี่เป๋มาโน่มาดีเอฟที่ชัดแดมไม่จีใจมาไซคูตะโตลิ่วเราตีเราไกลนี่พี่โน่เลยโน่ว่าคิวมาไซเป็นตั้งเนี่ยใจมาโน่มาเอสเนี่ยจีเนโน่เอสเนี่ยจีเนโน่งาของใจมาตุยเลยตีว่าไอ้เราเปลี่ยนทรัพย์ปลาบโอ้ฟลิกการ์ดเล่นเชยไงทับพี่รอปีได้ไหมทำให้คลาวเนี่ยเบรดี้วิ่งเปลี่ยนพี่รอปีได้ไหมนักเอาใจมาดีกว่าแล้วแต่วินเชสมาทับพี่รอปีได้ไหมแฮร์ริสมาพูดชัดเจนไม่ได้ที่บอกว่าฮาราบุเซ่ไลค์เอาดีนะดีโมเตะส่งตัวเกียร์บีไอ้หน้ามาแต่พ่อมาเจนี่เนี่ยดีกว่ามาทับพี่รอทับมาละคลาวนี่เนี่ยเลยมาตีเกียร์เข้ามาตีตัวโตลิ่วตาตัวเกียร์ไปเจไปเจรถตัวรถตัวเกียร์บีไอ้รถเปลี่ยนพี่จีเมสุดดีใช่ไหมแม่เนี่ยฟิชชิ่งเปลี่ยนพี่จีเมสุดบาร์มิสกูตินี่เนี่ยทรูร้อยฟิชชิ่งตายยาวไว้พอมันเลยสุดไอ้น้ำมันเตี้ยวมาไม่ใช่หรอรูบี้ที่ดีอะไรอินฟอร์เมชันยาวไว้ยาวในดีมันในยาวสี่เลยเซย์น้าเนี่ยโรจ้าไอ้รถพาลงมาเลยแม็กคอนโทรยูโรจ้าเลยแต่เป็นน้องการที่เปลี่ยนพี่จีเมสุดเนาะคาลีเนี่ยเฮริกาโรทรูปูซิชันอยู่เช่นน่ะเฮริอาเซฟเอ้เดมิชกาเลยน่าเลยเนาะตัวมันรีบไปคอนเซนเทรตเอเนจีเราต้องกวาดทับพี่ว่าตัวนี่อะโฮลีคริสต์พี่ว่าเราทับพี่ว่าอาพี่ท่าละฟีดากอลีเนี่ยทับพี่ว่าอาพี่ท่าเปล่าโอเคพี่ว่ารูบี้ดีดีไอเดียกูไรงาซาเลยแล้วได้เอสดีตีนาชีเหรอโอ้ my god เราต้องกวาดทูมี่ไอซ์โรจีโอเคพี่ว่าจอดิงโรจีพี่ว่าเราต้องคู่ชีดาจาร์พาเลสโจและว่าเดี๋ยวโดมิเอไอซ์ตัวนี้อ่ะแบบโดมิเอไอซ์ตัวปีว่าแค่ไหมสุดที่แทบประเดี๋ยวมาจะจ่ายฟูเอ็มพีโอมาบีลูยาบีไอซ์ปีว่าสองจีอ่ะไหมเฟิร์สล็อปประเดี๋ยวมาหน้าเต็มล้วนว่าเราล้มว่าอู่มาเราไม่แข็งไอ้นี่ทัดคู่มาอาคิวาเลยตุ้ยเอ็มดีล้อนะวิชิ่งล้มว่าอู่เจ้าไม่แข็งอย่าไอ้โดมิเอบีเยี่ยมว่าแพ้พี่ท้ายใช่ไหมไซคูร์ดเยี่ยมว่ามีท้าที่ตุ้ยอ่ะกองยูเรามีท้ายสุ่ยเม็ดล้มว่าเราพามาเราตีพี่ว่ามันเลวเตียวสเปรย์ดิพยองตีตัวมาจ่าเลยแฮกเกจีเนสุโรโอเคอันนี้ก็การปีต่อปีต่อไงเนาะพอมาถ้ากองตะกองเพี้ยนี่เดี๋ยวนี้ถ้าคู่เดียวจะเราตุ้ยเราตุ้ยนี่ใหญ่สุดไหมรถเก่าเนี่ย ACC ดีไปแบบโอ้ยใช่ไหมเราบาร์มิสกูนี่เนี่ยเดาเนี่ยที่บ้านเจ๊เวลาเด็กก่อนเช็ดเช็ดเต็มไปหมดเลยเก๋ขาลีก่อนเช็ดเช็ดเต็มไปหมดตีไปใส่เก๋อีกแค่เทปีต่อปีต่อปีจะมาดีโมกูได้เช็ดเช็ดเต็มไปหมดเช่นมาละตะกองเนี่ยฝาลุ่มมาเลยดีโมฝาลุ่มมาเลยเอเวอร์มาทับไปอยู่เราเวลาฮิโรกิเนี่ยอันนี้ปีอะมาเนาะปีอะมากล้อยฟิกิปีคนนี้ย้ายจากเฮริเนี่ยจะพูดว่าจะมาพูดดีกี้เอ็ดดี้ไม่เป็นพี่กล้อยเนี่ยเบลดี้เว้ยว่าทับไปอยู่ปีได้ไม่เจ้ามาดีกี้นี่เนี่ยเขาโดนเขาโดนเต็มไปหมดเจ้าเนาะบาร์มิสก็ตีเล่านี่เนี่ยอาจิโอใจแข็งเนี่ยอีเนี่ยเว้ยตะกองเนี่ยไม่เจ้าเนาะเลยตะกองเนี่ยไม่เจ้าเนาะบาร์เลยเขาบาร์เลยโจเซย์นะตะกองเนี่ยเนี่ยบาสเซลมาเลยบาร์มิสกูตချင်းပြန်ပတ်သွားပြီးတော့ပဲ program တော့ဒီချိန်မှာ lane ဝင်ထွေးလိုက်ပြီးတော့ဖိထားတယ်အဲ့ဒီချိန်မှာဘာမီကူးတင်းနေတယ် through the first law ကိုတော့သွားပြီးတော့ပဲယူနေခဲ့ပြီပဲဖြစ်ပါတယ်ဒီပွဲရဲ့အနိုင် key point များဖြစ်သွားမှာလားဒီ law ဟာကျုံကြည့်ရမယ်ပထမပွဲမှာလည်းဘာမီကူးတင်းနေတယ် through the first law နဲ့အတူပဲအများကြီးလုံးပြနိုင်ခဲ့တယ်အဲ့တော့ဒီတစ်ခေါက်ရမယ်ဒုတိယပွဲ first law မှာဘာတွေအများကြီးများထပ်ပြီးတော့လုံးပြနိုင်မှာလဲဆိုတော့ကျွန်တော်တို့ကြည့်ရမယ်ဗျဟုတ်တယ်ခေါလောင်က cloud နေတယ်သူရဲ့ blading wave ကတတော်လေးကိုကျွန်တော်တို့ไมค์แค่เด้ဟုတ်တယ်လုံးဝတင်းไฟကြီးมาป่วนถั่วตั้วပြတာไอ้เฉยมาดีกี้ลุบตั้วได้อกั่วก็เลยตะเกยกูก้าวเนี่ยตู้เอทีเมทชี้แก่ได้อันนี้ท่าทุกคนมาเราတို့คนน่ะอาลีทรัฟเนี่ยซะเผาะแก่ดูโหลเว้ยดีนักกองอ่ะคลาวด์เบลจิงเว้ยวินပြီးတော့ปี้ผู้အတွက်အထောက်ကူပြုတ်နေတဲ့စပဲတွေไอ้စပဲတွေอ่ะဘက်တယ်มาချက်ချင်းတိုက်မင်းမှန်မှန်ถั่วခဲ့တဲ့နောက်มาอาอาจิตะติ้นလုံးဘာမှမသိခဲ့ပြောရင်းဆိုရင်ဂရော့วอลลี่ဖြတ်ပြီးတော့ပြီးတော့ပြီးသားပြီးတော့เนี่ยသူဘာလိမ့်မဲ့ဆက်ပဲဒီမိုးနဲ့ထွက်မှာကျွန်တော်တို့ဂျုံနဲ့ဘေးစ်ဖိုက်တွေသူ့အနေနဲ့ဖေးပြီးသွားတယ်ခါလီဆန်ဆုံးတွေထပ်ပြီးတော့ပြီးသွားတယ်ဒီကီပြန်ပြီးဖိထားပြီးဟဲရီစမန်ဖူရီတောင်ဂရော့အေဒီယာလည်းပြန်ပြီးဖိထားပြီးဒါပေမဲ့ဟာရာဘူဇာမဒီနားမှာ imported နေအပေါ်မှာဒီနေ့တွေမေဂါတလေးကိုတန်းပြီးတော့ခါလီရှီယူနည်းနည်းလေးတော့ကျွန်လာသေးတယ်ဒါပေမဲ့သူအနေနဲ့ခုချိန်ကြီးတော့ဘတ်တယ်ဆိုင်မှုတွတ်တော့အာဂျူနေနဲ့မစင်စားသေးဘူးပေါ့နော်အာဂျူလိုပဲကျွန်တော်ဘာမစ်ကူသေးနေနဲ့လဲသူတို့ဘတ်တယ်ဆိုင်မှုတော့မစင်စားသေးဘူးပေါ့နော်လေးမင်းကိုပဲရေစုံထားပြီးတော့ဥဆောင်နေချားရဲမှာဘလူးဘက်လေးကိုရအောင်တဲလာသေးတယ်ဗျအဲ့တော့ Hyuki 12 11နဲ့ပွဲစားချိန်15မိနစ်မှာတော့ကျွန်တော်ဘာမစ်ကူသေးနေနဲ့စုစုပေါင်းတာဝါခွနှလုံးထီကိုပိုင်ဆိုင်ထားပြီးပဲဖြစ်ပါတယ်ဟုတ်တယ်အဲ့တော့မာလေးပြန်ပြီးတော့ကြည့်မယ်ဆိုရင်ဟာဂူစာနေနဲ့ immortal နဲ့ဗျ easy ပဲဒီမှာအန်တက်က2ယောက်တောင်ပါတယ်သူတို့ရဲ့လုံးဝ main core main key point တွေဖြစ်တဲ့ D နဲ့ H နဲ့လုံးဝအန်တက်ဆိုတော့အဲ့မှာအိုး inside နောက်တော့ပြန်ပြီးတော့ hero key တော့ရသွားခဲ့လီမွန်တစ်ယောက်တည်းကျွန်နေခဲ့တဲ့ button ပေါ့နောက်ကနေပြ D ရဲ့ damage တွေနဲ့တူပဲလီမွန်ရောက်ဖို့ကျင်းနေတလို့တော့ရှိနေပြီဒါပေမဲ့ပြန်ပြီးတော့ပေးနေတဲ့ damage တွေကြားရမှာနောက်ကနေပြပြေးပြီးတော့ဝင်လာ Carly Sandstone မှာပြေးပြီးတော့မိနေတဲ့ D ဒါပေမဲ့ D ကိုတော့ hero key ပြန်ပြီးတော့ယူဖို့ကတော့မလွယ်ဘူးအဲ့ကြားရမှာလီမွန်ရှောင်းထွက်သွားသေးတယ်ဗျလေးအောင်ချားရတယ်ကနေအော်
อ่าจูนี่เนี่ยแหละแชมป์ก้าวปานี่ตัวบามิสโกเนี่ยประเทศไซมูริอ่ะแหละตลอดนี่ก้าวหมดนี่บาร์เลยโอเคประเทศไซเนี่ยโพซิชั่นนี่ถั่วลาเกเรสเปรดิไดซี่อ่ะประเทศมาตรงอ่ะไทมิมิอติจา4ดิเว้ยไอ้อติจาดิจาได้มามาตะพักก็อาร์คิวนี่เนี่ยแหละอกางซงเปลี่ยนพี่တော့แห่ถั่วปะเกราลีดาตลอดนี่ก้าวหมดนี่เด้โอเคจง2ทีมลงอ่ะลงอ่ะ individual skill อะพี่ว่าพี่ว่าต้องฉะนี่ล่ะต่อยก็ประเทศตะคู่ตะคู่มาฮีโร่เกตตะกองไปยาวูสร้าตลอดพี่ก็เค้ยินเนี่ยโอเครูบี้ดีเดียวตูลีโมเนาะตั้วพี่ก็เทิ้งได้แต่อะพอมาတော့จงบาร์มิสกูตีนี่เนี่ยตรุมินิมัลเล่มาจี้ได้มั้ยสู้โพซิชั่นตั้วพี่ก็อยู่ยินนี่ไอ้တော့ลงอ่ะดีบาร์มิสกูตีนี่เนี่ยแหละมะเนี่ยอาร์คิวดีโอเมก้าซ่อว้าตรุเว้ยตรุควีเวฟกูเบร่อมาไลน์ตะหวักกูอจ่อมะคันอจ่อมะคันไอ้တော့เลนคอนโทรลงอ่ะปี้วาอยู่ท่าได้ไอ้တော့ลีโมนี่เนี่ยดีกรอลาพี่ก็หน่องนี่ไอ้จ้ามาครีมชินเนี่ยยังจ่าได้ไอ้တော့เอดีว่าซ้อมพี่ก็ไปชิงหน่อมั้ยได้มั้ยยกควันไลท์พี่ก็ยกไลท์ไอ้တော့เอดีเนี่ยปี้พี่เทิ้งไม่ได้จ้ามาโอ้อินมอร์เทลไม่ใช่ละปูนี่นี่ฟาสัดลงมาได้หน่อมาเอซเนี่ยแดเมจดีจ้ามาแบ็คเก็ตนี่เปลี่ยนเลยพี่ก็ยกลาไปสวยมั้ยเอฟตะกองเนี่ยไอ้တော့ลีโมเปลี่ยนพี่ก็ไปไล่ได้ไอ้เนี่ยมาโจเฮฟเปลี่ยนพี่ก็วินลาไปเซเวอร์โฟนี่จ้ามาแดเมจเปลี่ยนพี่ก็โดดาไปได้เลยสวยมั้ยรอเนี่ยลปูเนี่ยก็แล้ดีเปียแล้นี่พี่ไอ้เนี่ยมารูบูรูบีทีทีโอเว้ยจ้าเอฟเนี่ยจะปีนไปได้เลยแต่ว่าน้องมาคิกเนี่ยแดเมจดีจ้าได้มาเว้ยโรเจอร์เต็มซ้อมตัวแกใหญ่แกไอ้ดูนี้เลยลงไปได้แดเมจดีเลยเว้ยอาร์7ทับพี่แล้วเต็มซ้อมตัวแกใหญ่ไปဖြစ်ပါတယ်ไอ้เนี่ยมาอาร์จูนี่เนี่ย2กองนี่เว้ยจั่นโดดเลยบาร์มิสโกนี่เนี่ยนอกจากเมกาเลทเล่ออกมาทับพี่แล้วยูเนียร์เนี่ยเกม2มาทับพี่แล้วอนันยาชิโบด้วยคริสเตลโลชอบหมดด้วยเว้ยจั่นโดดเว้ยไอ้เนี่ยมาไซโก้2กองนี่เว้ยแกดีมาทับพี่แล้วปีได้ปีได้เจดีไปเลยจั่นโดดเจดีจั่นโดดเกม2บาร์มิสโกนี่โอ้อนันยาชิโลตั้วแกบีเว้ยဖြစ်ပါတယ်2ซีဆိုတဲ့ยาเล่นเนี่ยสะติมပြီးတော့อู้ส่องเนี่ยก็တော့เจอริบาร์มิสโกเว้ยဖြစ်ပါတယ်ครับဖြစ်ပါတယ်ไอ้တော့နောက်ထပ်ทับพี่แล้วจี้ย่าတော့แม้เกมนําตะบวยลิเว้ยจั่นโดดิไอ้ตะบวยลิมาซะทับพี่แล้ว9ไลท์တော့เว้ยสวยเนาะพี่เราเมียนมาနိုင်ငံบาร์มิสโกอ่ะ3ซีဆိုတဲ့ยาเล่นเนี่ยเจอริทับพี่แล้วตัดยောက်ตွားတော့มาแบบ Grand Fight เนี่ยเว้ยဖြစ်ပါတယ်ไอ้တော့ Grand Fight เนี่ย3ซีဆိုတဲ့ยาเล่นเนี่ยเว้ยตัดตွားနိုင်มาล่ะดาวมวยเมอาร์อาร์คิวอนีเนี่ยทับพี่แล้วเว้ยจอแกบเปลี่ยนล่ะနိုင်มาล่ะสับพี่แล้วส่องจี้ย่าออกเว้ยเปียดีเฉยมาบาร์มิสโกเต็นนี่เนี่ยตรุทุบปะวาได้อินดิวิดิวัลสเกลดิตรุส่อวาได้บะเดดิပြီးตรุอยู่วาได้บะเดโพซิชั่นเนี่ยอะยังก้าวหมดเนี่ยได้อตุเว้ยจออาร์คิวอนีเนี่ยบาร์มิสโกเนี่ยနောက်ဆုံးဘိတ်တဲ့ဘက်တယ်လေးတကွက်မှာနင်မျောဝါရဲနဲ့မှာအတူဂိမ်းနံပါတ်2ကိုပါထပ်ပြီးတော့အရှုံးပေးလိုက်ရပြီပဲဖြစ်ပါတယ်အဲ့ကျတော့ MVP player ပြောမယ်ဆိုတော့ဒါ Barbie score ကကျွန်တော်တို့ ace ဖြစ်ပါတယ်လုံးဝ408 KD ရဲ့အနောက်ရှိပြီးတော့ကျွန်တော်ဒါ MVP ဆိုတော့ကျွန်တော်တို့ကုံစုပ်လေးရသွားခဲ့ပြီပေါ့နော်သူ့အနေနဲ့ဟာဘူးစားသွားလာကျော် day deadly bait နဲ့တေချာပိုင်းခဲ့အနေနဲ့ရှိရမှာနော်သူ့ကိုသူဒါ save idea ဖြစ်တဲ့ကျွန်တော်တို့ဒီ immortality နဲ့ကျွန်တော်ဆော့ကစားဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီ Barbie score အနေနဲ့အားပြရတော့အတန်တော့ကတ်သွားပြီလူအာဟိုလာနေပြီဒီသူကလုံးဝကျွန်တော်တို့ surprise တိုက်ဟာ surprise လာတိုက်နေအကြိုက်ဘူးเนาะအပြင်ဒီနာတဲ့ယူချောင်းနေအဲတဲ့ကိုဘန်နေပြီအာကီဟိုရှိနေနေတော့သူရဲ့ game number 3ကိုတော့လုံးဝအမားခံမှာမဟုတ်တဲ့အတွက်ပြန်ပြီးတော့ ban ထားတဲ့ banning list banning face ထဲမှာပြန်ပြီးတော့ကြည့်မယ်ဆိုရင်ဒီကီယူဆောင်อืมအဲ့တော့ကျွန်တော်ဘာမရှိဘူးတင်းနေနေသူရဲ့တပ် banning face မှာတက်ပြီးနေရာယူမဲ့ယူရီဆန်ရှင်းများဖြစ်သွားလောက်မလားမသိဘူးမဟုတ်ရင် RQ ကသူတို့ရီဆန်ရှင်းတို့ဘာလို့ first pick ထုတ်ရင်ထုတ်သွားနိုင် no brody ဟုတ်တယ်အဲ့ဒါပူရေးကြည့်ရကျွန်တော်မေ့သွားလို့ sorry brody ကိုသူတို့ banning face ရဲ့လို့စပြီးယူလိုက်အဲ့တော့ရီဆန်ရှင်းလွတ်သွားတယ်မယူဘူးကြိုက်တယ်အဲ့တော့ Barbie school တင်းနေတယ်သူတို့ရီဆန်ရှင်းပြန်ပြီးထုတ်ရှင်းထုတ်လို့တော့ရနေရယ်နော်ရီဆန်ရှင်းကြောရီဆန်ရှင်းကဲအတလီယာလည်းလွတ်နေတယ်ဗျာအတလီယာလည်းလွတ်နေတယ်ဟုတ်တယ်ပေးထားတဲ့ဟီးရိုးတွေကတော်တော်ကြီးများအဲ့တော့ရီဆန်ရှင်းနဲ့ဘနက်တတာအော်တိပြီအာကျူကရီဆန်ရှင်းနဲ့သူလပူတို့ဘာညာတို့ပေးပြီးတော့ဘနက်တတာလေးပြန်လိုချင်တာဒီအဲ့လိုထိတ်တဲ့ပုံစံမျိုးလေးနော်နော်အဲဒါပေမဲ့ရပါမှာမရပါခဲ့ဘူးရပါမရတော့ဘူးလဲလဲမလဲဟဲ့လားကိုရီးမြန်မာရဲ့အုံနှောက်ကိုအဲ့လိုလာပြီးတော့ဖောက်စားဖို့မကြိုးစားနဲ့မလေးလေဒါမျိုးရမြန်မာနိုင်ငံသားတွေဟာအုံနှောက်ကတနစ်ပူကြီးကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲဘန်နီတတာဆိုတာရရင်ယူမရရင်ဘန်ဘန်ဒါပဲနော်ဒါပဲနှစ်ခုတည်းကတစ်ခုရအောင်လုပ်အဲ့တော့မပေးဘူးပြီးတော့ကျတော့ရအောင်ယူခဲ့တယ်ပြီးတော့နောက်ထပ်တကောင်အနေနဲ့ကအကြိုက်ဆုံးရီဆန်ရှင်းနဲ့တူနောက်ထပ်ကစ်ကလူးနော့စ်လာဒါမှမဟုတ်ကစ်ကိုတိုင်းလူးနော့စ်ဆော့မှာလာရူဘီတီတီလူးနော့စ်လာဆိုတာဆက်ပြီးတော့ကြည့်ရအောင်ပဲကျွန်တော်တို့ထုတ်ထားပေးတာလေးတွေကဘန်နီတတာဘာလိန်သွားမှာလဲလူးနော့စ်ဘာလိန်သွားမှာလဲရီဆန်ရှင်းကရောဘာအနေနဲ့သွားမှာလဲဆိုတာသူတို့တွေခံမှန်းလို့မရသေးဘူးဒီချိန်ထိတို့လုံးဝခံရလို့တော့မရသေးဘူးပေါ့နော်အဲ့တော့တို့ banning face မှာတော့နည်းနည်းလေးစဉ်းစားရတော့ချက်တဲွားလိမ့်မယ်အဲ့တော့ဒီသူ့ရဲ့ full banning face ကိုတော့ကြည့်ရအောင်ဗျဘာမရှိဘူးရဲ့ full banning face ကကျွန်တော် make support လေးများဖြစ်သွားမလားမသိဘူးဗျ
save and fast out baru shi me pi wa yin chou tap pyo shi au ma long yi bo no dai me tru lin di lin traffic au ro blue ma ro ma pe yu ya no lin ye di traffic please side ni ro ba mi shu tin ni tru ti de ti ye lin ro baro wa ja ro lin traffic ya ja ro ne ne le di lane control bai ma le thau chao ata pyan pyo yu lu le ya ma ta de pwe di u pyan pyo mind game di pyan pyo lou lu ya da le lin traffic ne so yin to to lou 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 ya le so ro le အဲ့တော့ကျွန်တော် game မှာ3မှာလုံးဝအမှားခံလို့တော့မဖြစ်ဘူး banning face game မှာဟိုကလုံးဝရှောက်ရှောက်ကိုစကားပြောနေတူပဲ RQ ရဲ့ကျွန်တော် full banning face ကိုတော့တွားပြီးတော့ကြည့်ရအောင်မယ်ဗျဘယ် hero လေးဖြစ်လောက်မထင်လဲဆန် mid tank ဆန်တော့မလုပ်ဆန်တော့မလုပ်ပါနဲ့အဲ့နေဘာလို့ပြောလို့မရဘူးဆန် off lane ထွက်လာရင်ဘယ်လိုလုပ်ဟမ် light ရိုက်အောင်ဟမ်ပြီးသွားပြီအဲ့ဆိုရင်တော့ကာကြပါပဲဗျကာကြာဆိုရင်တော့ဒီကသူကာကြာရဲ့ off lane တို့ဘာလို့ဆိုရင်သူရဲ့ lightning တွေဘာကြီးကကျတော့နားတယ်ပြောရရင်သူရဲ့ဒီ ultimate ဆိုရင်လုံးဝ immune ဘယ် immune မှမကာနိုင်ဘူးပေါ့နော်အဲ့ဒါလေးကြတော့ဟုတ်ပြီအဲ့တော့သူတို့ bandy data ပေးလိုက်ရတော့ကြတော့ဒီတိလာဟိုအရန်ဟိုဟွာဖြစ်သွားတယ်အဲ့အတွက်ကြောင့်မလို့သူတို့ဒီနောက်တစ်ထပ်ပြီးတော့ရထပ်ပြီးတော့ထုတ်လိုက်တာချောင်းဟွာပို့ပြီးတော့တိကျအောင်လို့ထုတ်လိုက်တယ်ဘာလို့လဲဆိုတော့ bandy data ပါသွားတဲ့ data တခုကစီပါနာရဲ့ empire justice တခုလောက်နဲ့မလုံလောက်တော့ဘူးလို့သူတို့တခါလေးကြိုတွက်ထားပြီလားအဲ့ကြောင့်မို့ချောင်းရဲ့30 stand အကူညီပါသူတို့ထပ်ပြီးတော့ခေါ်လိုက်တာပေါ့နော်ဒီဂီဘန်ဒီဂီကိုထည့်ပန်းပြီးတော့ saver now first pick ထည့်ယူသွားတာဟုတ်တယ် saver now pick သူဆော့မယ်ထင်တယ်မေးစပူလားမသိဟုတ်တယ် saver now မေးစပူလားအဲ့ဒါပြောမလို့မေးစပူလားမသိဘာလို့ချောင်းနဲ့ဆိုလေဟုတ်တယ်အဲ့ဘာမင်းစကူရဲ့ last banning phase က Rafaela RQ ရဲ့ဟို Bruno နဲ့ Rafaela ရဲ့တွဲလုံးလေးကိုတော့သူတို့နည်းနည်းလေးတော့ကဲတယ်ပြီနော်နည်းနည်းလေးတော့ကဲတယ်ဘေးဦး sorry ပဲအဲ့တော့ RQ ဟိုရှင်နည်းလေးအုံနောက်လေးသူတို့စပြီးတော့ကစားနေပြီ coach တွေ coach တွေ coach တွေရဲ့သူတို့ရဲ့ mind game တွေစပြီးတော့ပြိုင်နေပြီအဲ့တော့မှ RQ ဟိုရှင်ရဲ့ကျောင်း last banning phase ကိုကြည့်မယ်ဆိုရင်တစ်ဖက်မှာမထွက်သေးတာ maybe နဲ့ maybe hero နဲ့ကျောင်း D hero မထွက်သေးတာအဲ့သူစဉ်းစားမှအများကြီးရှိသွားပြီ maybe မှာ hero ကသူက hero ပုအရင်ကျင်ဘာစီရရတယ်ဟေးဒါလည်းရှိအောင်မယ်အဲ့တော့ကျွန်တော် RQ ဟုတ်ရှိသူ D ကိုပဲပြေးကြည့်လောက်မလားပေါ့နော်အာချမ်းချမ်းကေကျွန်တော်တို့ကိုကြည့်ရတာ do not off lane ထွက်လာမယ်ထင်လို့မလို့သူတို့ mic ကိုချမ်းကေတခါတည်းဘန်းလိုက်တာလားဒါမှမဟုတ်ချမ်းကေ do not ဆိုပြီးတော့သူတို့ combo နှစ်ခုမှာ slow နဲ့ bandit damage ကိုကြောက်လို့ဘန်းလိုက်တာလားဘလို့သူချမ်းကေကကျွန်တော် saver နဲ့ saver နဲ့လပူရော6ရော typhus စီလောက်တယ်သူရဲ့ shower တွေကလीပန်းကြည့်မယ်ဆိုရင်အာ RG ကဒီပွဲမှာကကျတော့ဒီတက် banning face လောက်ကိုပဲသူတို့နည်းနည်းကြောက်ရတဲ့အဓိကထားတဲ့ herobanning face တွေကိုသူတို့ထည့်လိုက်တယ် hero တွေကိုပြီးွားရင်သူနောက်ထပ် fourth banning နဲ့ last banning ကိုကျတော့သူတို့ drafting ကိုနှောက်နိုင်မဲ့ hero တွေကိုကောက်ပြီးတော့ထည့်ပလိုက်တယ်ထည့်ပလိုက်အဲ့လိုပုံစံမျိုးလေးဗျအဲ့တော့ကျွန်တော် barmy school ရဲ့ fourth pick လေးကိုကြည့်အောင်ကျွန်တော်ကန်ကောင်းတာဒီကျွန်တော်က second pick ဆိုတော့ last pick လေးကို ac မှာထုတ်လို့ရတယ်ဗျအဲ့တော့ခါလီရတော့ကျွန်တော်နည်းနည်းသူတို့အဲ့ဒါကျတော့ rg ကနည်းနည်းခေါင်းဆောက်သွားပြီစာပို့ပြီးတော့ခါလီရမှ mid tank လည်းဖြစ်သွားနိုင်တယ်ဒါမှမဟုတ် off lane လည်းဖြစ်သွားနိုင်တယ်အဲ့တော့ show ထားတာဘသူ hero လဲပေါ့နော်သူတို့နည်းနည်းစဉ်းစားနေပြီဒီလားမေ့ပြီလားကျွန်တော်တို့ကတော့တိပါတယ်ကျွန်တော်မေဟိုဒီဖြစ်ဖို့တော့များတယ်ဂိုးလိန်တို့ကထင်တယ်ဒါပေါ့ Ruby DD ကတော့ Bandy Data လဲသူဆော့လို့ရတယ် Ruby DD Bandy Data ဆော့မယ်ဆိုကျွန်တော်ပို့ကောင်းမယ်ထင်တယ်တိပါအဲ့တော့ maybe ခါလီကလည်းအမြဲတမ်းဆော့နေကြဖြစ်တဲ့အတွက်ကြောင့်မလို့ kick ကတော့ do not stay ကြတလောက်တော့ရှိတော့ရှိနေတယ်အဲ့ဒီမှာ main support ထပ်ပြီးတော့ကျွန်တော်ဘာမီစကောကထုတ်မယ်ဆိုရင်တော့ဒါRuby DD ကတော့လူလို့ဖြစ်သွားမယ်လို့ထင်နေဗျ။Kick ရဲ့ hero ချန်ထားတာလေဖြစ်နိုင်တယ်လို့ဟောက cloud lawy cloud lawy အာဆုံးတော့ epic ဟုတ်တယ် RG ရဲ့ drafting လဲ strong ပါပြီ strong ပါပြီဟုတ်ပေါ့ချောင်း off lane လား sibana off lane လားကျွန်တော်လည်းစဉ်းစားတာနည်းနည်းတော့ကြက်တယ်ဗျ။ကျွန်တော်ထင်တာဆိုရင်ချောင်း off ချောင်းတန်ပဲဖြစ်လောက်မယ်နဲ့တူတယ်ဟေးဒါဟေးဒါ maybe ဒဲဦးချန်ထားတာဟုတ်တယ်အဲ့တော့ခါလီက off lane ပေါ့နော်ကျွန်တော်တို့ကဘယ်လိုမျိုးပြောလဲတခါကြိုက်အရန်ကြီးအဝေးကြီးစဉ်းစားမိနေတယ်အင်းဒီနီယဟီလိုတွေကျွန်တော်တို့မေ့နေခဲ့တယ်အဲ့ဒီနောက်မှာ maybe ရဲ့ဟဲအော်အော်ခါလီနဲ့ဟဲတာပါပြီလေခါလီနဲ့ Luno's ရဲ့ damage နဲ့ Bandy Data အကျော် damage နဲ့ Yi Session Fishing ပြပြီလေကိန်းကြီးကကြီးတိုင်းမယ်ဆိုရင်ဒါ RQ Hoshu through Veil လိုက်တာခါလီနဲ့ပြစ်လဲထုတ်လဲထုတ်လိုက်အောင်ဆို Mid Tank ကိုခါလီထွက်လာမယ်ခါလီထွက်လာမယ်ထင်သွားတာအဲ့ကျတော့ကလောင်နဲ့လောင်ကြီးလဲထွက်လာရောဟေးဒါကြီးကောက်ထုတ်ပလိုက်ရောဟေးဒါနဲ့ကလောင်နဲ့ပေါ့မြင်ဘူးတယ်မလား
ဟုတ်တယ်ကျောင်းအိုက်ပွဲလေးကိုပဲကျောင်းဆက်ပြီးတော့ကြည့်အောင်ပါကဲဟုတ်တယ် one more game ပါပဲ just one more game ဒီပွဲလေးကထပ်ပြီးတော့နိုင်ဝါခဲ့မယ်ဆိုရင်တော့ကျောင်းဘာမစ်ဂူတေးနေနေရော grand final ကိုတက်ရောက်သွားနိုင်တော့မှာဖြစ်ပါတယ်အဲ့တော့အာဂျူဟုတ်ရှိအဲ့ဒါကိုလုံးဝအဖြစ်ခံပါလားဒီပွဲကဘာမစ်ဂူပွဲပဲဖြစ်သွားပါလားအာဂျူဟုတ်ရှိပဲနောက်ထပ် game နေ game တွေကိုထပ်ပြီးတော့ကြည့်လို့ရအောင်ဒီပွဲမှာတော့ carry ပေးွားနိုင်မလားဆိုတော့ဒီပွဲကတော့အဆုံးဖြတ်ပွဲပဲဖြစ်ပါတယ်ကဲကျွန်တော်တို့ header ခါလီကွန်ဘိုတစ်ခုဟာထပ်ပြီးတော့ရရှိထားတဲ့အပြင်နောက်ထပ် magic damage တွေအများကြီးထပ်ပြီးပေးနိုင်မယ်လူနော့စ်ပါထပ်ပြီးတော့ပိုင်ဆိုင်ထားတဲ့အပြင် ace ရဲ့ yi san shin ထပ်ပြီးတော့ရရှိထားတဲ့အခု rrq bombies go ရဲ့ game 3 လေးကတော့တော်တော်လေးတော့လှပနေပြီဗျတော်တော်ကြီးတော့ချမ်းလောက်ပါချမ်းလောက်ပါပဲကျွန်တော်ဆက်ပြီးတော့ကြည့်ရမယ်ဆိုတော့ဒီမှာစလာတဲ့ရောက်ကိုတန်းပြီးတော့ rest တာပဲအဲ့တော့ ruby dd တောက်လျှောက်ကို fantastic တွေနဲ့သွေးကို light shot ပေးထားအဓိကသူတို့ main buff ကိုကန်းကျင်တာဒါပဲအဲ့ဒါကြောင့်မို့သူတို့သွေးကို off lane ကတက်လာပြီးတော့လမ်းကြုံလေး shot ပေးသွားတာ shot ပေးတာ okay might တယ်ဗျကစားတဲ့ပုံလေးက strategy early game မှာကျွန်တော်တော်တော်လေးမိုင်းနေပြီဟုတ်တယ်အဲ့တော့ကျွန်တော်ပေးပြီးဒီပွဲမှာ header kick ကက် loneliness သူဒီကခါလီးပါကျွန်တော်တို့ဖြစ်စီခြင်းခဲ့တဲ့ ruby dd ရဲ့ ban တတလည်းပါလာခဲ့တဲ့နောက်မှာကဲရီဆန်ရှင်းရတော့ ace ဟုတ်ပါတယ်အဲ့တော့ maybe ကိုလည်းမြင်ရော cloud ကတန်းပြီးတော့ rebuff ကိုစင်းသွားတော့တာပဲတစ်ဖက်မှာလည်း cycle နေတဲ့ rebuff ကိုကြိုပြီးတော့ထောက်ပေးပြီးသားဆိုသူ retreat လေးပေါက်လိုက်ရုံပဲဗျစင်းတော့ပြေသွားရနော် rq ကလည်းသူတို့တန်ပြန်လေးလှုပ်ပေးထားတာလေးကတော်တော်လေး might တယ်ဒါကတော့ plan b ပေါ့လူဘက်ရင်သွားစားအဆင်မပြေဘူးဆိုရင် rebuff ကိုလာခဲ့ဟုတ်တယ်ပုံစံမျိုးလေးပြီးတော့ game 1 game 2 game 3သုံးပွဲလုံးမှာအမြဲတမ်း last pick ကကျွန်တော်တို့အတွက်တကယ်ရင်ခုန်ဖို့ကောင်းတဲ့ last pick ကိုစွမ်းဆောင်ပေးနိုင်ခဲ့တယ်။အဲဒီမှာ header ထပ်ပြီးတော့ကျွန်တော်တို့ထောက်တော့ထောက်ထားပေးတဲ့လောင်းရဲ့ trap mine ရဲ့ robustity bar တွေနဲ့ပုံမှာ clock ဖြစ်တဲ့ damage တဲ့ဟမ်ရအောင်တော့ထပ်ပြသွားခဲ့တယ်။ဒါပေမဲ့ first blood ကိုတော့ဒါစတင်ပြီးတော့ပြီးလို့ပြီးလိုက်ရတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါ enemy ဒီဘယ်လိုပြောပြော clock buff စားတဲ့အနေထားမှာပေါ့နော်။တော်တော်လေးတော့ကြံ့ကြာသွားအောင်တော့လှုပ်ထားနိုင်ခဲ့တယ်။အဲ့အချိန်မှာရီဆန်ရှင်းနေတဲ့ Robert Blue Bat အပြေးဝရရှိသွားခဲ့ပြီဗျ။ Ruby DD နဲ့ Lemon တို့ရဲ့အားပြိုင်မှုကတော့တော်တော်လေးတော့ကြည်ကောင်းလောက်ပါဗျာဒီက။တော်တော်လေးလည်းကြည်ကောင်းလောက်အောင်ကျွန်တော် Lemon တွက်ကလည်း Ruby DD ကမလွယ်သူ Ruby DD တွက်လည်း Lemon ကတော့လုံးဝမလွယ်ဘူး။ဘာလို့လဲ။နှစ်ယောက်လုံးကကျတော့ next level thinking နေတိုးတွေးနိုင်နေဆိုတော့လေ။ဟုတ်တယ်။အဲ့တော့ပြီးတော့ Cloud ရဲ့ဒါ Blazing Weight Damage ပြီးတော့ဒီဘွဲမှာ Cloud က Air Bat နော်ဟုတ်တယ် Cloud ရဲ့ air effect ကိုလည်းကျွန်တော်ချက်တော့စောင့်ကြည့်အောင်ဒီအချိန်မှာ RQ အနေနဲ့သူတို့ early game တဲ့က best vision ဘိုင်းကိုလောကမနှိမ်ဝအောင်လိုက်ပြီးတော့ hater ဒီ saver နာနေနဲ့တောက်လျှောက်ကို light ထောက်ပေးထားပါဗျကြည်ရတာတော့အဓိက hater ကြောင့်ပဲလို့တော့မြင်တယ် hater ကတော့ cloud ကိုအဓိက enemy ပေါ့နော် cloud အတွက်ကတော့ hater အဓိက enemy ဆိုတော့တော်တော်ကြီးကိုကဲရတယ်ဟုတ်တယ်အော် cloud ban မစားရအောင်လေဒီ header အများကြီးလုပ်ပြပေးနေတယ်အဲ့ချိန်မှာအပေါ်မှာဆိုတော့ cloud နဲ့ဒီဘက်ကကျွန်တော်တို့ချောင်းနှကောင်းတော့ရှိလို့ရှိနေတယ်အဲ့ချိန်မှာ yi san shin vision လေးတစ်ချက်တော့ကြည့်တော့ကြည်ထားပြီးအဲ့မှာသုံးပေါက် main white cap ပြီး first blood ကတော့မဟုတ်ဘူးဒါနောက်တစ်တကောင်ပြန်ရခဲ့ရပါဘူးเนาะဟုတ်ပါနောက်တစ်တော့ first blood ပါဟုတ်တယ်ဒါ bombies group အတွက်ကတော့ first blood ပဲမမမှားဘူး bro မှန်နေအဲ့တော့ကျွန်တော်2မိနစ်အတွင်းမှာ HOK 11ပြန်ပြီးတော့ဖြစ်တော့ဖြစ်နေပြီ off lane နေပါဘက်တယ်တွေကိုလာပြီးတော့ join ခြင်းနဲ့နေထား game number 3မှာတော့ပွဲကအစာတဲဟိုဘောက်ကိုကျမ်းခြင်းနေရဗျဟုတ်တယ်11အနေထားနဲ့တခုမှလောင်းရင်ရင်ရဖာဟောအော်နားလိုက်တာနားနေဗျဟုတ်တယ်ဟဲ့တာဟဲ့ထားပြီးတော့ကျွန်တော်ခါလီကလည်း light နဲ့ရှေ့ပဲဒါကြောက်လာတယ်အဲ့တော့ခါလီရဲ့ passive ဟိုဘောက်မှာဒီဘက်မှာထိုးပေးနေတုံးပဲဆိုပြီးဂျီဘာနာခံထားပေးရလေးရတယ်တော်တော်လေးကကောင်းတော့ကောင်းပြနေတယ် fire blow တွေထပ်ပြီးတော့ပေးထားနေခရီးကိုဖြတ်ပြီးတော့ရှင်းသွားပြီးတာဒါအိမ်မပြန်ခင်လှုပ်ပေးသေးတဲ့အလုပ်လေးတစ်ခုပေါ့နော်ဟုတ်တယ်သူဒီ ultimate ဘာကြီးသုံးပြီးတော့ပဲ AC လေးပဲသူအိမ်ပြန်သွားတော့မှတစ်ဖက်မှာပြန်ပြီးတော့ကြည့်မယ်ဆိုရင်လည်း RQ နေနဲ့သူတို့ရဲ့ teammate တွေကိုလုံးဝတောက်ချောက်ကိုမဖီးဘောင်းပြန်ပြေပြီးတော့လဲဒါ save ပေးထားနိုင်သေးတယ်ဗျ saver နားရဲ့ဒါ speed ကဲ oh I'm a demon သူအနေနဲ့ ultimate မှာသုံးပြီးတော့ flicker နဲ့ထပ်ပေါင်းပြီးတော့ ruby dd ကိုသူ hero k ရောက်အောင်တော့ဒီအချိန်မှာယူသွားနိုင်ခဲ့ပြီအဲဒီအချိန်မှာနောက်ကနေပြီးကဲရဲ့ bucket လေးနည်းနည်းလေးပါပဲနောက်ကြောက်ကချစ်တလန်းလေးပါဒါပေမဲ့ Lemon ကိုယ်တိုင်လည်းရန်ကို scale ဖို့ဖြစ်တဲ့ player တယောက်ဆိုသူ့နားမှာအဲ့လိုမျိုးတွေးကန်းကန်းနေနေတော့ jet နေလို့တော့မရဘူးပေါ့တွေ့ဘူးပေါ့နော်တွေးသွားနေရောင်းတက်ဖို့တက်မှာ Kali ဒီဘက်မှာ Sandstorm ထပ်ပြီးတော့ပြေးလာပြီ header နဲ့ပေါင်းပြီး header ထပ်ပြီးတော့ header ပြီးတဲ့ chain မှာတစ်ခါ Sibana Airboy Chelsea တွေ Cloud Blade Wing တွေပြန်ပြီးတော့ပြေးလာပြီးတဲ့ chain မှာတော့ဒီတစ်ခါပြန်ပြီးတော့ပြေးလာရပြီ maybe ဟာ6နဲ့ထပ်ပြီးတော့ခံထားပြီးတဲ့ chain မှာ yi san shin နဲ့တစ်ဖက်မှာ light ပြီးခုတ်ဖို့တော့ကြိုးစားနေရုံပဲအဲ့တော့ Benedita ချက်ချင်းပြန်ရောက်လာမှာ Ace ကို Carbon ပြေးဖို့အတွက်ပါ Benedita Final Blow ထပ်ပြီးတော့ပြေးထားပြီးတဲ့ပဲဘာလို့ဆက်ပြီးတော့လုံးနိုင်အောင်မလဲဆက်ပြီးတော့ကြည့်ရအောင်ပဲဗျ Cloud ကသူ့အနေနဲ့တော့တဖြည်းဖြည်းနဲ့ပြန်ပြီးပြစ်ခွင့်လေးတော့ရရှိခဲ့ပြီဒီ battle တစ်ခုမှာတော့ Barmis Go အနေနဲ့တော့အနေငယ်ပြန်ပြီးတော့အကြရှုံးလေးနဲ့များသွားလေလို့ပြောလို့တော့ရတယ်ဗျဟုတ်တယ်သူတို့ဒီ Cloud ကလည်းတော်တော်လေးလှင့်နေเนาะအဲပဲ Cloud ကလည်းတော်တော်လှင့်နေ
ไอ้เจ้าเนี่ยนี่เลนเอาเชนไล่ไปคาลี่ก็ตัวเอาแล้วมันระบุเนี่ยตัวเทพไปพี่ว่าเจ้ารูบีดีนี่เนี่ยที่มาอาเซเว่นชาวเนี่ยลาเทพมาชาวตาชาวอะไรที่รูบีดีนี่เนี่ยเทียร์อะไรปูพี่ว่าแค่แค่ชีเราไม่เอ็มยูสุดแล้วไอ้มาชาวว่าไว้พี่ว่าไม่ไว้แค่เชนนี่ละไอ้เดี๋ยวชาวอะไรที่มาเปลี่ยนพี่ว่าจีเมสเนี่ยตัวเย่กูชีตัวเย่ตาวว่าเราไม่ไปไล่เชนมาไปเย่เนาะฮิโอกิเรายาวจูเมสเนี่ยเนาะกงลงยาวไล่ลาดีไอ้ทำไมฮิโอกิเราลงว่าเราไม่ไปไอ้เราลูเจนเราตาวว่าไม่อยู่ว่าไล่ดอกเนาะคาลี่ตะกองเนี่ยเว้ยตะพ่อมาแม้ไหวเพี้ยนนี่จ๋าเลยจ๋าเลยมาတော့เปลี่ยนတော့ปี้တော့ปี้ได้ยาพี่だเมตะพ่อก็เลยโกชิอ๋อตูเลยย่าอกงขว่าล่ะเปียขว่าพี่ตะคาเลยมาตาวาชูแม่ปုံสันမျိုးไอ้เฉยมาเราอนีเนี่ยอปองเนี่ยเฟสทาวาตะลงอ่ะเปลี่ยนပြီးတော့ย้ายชิเก๋พี่ဒါအဲ့ဒီချိန်မှာအောင်လင်း first tower တလုံးနဲ့ပြန်ပြီးတော့ပေးလိုက်ရပြီတလုံးစီပဲ HOK ကတော့ 5-2 ဟိုဘက်ကိုကျွန်တော်တို့ HOK 300လောက်တော့ပို့ပေးထားတယ်ဒါပေမဲ့ network ကအဲ့လောက်ကြီးထီတော့ကွာတော့မကွာသေး blue buff ပါထပ်ပြီးတော့ရအောင်မယ်ဟုတ်တယ်ကျွန်တော်တဖက်ကနေပြီးတော့ clock ရဲ့ blue buff ကိုလာပြီးတော့ချက်တော့ချက်နေဒါပေမဲ့ Barbie's good thing เนี่ยသူတို့အမှားတော့ထပ်တော့မခံချင်ဘူးအဲ့တော့သူတို့အနေနဲ့ねမတည်ကြတဲ့အလုပ်ကိုမလုပ်ချင်ဘူးဆိုရဲအဆုံးမော်တော့နေတော့ပြန်ပြီးတော့ဖတ်သွားအဲ့ချိန်မှာ server now ကိုပို့လိုက်ပြီဒီတော့ပို့ Ace ကိုပြေးပြီးတော့မိသွားတယ် Ever Justice နဲ့ Ace ကိုပြန်ပြီးတော့ bucket တွေပေးလိုက်စေမယ် server night Ever Justice ကြားထဲမှာတော့ Ace ကတော့ပြန်ပြီးတော့ပေးလိုက်ရပြီ HUK 62နဲ့ RQ ဒီပွဲမှာတော့သူတို့ရဲ့ကစားပုံတွေကတော်တော်လေးကိုတော့ကောင်းနေတယ် Ah 7 နေနေတော့ okay maybe you can လာတဲ့နောက်မှာနောက်တစ်တစ်ချက်ကတော့ကျွန်တော်တို့ပြန်တော့လွတ်တော့လွတ်ခဲလိုက်ရတယ်ဘာလဲ ready the final blue ထပ်ပြီးပေးထားပြီ cloud blazing wave မှာ ruby ကြီးတယ်ပြန်ပြီးပြေးထွက်ချင်နေတယ်အဲ့ဒီနောက်မှာ Kali နေနဲ့တစ်ဖက်မှာတော့ okay ကျွန်တော်တို့ဒီလက်ပုရဲ့ damage ကြီးကြားထဲမှာတော့ပေါ့နော်တန်ပြီးတော့ပဲပေးလိုက်ရတာဒီအချိန်မှာကျွန်တော်ဘာဘစ်ကူးတင်းနေနဲ့ HOK ပေးလိုက်ရတော့ကျွန်တော်3000လောက်ထိကိုရှိသွားခဲ့အဲ့တော့မှတော့ Ace ကတော့ပြန်ပြီးတော့ရောက်လိုက် Psycho ထပ်ပြီးတော့ပဲမိသွားပြန်ပြီ Ace ကိုပဲထပ်ပြီးတော့ပဲဗျာအဲ့တော့ Airbag နောက်ကနေပြီး damage တင်နေတူပဲလောင်းပြီးတော့နောက်ထပ် magic လေးပပလေးလာပုတ်လိုက်သေးရဲ့အဲ့မှတော့ Ace တင်နေထပ်ပြီးတော့ပဲကြာရှုံးသွားပြီဘာဘစ်ကူးဒီပွဲမှာတော့သူတို့တွေကတော့နည်းနည်းလေးမှားနေရတဲ့အတူပဲ RQ နေနဲ့သူတို့ရဲ့ဒီပွဲအရေးကြီးဆုံးပွဲမှာရှိသမျှ gain set နေအကောင်းဆုံးသော individual skill တွေကိုသူတို့ထုတ်ဖို့တတ်တာနေပြီဗျာအဲ့အချိန်မှာ Luno ဆိုအင်မြူဖောင်းကတော့ club လေးတွေဝင်ပြန်ပြီးတော့ပေးထားပြီးကြားရမှာကစ်နေနဲ့လောင်းယူရောက်ယူခဲ့သေးတယ်အကောင်းဆုံးအလုပ်တစ်ခုတော့ပြန်ပြီးလုပ်ပြခဲ့တယ်ဒါပေမဲ့သူကိုယ်တိုင်လည်းပြန်ပြီးတော့ပြီးတော့ပေးဆက်လိုက်ရတယ်ဗျဟီရိုကီကပွဲချင်း6မိနစ်မှာအာအကျူနဲ့တဖန်ပြန်လေပြီးတော့10 3ဆိုတဲ့အနေထားတစ်ခုတော့ပြန်ပြီးတော့ရရှိခဲ့တဲ့အပြင်ကလောက်ကိုယ်တိုင်ကလည်းအိုက်တက်တော်တော်ထွက်နေချောင်းရဲ့30 stand နေကြားရမှာတော့ထပ်မံပြီးတော့ပေးလိုက်ရတာတော့ဟဲ့တာဖြစ်သွားခဲ့ပြီဒီတပွဲမှာတော့ပစ်ကကျွန်တော်တို့တာခဲ့တယ်ဆိုပေမဲ့လည်းပဲတဖက်ကကလောက်ရဲ့ယုံအားယူတော့မခံနိုင်ခဲ့ဘူးအဲ့ဒီမှာ H နဲ့ဒီဘက်က Ruby TD တကောင်ပေါင်းပြီးတော့ဒီ data လေးတော့ထပ်မံပြီးတော့ကျွန်တော်ယူနေခဲ့ပြီဒီ data လေးပြန်ပြီးတော့ပိုင်ဆိုင်သွားခဲ့တဲ့အတွက်ကြောင့်မို့ network ကတော့တဖန်ပြန်လည်ပြီးတော့အစင်းတော့ပြီးတော့ပြည်သွားခဲ့ပြီဗျအရန်ကြီးတော့မကွာတော့မကွာတော့ဘောနော်โอ้ไอ้รถเปบาร์บี้สกูจ้ะเกนี่เนี่ยตะพักก็ดิลีมอนတော့ तू แดมิจတိရောက်တောက်ချောက်ကိုသွားပြီးတော့ပေးခြင်းနေရဒါပေမဲ့ကျောင်းလီမွန်သူတို့ရေလွှတ်ထားလိုက်သူတို့ဖြစ်တော့ဖြစ်နေပြီလွှတ်ထားလိုက်လို့ဖြစ်တယ်ဆိုတာအဲအလေမှာတော့တော်တော်လေးကိုကျောင်းတိုင်ပတ်နေရအဲစီဗာနာကြီးနဲ့ပေါ့နော်အဲ့တော့ထပ်ပြီးတော့ပဲ HUK တကောင်ပေးလိုက်ရပြန်ပြီဗျစီဗာနာ first pick ကသူတို့ဘက်ကတော်တော်လေးအလုတ်ဖြစ်နေရလို့ပြောလို့ရတဲ့ပြင် second tower တလုံးကထပ်မှန်ပြီးတော့ကျွန်တော်တို့ဘာမီစကိုပေးလိုက်ရပြီဗျဒီတပွဲမှာတော့เนาะတို့လည်းလေဒီ server နာရဲ့ traffic ကိုဘာမီစကူကသူတို့ကဒီဒီကြီးနဲ့ပဲဖြည့်ရှင်းတာပေါ့နော်ဒါပေမဲ့ဒီကြီးဘန်လိုက်တဲ့အနေထားတစ်ခုမှသူတို့ server နာကိုလည်းထိန်းရတင်းရတော့ခတ်နေရဒီအချိန်မှာပူကိုတိုင်းကလည်းတက်ရတာအရန်ခတ်နေတဲ့အနေထားတစ်ခုမှရီဆန်ရှင်းရဲ့ fan base ပေးကနည်းနည်းပြန်ပြောင်းနေတဲ့ကြားထဲမှာ Kali တစ်ဖက်မှာပြန်တော့ပြီးတော့ပေးဆက်လိုက်ရပြီဗျ Cloud ပြစ်ချက်တည်းကတောက်လျှောက်ကိုမြင်နေရအဲ့တော့မှ Impact Point လေးပြန်ပြီးပြောင်းထားတယ်အရန်ကြီးတော့မလွယ် Cloud နဲ့ Blazing ဝင်3000ကြားထဲဝင်ပါ Fanita Final Blue ချက်ချင်းပြန်ပြီးတော့ပေးလိုက်တယ်တကောင်တော့ပြန်ပြီးလို့ဖို့အတွက်ရိုက်ဖို့အတွက်စူးစမ်းနေတဲ့ကြားထဲမှာ Ruby D ဒီအကောင်ဆုံးပြန်ပြီးတော့လုံးပြလို့ပဲ Cyber Knight Space ရှောက်ဆိုင်နေလောင်းယူတော့ရောက်တော့တက်သွားခဲ့တယ်ဖြတ်ပါတယ်ဒီမိုကိုတိုင်းကျန်ခဲ့တယ်အဲ့တော့ Choice 3000အဆင်ပဲတတော်ရပါကြီးစိတ်ရှိခုနဲ့ပြန်ပြီးရောက်ပြန်ပြီးထွက်ပြတ်သွားတယ်ကြားထဲမှာ AK Oh my god is squad Ruby D ဒီတစ်ဖက်မှာတော့ A ဘက်ကိုရောက်တော့သွေးရှော့ခဲ့ပါသေးတယ်ဒီအနေဆဲဆဲမှာပေါ့နော်တော်လေးကိုတော့ကောင်းပါလေအဲ့တော့တစ်ဖက်မှာလည်းကျွန်တော် A ရဲ့ individual skill ကလည်းလုံးဝအပြည့်ဝပဲဗျလုံးဝဒီချောင်းနေနေကလည်းဝင်နှိုက်ဖို့လုံးဝလွယ်တဲ့ထဲမှာပါတယ်ဆိုတော့တော့ပြတ်တော့သွားခဲ့ရပဲဖြစ်ပါတယ်အဲ့တော့ HOK 15 fight နဲ့တော်လေးတော့ဒီ HOK မှာကွာနေတယ်ဒါပေမဲ့နောက်ဝမှာပြန်ပြီးတော့ကြီးမယ်ဆိုရင်တော့ 5k လောက်တော့ကွာတော့ကွာရပြီဗျအဲ့တော့ Elven နေလည်းပြန်ပြီးတော့ကြီးမယ်ဆိုရင်သူ့ရဲ့ KDA 606နဲ့ဒီအချိန်မှာ Golden Star ထွက်သွားပြီဆိုကျင်းသေးတယ်သူ့မှာ Demon Hunter Golden Star နှစ်ကွက်ကိုရှိလို့ရှိနေပြီရှိနေပြီပြီးတော့တော်လေးလည်းသူဒီပွဲမှာယုံထားတာလေးကိုတွေ့နေရရဗျဟုတ်တယ်ပြီးတော့ဒီပွဲကအဲ့လောင်းကြီး dimension လေးနဲ့ပုတ်ပုတ်ပေးတာလေးကရမ်းမိုက်တယ်ဒါကြတော့ RQS strategy တခုလို့ပဲကျွန်တော်ပြောရမယ်အဲ့မှာထပ်ပြီးတော့ air ပေးလာတဲ့ဂျားထဲမှာတော့ purifying နဲ့တော့ပြန်ပြီးတော့ battle battle ချင်းသေးတယ်ဟွန်းအားရှားတဲ့ကောင် tank ထုတ်တာလက်ဖို့နေ vade fight တစ်ဖက်မှာပြန်ပြီးတော့လူလို့တန်းဆိုင်ချက်ချင်းတန်းပေါက်တန်းပြီးတော့ပေးထားပြီးဟဲတာပ
ြန်ပြီးတော့ဝင်ခွဲသွားစီဘာနာ FJ Justin မှာ Do No Sin မိသားဒါပေမဲ့ဘာလို့မပြေ Impact ပုံရှိတယ်မရှိခါလီဆန်တုံချက်ချင်းပြန်ပြီးတော့ပေးတယ်ဘတ်တန်ဆိုင်မှုတွေချောင်းနေရလားချောင်းလို့မရအောင်ပြန်ပြေးမှရမယ် Cloud နေတဲ့ Blading ဝင်ခွဲဖို့တော့အတင်းဆောင်နေခါလီ Gap ကတော့ကုန်သွားခဲ့တဲ့ဂျိုင်းပါခါလီပါထပ်ပြီးတော့ပေးဆက်လိုက်ရအောင်မယ်အဲ့ဒီမှာ Barmis Go နဲ့နှစ်ကောင်ချက်ချင်းပေးလိုက်ရတဲ့အနေထားတစ်ခုမှာဘာတွေပြန်ပြီးတော့လုံနိုင်ဦးမလဲတစ်ချက်စောင့်ကြည့်ရအောင်မယ်ကျောင်းဒီ argument mic က strong ွားလာဗျာအဓိက argument mic ကသူ strong နဲ့ strong ရောကျောင်းနည်းနည်းလေး off lane နေရာမှာစပြီးတော့လှုပ်လေးဖြစ်လာတယ်ဟုတ်တယ်အဲ့တော့ဘာမကူသေးနေတယ်သူတို့နည်းထိန်ရမဲ့ကောင်တွေကနည်းများွားအဲ့တော့ထပ်ပြီးတော့ပဲပို့ပြန်ပြီအဲ့မှာထပ်ပြီးတော့ဘသူ့အများပြေးပြီးတော့ဖမ်းပါလေ emergency chain လေးကတော့ပြေးတော့မပြေးရသေးဘူးပေါ့နော်တော်သေးရကျောင်း argue နေနဲ့အဲ့လိုလှုပ်တဲ့အကွက်ကတော့တော်တော်လေးတော့မိုက်တော့မိုက်တယ်ဗျာလောင်ရင်းနဲ့ saver နာတော်တော်မိုက်ပါတယ်ဟုတ်တယ်အနောက်ကိုရောက်ရောက်ပြီးမှအနောက်ကနေပြန်ပြီးတော့ကျုံပြီးတော့ battle ဆိုင်မဲ့ပုံစံတဘောသူတို့ကဖော်ဆောင်နေခဲ့ပြီအဲ့တော့ရရှိထားတဲ့တာဝါလည်း၄လုံးဒါပေမဲ့ဘာမစ်ကိုအနေနဲ့တော့တာဝါတစ်လုံးပြန်တော့ပိုင်ဆိုင်ထားသေးတယ်ဒါပေမဲ့လိန်းနေမှာချက်ချင်းဆိုလိုမျိုးမတားတဲ့အတွက်ကြောင့် defensive မ၄កောင်ရွေးပြီးတော့ Ruby TD နဲ့လိန်းရှင်းနေတဲ့အနေအထားတစ်ခုမှာ Ruby TD ရဲ့ Demon ပြိုင်ဆိုင်မှုကလည်းတစ်ချက်ဒီ game မှာထပ်ပြီးတော့ကြည့်ရအောင်ပဲအခုလက်ရှိက7 minutes ဆိုတော့ကကြတော့ mid game တိုင်မဲ့အနေအထားတစ်ခုမှာ cloud ရဲ့ damage တွေအများကြီးထွက်လာတယ်လို့ Yisen Shin ကိုယ်တိုင်ကလည်း fan မီးကအစင်တော့ပြီးတော့ပြည်နေပါသေးတယ်အဲ့တော့ cloud နဲ့ Yisen Shin နဲ့ရှင်မယ်ဆိုအခုချိန်မှာ damage ပို့ပြီးတော့ပေးနေနိုင်တာကတော့ cloud လို့တော့ထင်တယ်ပေါ့နော်ဘာလို့သူ့ရဲ့blending wave ကပို့ပြီးတော့ဒီ pattern မှာအတော့ပို့လောက်ပြနိုင်နေတယ်ဗျအဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်တော့တော်ကြီးကိုနာနေပြီဒီ pattern တော့မှအဲ့လောက်ကြီးမခံနိုင်ဘူးပေါ့တော့ထပ်ပြီးတော့ပဲ maybe meet high ဆိုရင် maybe တော့ terrifying နေဗျအဲ့တော့ ace ပဲပေါ့နော် empire just chain လေးသူတို့ ld တစ်ခုကတော့ရတော့ရလိုက်တယ် ace back ကတော့ကျုံနည်းနည်းလေးလို့ထိုက်လို့ကောင်းသွားရေးဆိုရင်ကျုံ demo နေနဲ့ maybe ပြေးပြီး aim ထားတဲ့ data တစ်ခုမှာနောက်ကဒီ cloud ရဲ့ damage နဲ့ပဲပြတ်သွားခဲ့ပြီဗျဟုတ်တယ်ကျုံလို့မရတာ rq နေနေကလေသူတို့ sort ရဲ့ပုံစံတွေကလုံးဝဒီပွဲမှာတကယ်ကိုမိုက်ပြနေတယ်သူတို့ရဲ့ game 3ဆိုတဲ့အတွက်ကြောင့်မလို့ဒီပွဲမှာပို့ပြီးတော့တော့ rq ကလောက်ပြနေတယ်အဲ့ဒီအချိန်မျိုးမှာ rq တဖန်ပြီးလောက်ပြနေတဲ့အနေအထားတစ်ခုမှာ barmis go ရဲ့ defense ကရောဘလောက်ထိကောင်းမုံပါလဲပြန်ပြောကြည့်ရမယ်လူလူ enemy found နဲ့တကယ်ကိုလိုက်ခါလီ stand up free man g sanchin ချက်ချင်းကိုပြန်ပြီးတော့ပေးလိုက်ပဲဒီတော့ final blow ချက်ချင်းကိုပြန်ပြီးတော့ချလိုက်ကြိုင်းပါ g sanchin က free kick ကိုပြည့်ချင်းရရှိခဲ့တာလီမိုပြန်ပြီးတော့တေးဖို့တော့ကြားနေတယ်ကြိုင်းပါရအောင်ကို ruby dd အဆုံးသက် damage ကြီးကတကယ်ကိုကောင်းနေခဲ့တယ်ဗျကျွန်တော်က lcq နဲ့ကိုပောက်ပြီးတော့ယူသွားခဲ့တာကျွန်တော် barmis go တင်းနေတယ်သူတို့ high ground တော့အကောင်းဆုံးဆို defend နိုင်မှုတော့လူတယ်ဘာလို့လဲဆိုဒီအချိန်မှာသူတို့ကကြံတော့တာဆိုလို့မီဂါလေး3လိမ့်လောက်ပဲကြံတော့တယ်ဗျဟုတ်တယ်ပြီးရသေးတာဆိုလို့ပေါ့နော်ပြီးွားတော့ထပ်ပြီးတော့ရင်ဆိုင်ရမှာ first lock battery ဆိုတော့ first lock battery မှာ battery သွားဆိုင်မှုကိုလွယ်လားဆိုတော့ထင်တလောက်ကြီးလဲလုံးလုံးကြီးကိုမလွယ်ဘူးဗျအဲ့တော့သူတို့ blue ဆက်ပြီးတော့လုံးကြမလဲဒါပေမဲ့ဒီချိန်မှာတော့ barmis go တင်းနေနေသူတို့ vision လေးကတော့ယူနေရဲ့ပြ barmis go oh damn ကျွန်တော်လောက်ရိုက်နေအဲ့ကျတော့တကယ်ကြီးကြလာမှာမကြလာဘူး vision လေးပဲသွားပြီးတော့ကြည့်တော့ကြည်ထားသေးရဲ့ဒါပေမဲ့လာတော့နှစ်ကောင်နဲ့ save line ever just chain နဲ့ဘာလုံးတာလဲတစ်ဖက်မှာ rq နေနေတော့ပြန်ပြီးတော့ကြည့်မယ်ဆိုရင် retreat မပါတဲ့အနေအထားတစ်ခုမှာပါကျွန်တော်တစ်ဖက်ကနေပြီးတော့လောက်ဘသူများရောက်သွားမှလဲပဏတနာအနေနဲ့လည်းအေးချက်ပြီးတော့ယူတိုင်းဂျိုင်းမှာအေးလောက်တော့ယူတိုင်းကဖြစ်ပါတယ်အဲ့တော့ barmis go တင်းနေတလောက်ထိနေပါနေရတော့မှသူတို့ပြန်ပြီးတော့ရွေးချယ်လိုက်တဲ့လမ်းလုံးဝမှန်သွားခဲ့တယ်ဗျမှန်သွားခဲ့တယ်ဟိုဘက်မှာ cloud လည်းမရှိတော့ response time ကလည်းမမီဘူးဆိုတဲ့အနေအထားတစ်ခုမှာသူတို့ decision making နဲ့သူတို့ထားတဲ့ဆုံးဖြတ်ချက်တွေကလုံးဝတိကျမှန်ကန်နေရဲ့ဒါတော့ပဲဆိုလုံးမယ်ပဲဗျမဟုတ်သူတို့ဒီအဲ့ဒါကြောင့် gain ဆန်းလို့သွားပြီးပြောရမယ်ဒီနားမှာငါတို့ cloud ရဲ့သွေးကိုဒီတော့နဲ့တွေးလိုက်တယ်အဲ့တော့ဒီကောင်အိမ်ပြန်ပါပဲအဲ့ကျရင်နဲတိုင်ပင်တွက်လိုက်မယ်မမပြေးပြီးတော့ကြီးလိုက်မယ်ဆိုရင်မီနီမမမြင်ရတဲ့ဟီးဝီအပေါ်မှာအဲ့ကျတော့တော့တန်းပြီးတော့သူတို့နေနဲ့အိမ်လိုက်တာပေါ့နော်အဲ့ကျတော့ဒီရရှိရဲ့ခွင့်ရေးကနေစပြီးတော့ပဲသူလီမိုတော့တောက်လျှောက်ကိုတော့လိုက်တော့ပြဲနေပြီ first load ဒဲရတာဒဲရထားတာပါအဲ့တော့ cloud ကိုလည်း maybe နေနဲ့သွားပြီးတော့ထောက်နေတဲ့အနေထားတစ်ခုကိုတော့ပြန်လဲပြီးတော့ရောက်လာတဲ့အတူပဲ10 watt ဒီ 39.5k နဲ့ 37k ပြန်ပြီးတော့ဖြစ်လာပြီဗျပြောရင်းဆိုရင်တစ်ဖက်မှာ R7 နေနဲ့ lane ချိုးတော့သူကချောင်းနေတာဒီကလည်းအဲ့ဒါကိုတိတယ်အဲ့မှာတော့ဒီတိုင်းလေးပဲကျွန်တော်ပြီးဆုံးတော့သွားခဲ့ပြီဗျာကဲအဲ့တော့ကျွန်တော်ဘက်ကဒီ Ruby DD စတင်ပြီးတော့ပေးဆက်လိုက်ရတဲ့အနေထားတစ်ခုမှာတစ်ချက်တစ်ဖက်မှာလိန်ပြန်ပြီးတော့ထိမှုအတွက်လူမရှိခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီတော့ရရှိခဲ့တယ်ဆိုပေမဲ့လည်းဒီတိုင်းပဲပြန်ပြီးဖြစ်သွားခဲ့တဲ့ချောင်းရဲ့30 standing ဂျိုင်းမှာချက်ချင်း kick နေနေတော့ပြန်ပြီးတော့ပေးလိုက်ရည် RQ နေနေရလဲသူတို့ရဲ့ battle ပုံစံလေးတွေကအလုံးဝကြီးကိုသူတို့ဘက်မှာဘယ်လိုမျိုးပြောမလဲသူတို့အမှားသွားလုပ်လို့တော့မရဘူးပေါ့နော်အဲ့တစ်ခုရှိရဗျဟုတ်တယ်အမားကိုလုံးဝလုံးလို့မရဘူးဗျအဲ့တော့ RQ နေနဲ့သူတို့ပွဲဦးတော့တဖန်နဲ့ပြန်ပြီးတော့ဖိတော့ဖိနေပြီပေါ့နော်ပြန်ပြီးတော့ကြည့်မယ်ဆိုရင်လည်းကျွန်တော် Barmis Group ဘက်မှာ2 man လောက်ပျောက်နေခဲ့ရဆိုတော့သူတို့နည်းနည်းလေးလိန်ကိုပြန်ပြီးတော့ push နေရဲဒါပေမဲ့တော့ကလည်းကျွန်တော် Barmis Group ဘက်ကရှာထားတာဆိုတော့လေကျွန်တော်အဲ့ဒါလေးကတခုကကျွန်တော် Barmis Group ဘက်ကိုသွားပြီးတော့တာစီတာဝါစီဟုတ်တယ်မဟုတ်ရင်သူတို့အဲ့လောက်ပေးကိုပေးရမှာပဲကျင်းနေတယ်အဲ့တော့တော့တာပေးလိုက်ရမယ်ဆိုရင်ဘယ်လိုမျိုးပြောလဲမဲကလိန်ကြီးပောက်ဖို့အတွက်ကဟိုအချိန်ကြီးပို့ပြီးတော့များသွားခဲ့မယ်ဟုတ်တယ်ကြားထဲမှာဟိုကျွန်တော်တို့ဘက်ကတော့ပြန်ပြီးတော့ရရှိခဲ့တော့ဒီခရီးကြီးခရီးရင်ရှင့်မယ်ဆိုတော့ကျွန်တော်တို့ရဲ့ခရီးရတဆင့်ပို့ပြီးတော့သွားပြီးတော့တာနေတာလေးကကျွန်တော်တို့လိန်ပြန်ပြီးတော့ push ဖို့အတွက်ရောင်ကြီးလေးတစ်ခုလို့တော့ပြောလို့ရတယ်ပေါ့နော်ဟုတ်တယ်ပြီးတော့အကောင့်လေးကြီးရယ်ပေါ့နော်
กองนี้จี้อ่ะไอ้တော့ကျွန်တော်ထပ်ပြီးတော့ကြည့်မယ်ဆိုရင်ဒါဘာမီစကူးတင်းနေတဲ့သူတို့နည်းနည်းဒီမှာလာပြီးတော့လိမ့်လာရှင်းမဲ့လူစောက်နေတာ၄ယောက်လောက်ပြုံပြီးတော့အမမီနီမတ်လေးမှာကြီးလိုက်မယ်ဆိုရင်တော့လူနော့စနေအီဆန်ရှင်တိုင်းမဲ့သူတို့ပူတရှင်လေးရောပြန်ပြီးတော့ခွဲတော့ခွဲွားပြီပေါ့နော်နည်းနည်းမက်ကွန်ထိုးလေးတွေပြန်ပြီးတော့လိုချင်နေတယ်အဲ့တော့သူတို့တစ်ဖက်မှာလည်းပြန်ပြီးကြည့်ပါအာကီကအဲ့ဒီဒီလောင်ကြီးက dimension နဲ့မြင်တဲ့ vision ကြည့်ရင်ကြည့်ဒီအကဲအစင်ပြေရယ်ဆိုရင်တစ်ခါလေးကိုချပေးလိုက်တာဗျာအဲ့တော့ R7 ပဲရေစုပ်သွားပြီးတော့တီးအောင်မှာဒါပေမဲ့ R7 ရဲ့6တော့သွားပြီးလိုက်လို့ကတော့လွယ်တော့မလွယ်ဘူးဗျာဟုတ်တယ်ဒီကိုယ်တိုင်လည်းဒီဘွဲမှာသူ့ရဲ့ခါလီကဘယ်လိုမျိုးပြောမလဲဆန်းစုံနဲ့တိုနေတိုးပေးတဲ့ damage ကနည်းနည်းလေးနေတယ်လို့ခံစားနေရတဲ့အတွက်ကြောင့်မလို့ပေါ့နော်သူကနည်းနည်းကွန်ဘိုနည်းနည်းမမိသေးဘူးလို့လည်းပြောလို့တော့ရနေသေးတယ်ပေါ့နော်ဟုတ်တယ်အဲ့ဒါကြောင့်မလို့ဒါကျွန်တော်တို့ဘက်ကဘက်တရီလေးမှာနည်းနည်းလေးပြန်ပြီးတော့မှောက်တော့မှောက်နေတာအဲတစ်ချက်ပြန်ပြောကြည့်ကြည့်မယ်ဆိုရင်လည်း Bandy Data အနေနဲ့လည်းအဲ့လိုမျိုးလိန်ပြန်ပြီးတော့ရှင်းနေတဲ့အနေအထားတစ်ခုမှာကျတော့ဟိုသူ face to face ရင်ဆိုင်နေရမကောင်းနေရှိတာဆိုတော့ဘက်တရီမှမလာနိုင်ဘူးအဲ့တော့ဘက်တရီမှမလာရင်တော့လေကျခါလီရဲ့ရီစင်ရှင် damage နှစ်ခုရဲ့နေဟိုဘက်ကကောင်းနေဖြတ်ဖို့အတွက် damage ကမလောက်သွားဘူးပြအဲ့ဒါလေးတွေလည်းပါမယ်ထင်တယ်ဟုတ်တယ်အဲ့တော့ damage တော့တဖြည်းဖြည်းပြန်ပြီးကြည့်မယ်ဆိုရင် Hater ရဲ့သူ red line လေးကတဖြည်းဖြည်းပြည်လာတော့မှာအဲ့တော့နောက်ပိုင်းကျရင်ဒီ Longy နဲ့ Cloud တို့ဘာလို့ Hater တကောင်နေနဲ့ပြေးပြတ်ကြည့်လို့ရနိုင်မလားအဲ့ဒါလीတည်ချင်တယ်ဗျဟုတ်တယ်အဲ့တော့15မိနစ်လေဂိမ်းပါ Hero K အရန်ကိုကွာတယ်ဟုတ်တယ် 22-8 ဒါပေမဲ့ Early Game မှာပြီးထားတဲ့ Hero K ရာကျွန်တော်နောက်ပိုင်းလေဂိမ်းမှာဘာမစ်ကူတင်းနေပြန်ပြီးတော့ဖန်လာနိုင်တာလဲရှင်မယ်ဆိုရင်တော့သူတို့ဘက်တရီကတော့ပြန်ပြီးတော့ရှင်ချနိုင်တာတော့ကျင်းသေးတယ်ဘာလို့လဲဆိုတော့ Team Network မှာပြန်ပြီးတော့ကွာမှုကိုကြည့်မယ်ဆိုရင်တော့ 5K ကိုလေငကိုတည်းက 5K ပဲအခုလဲ 5K ပဲပေါ့နော်တော့ဒီ miss support ရဲ့ mid tank ရဲ့အလဲမှာနေနေပြီးတော့ off lane ရောက်ကသူတို့လိမ့်ပါမယ်သူတို့နေပြီးတော့ lane ကြီးရှင်းနေကြတဲ့အနေအထားအထူးမှာ cloud ကဂျားတွေကသူတို့ဘက်မှာရှိနေ creep ကို fan နဲ့တားတဲ့ lane ပဲတားတဲ့နေရာကိုချက်ချင်းကိုရောက်ရှိလာမယ်ဆိုတဲ့ပုံစံမျိုးနဲ့စော့နေတာခုလက်ရှိမှာပေါ့နော်ဟိုးပို့လိုက်ပြန်ပြီလားပို့ရသေးဘူး vision လှမ်းကြည့်လိုက်တာအဲ့တော့ all lane မှာတော့ r7 နဲ့ tank နေရတော့ကျ ruby dd ပြန်ပြီးတော့ aim ပေးထားရကြပြ ruby dd ရတော့သူ ac လေးပြေးလို့ရတယ်ပြန် r7 ကတော့ပြန်ပြီးတော့ဖျဲလို့ရတဲ့အနေအထားကိုရောက်နေပြီဗျအဲ့တော့ ruby dd ရောသူချောင်းအောင်ပဲတောက်လျှောက်ကိုထိန်းထားမှာအဲ့တော့ကျင်းတည်ရယ်ဒါပေမဲ့ကျွန်တော်တစ်ဖက်မှာလည်းပြန်ပြီးကြည့်မယ်ဆိုရင် second law ကြီးကလည်းပေါ်လာပြီအဲ့ second law ကိုတော့ rq နေနဲ့ barbie school တဲလုံးလာလာခိုင်းမှာတော့မဟုတ်ဘူးဒါပေမဲ့တစ်ဖက်မှာတော့ demon တော့ wipe ပြီးတော့တီးနေပြီအဲ့တော့ payment fighter ပြန်ပြီးပေးလိုက်ကြမှာ demon တားနေမှာတကောင်နဲ့ထဲနေသေးပဲဗျ oh cloud blading wave ကကစ်ကိုသွားပြီးတော့မိနေတယ်တစ်ဖက်မှာ demon နေတော့မတေးခဲ့ဘူးဒါပေမဲ့ရေဆန်ချင်းပေးတဲ့ damage ကိုသူ့နေနဲ့ခံစားနိုင်ပါမလား age ကိုအကုန်လုံးပြေးဝင်လာတဲ့ကြိုင်းမှာ age ကတော့တည်သွားခဲ့ပါပြီ oh မတေးသေးဘူး oh my god မတေးသေးဘူးတည်သွားပြီလို့ထင်တာဗျအကောင်ဆုံးတော့ပြန်ပြီးပြီးတော့ top top ထွက်ပြခဲ့ဒီရဲ့အလဲမှာဆိုလဲ bandy data နေနဲ့ဒီနာ creep မတက်လာနိုင်သူရဲ့ final blue နဲ့အကောင်းဆုံးပြန်ပြီးတော့ရှင်းပြခဲ့ဒီရဲ့အဲ့တော့ rq ပြန်လုံးမှာကလော့လာချက်ကြည့်ရမယ်လော့ကတော့ change သေးတယ်ထွက်ပြသွားပြန်ပြီထွက်ပြသွားပြန်ပြီတက်ဖို့ကတော့မလွယ်ဘူးဗျဒါပေမဲ့ r7 နည်းနည်းလေးစိတ်ဆိုးနေပြီသူတောက်လျှောက်ကိုလိုက်တယ်ဒါပေမဲ့ ruby dd သွေးလေးကိုတော့ယူပြီးတော့ပဲတောက်လျှောက်ကိုပြေးပြတယ်အဲ့တော့ r7 ကလည်း light တုံးမယ်ပြေးတုံးမယ်ထွက်လာခဲ့အဲထွက်လာခဲ့ထွက်လာရတယ်ရတယ်ထွက်လာဘာဖြစ်သေးပါလဲဘာဖြစ်ဝက်ခွေးဝေရှင်းပြန်မယ်ကွာဘာဖြစ်လို့လဲအဲ့တော့တောက်လျှောက်ကိုပြေးနေတုံးမယ် r7 စိတ်ဆိုးနေသေးပါအဲ့တော့ပြီးသွားပြီဆိုရင်တော့မနောက်ဆုံး air bomb လေးနဲ့ပဲသူနောက်ဆုံးတော့အဆုံးတော့တက်လိုက်နိုင်ခဲ့ပြီဗျာတက်လိုက်နိုင်ခဲ့ပြီဒါပေမဲ့3မိနစ်လောက်ကတော့အချိန်ရအောင်ရှင်းသွားရခရီးအောင်ကတော့ရအောင်ရှင်းသွားသေးရသူကတေးမဲ့တေးတန်အောင်တော့တေးမယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ hero k 25-8 နဲ့ပဲကျုပ် rq နေနေတော့ဒီအချိန်မှာပွဲဦးတော့ဦးဆောင်နေရပြင်သူတို့နောက်ထပ် second law တော့ပြန်လှည့်ပြီးတော့ရရှိလိုက်ပြီဗျအဲ့လိုမျိုးချိန်နေဒီမှာကျွန်တော်တို့ဘက်ကလော်လေးကတော့ပြန်ပြီးတော့ပြီးတော့ပြေးလိုက်ရပြီပေါ့နော်ကျော်အဲ့ဒီအဓိကအဲ့လောင်ကြီးနဲ့စီဗာနာနဲ့တွဲပြီးလှုပ်သွားတာမိုက်သွားတာဗျာနော်အာယူပါဟုတ်တယ်တကယ်မိုက်သွားအဲ့တော့လက်ခံရတကယ်မိုက်သွားစီဗာနာမှာထပ်ပြီးတော့ကျွန်တော်တို့ damage ပေးမဲ့ကောင်လဲ cloud ဆိုတော့ကြာလေအကုန်လုံးကအဲ့စီဗာနာရဲ့ defense ကတော်တော်လေးကောင်းနေဗျာပြီးတော့ header ကဒီ early game ဘာမှလုံးလုံးမရလိုက်ဘူးဆိုရင်โอ้လုံးပြန်ပြီချက်ချင်းကြာလာ apple justice ထပ်ပြီးတော့ပေးလိုက်ပြီကြောင်ဟိုဘက်ဒီဘက်ဒီပြန်ပြီးတော့ပြေးအဲ့ဒီမှာ cloud နဲ့ mega လေးတလင်းကိုချက်ချင်းရအောင်တော့ပြန်ပြီးတော့ယူသွားခဲ့တဲ့ပြင်အပေါ်မှာဆိုနေတက်လာတဲ့ဒီမွဲ damage lock ရဲ့ damage ချင်းနဲ့တူပဲ mega နှစ်လင်းကတော့စတင်ပြီးတော့ barmis goal နေနေတော့ပေးလိုက်ရပြီအဲ့မှာချက်ချင်းဆိုလို့ပဲ rq နဲ့ battle side mode တော့ချောင်းနေတော့ပဲ bandida final blow ကိုထပ်ပြီးတော့ပေးတိုင်းနဲ့ creep ရှင်းဖို့တော့စ조사နေသေးတယ် evet နေနေတော့ဒီဘက်မှာကျွန်တော်တို့ဒီဘက်မှာ mega ရဲ့ mega lane တလင်းကိုထပ်ပြီးယူဖို့တော့ချောင်းနေခဲ့တာပေါ့နော်အဲ့ဒီနောက်မှာ lock တော့ပြန်ပြီးတော့ဖြည့်ရှင်းပြီးပြီးသွားပြီဘာမီစကိုနဲ့မဲက3လင်းတော့ပေးလိုက်စီပါနာအမ်ပါယာချက်ချက်ဟိုဘက်ဒီဘက်မှာကျွန်တော်နည်းနည်းတော့လွဲသွားခဲ့ပြီဆိုတဲ့အခါမှာဘာဒီဆက်လုံပါလဲဘတ်တဲကိုချက်ချင်းကိုစိုင်ပါလားဆိုတော့တစ်ချက်တော့ကြည့်ရမယ်လောင်ရင်ကျင်းရဘပါစီထပ်ပြီးတော့ပေးထားတဲ့ဒီမူနဲ့တစ်ခါမှာဝင်ဖို့တော့ကြိုးစားနေဒီကသွေးကိုင်းနေနောက်ကိုပြန်ဆုံးမတော့ရမယ်အဲ့မှာခါလီဘာလုံပါလဲလောင်ရပါအိုးနောက်နာတယ်ဘယ်နီတော့ final blow ချက်ချင်းဟိုဘက်မှာပြန်ပြီးဖြတ်ပြီးတော့ထိန်းနေပေးထားပြီချက်ချင်း3កောင်ကြား4កောင်ကြားရဲ့ review DD နဲ့ဝင်ပြနေတယ်ဘာလုံနေတာလဲထဲနိုင်ပါ့မလားပြီးတော့ fail လိုက်တာအဲ့နောက်မှာတော့ဒီပြေးပြီးတော့ချပြီးတော့ Samsung ကြားမှာ Albert နေနဲ့ဝင်ချုံချက်ချင်းရောပေးလိုက်ပြီအဲ့နောက်မှာတော့ကျွန်တော်ဘာမစ်ကူတီနဲ့တင်းလုံးဘတ်တဲကိုပြန်ပြီးတော့ sign ရင်းလေးလိုက်နေထားပါအဲ့တော့တစ်ဖက်မှာလည်းကျွန်တော်ပြန်ပြီးတော့ဒီနဲ့မေးပြီးနဲ့ထိန်းထားတယ်အတူပဲနောက်ကနေပြီးတော့ bucket ပါမလာခဲ့ဘူးဆိုတော့ immortal လေးကြာသွားတဲ့
ดีทับพี่เอาไปท่าตุ้งเนี่ยส่งตะแคงไรอะพี่แบบไอ้เราฮีโร่กีตคอร์มาปีได้ยังเลยโอเคตัวลิ้นจะแฟนซีกูตัวลิ้นเราได้ยังเดี๋ยวไอ้เชี่ยมามาเนื้อส่งเราฮีโร่กีตคอร์เราดอกพี่แอมพี่จะปีนแท้ท้าไรยังเลยพอเนาะแต่เมื่อตัวเขาเราตัวลิ้นตุยกันเนาะคลาวซิวเช้าในเมื่อฮีโร่ไม่ชีดูละคลาวก็ปฏิราบนะจนจะเฮรันเนี่ยตัวลิ้นมาพยานีรู้ไหมโดนตีมาแล้วมาหอบเลยจึงวิพีแอมพี่เอาไฟได้เลี้ยงใจมาเอ็มมาบาลูนี่อะไรไปนี่จะไฟนับลุยไปโอ้สีบ้านไอ้จะแฟนเนี่ยตัวลิ้นก็ไม่ได้น่าเล่นน่าบาร์เลยไอ้หน้ามาเจอยีเซนชินเองเจอเอชเบบี้ตองก์แกเจนนี่เดี๋ยวไปลุ้นกับแฟนนายมันเอชกูจิวอากงลงสเปรดอากงลงเปย์บิโอเวนาดีเดแกไอ้หน้ามาตองก์อากงลงเดฟเฟนซี่กูจะแทบบิโอจ้าหนีลงไปเอเวอร์ทูเบอร์มาลงเปียบิโอโชว์นี่จะใช่ไหมยีเซนชินก็เปย์อากงลงเดฟเฟนตาดีเฮียแทบบิโอปีเซตตาดีครีแทบบิโอเวนาบีเดจับมาอากงลงเดฟเฟนซี่เลยเปลี่ยนบิโอจ้าจีนี่เดี๋ยวแกอากงลงต้องจ้าหนีเลยสูบีเมเลยอากูตะเข้าตัวจันรุ่นนี่เนี่ยเปลี่ยนบิโอรอชาวปีไล่ยาอีกอาอาจูตะเกวซีวานาลองยีเมตตอตอลีก้อมูเนี่ยตัวลงตะคู่เนี่ยคู่เกม3มาแล้วอาอาจูเจเนี่ยพี่ว่าอนายาชิตั้วเกยแบบဖြစ်ပါတယ်ตึกเกวก้าวนี่ครับดราฟินเน่วาเลยบ่ฮู้อาร์คิวว่าดราฟินตาวาเลยบ่ฮู้บ่ฮู้ถ้าตาวาเลยဆိုสเตรทจี้ตาวาล่ะสเตรทจี้ตาวาสเตรทจี้ตาวาล่ะဟုတ်တယ်သူတို့လောက်ပြွားရဲ့အွက်လေးကပို့ပြီးတော့တာွားခဲ့ပေါ့နော်။လောင်ကြီးရဲ့ dimension လေးနဲ့ကျွန်တော် save လာနောက်ပိုင်းပြီးချူချူပြီးတော့ဒါခြုံထဲမှာချူချူစောင့်နေရဲ့။အဲ့ဒီဓာတ်ခုမှကျွန်တော် age ကတစ်ခါတော့ပေးလိုက်ရလေပါရဲပေါ့နော်။အဲ့လိုမျိုး strategy လေးကြတော့ဒီပွဲမှာတော့ RG နေနဲ့ပို့ပြီးတော့တာွားတဲ့အနေထားတစ်ခုမှမှ 2-1 ဆိုတဲ့ရလက်ကြီးစပြီးတော့ဖြစ်လာပြီ။ let's barbecue barbecue is it is it is it မလေးရှိမှနှစ်ပွဲတော့နိုင်တာဗာပူဆံမလို့အဲ။ဟလာဟလာ။အဲ့တော့ကျွန်တော်ထပ်ပြီးတော့စောင့်ကြည့်ရမှာတော့နောက်ထပ်ရောက်ရှိလာတဲ့ gain နဲ့မမ4ပါ 2-1 ဆိုတော့ result ကတော့ဖြစ်နေပြီအဲ့တော့နောက်ထပ် let's go အဲခုနလေးနေစပါအဲ့တော့ argue ကတော့တဲ့ပဲတိုက်တော့မင်းတို့တော်ပါတော့ကွာဒီကြီးမကင်ပါနဲ့တော့ဒီကြီးတော့မကင်နဲ့တော့တော့ပါတော့ဒီကြီးကလုံးဝ dead first banning face မှာယူထားတာအဲ့တော့ barbie school ရဲ့ first banning face မှာဘယ်နဲ့တထားဗျဒီဘွဲ banning face တည်းကပို့ပြီးတော့အရေးကြီးတယ်ပို့ပြီးအရေးပါတယ်အဲ့တော့ကျွန်တော်တည်တည်ချာချာလေးကြည့်ရမယ်လုံးဝထဲထဲဝဝင်ပေါ့နော်သူတို့လုံမျိုးအုံနောက်နဲ့ကျွန်တော်လိုက်ပြီးတော့တိုင်းမိနိုင်အောင်တနိုင်သလောက်မိအောင်ကျွန်တော်စဉ်းစားကြည့်မယ်အဲ့တော့ဘာမစ်ကူနောက်ထပ် second banning fifth saver nata ban နေတယ်မှန်တယ် respect banning ကျွန်တော်ပေးလိုက်ပြီး RU ဟိုရှိယိုပေးလိုက်ပါ respect banning ပေးပြီးတော့ပဲဒါဘာမှဖြစ်ဘူးလေအဓိကနိုင်ဖို့ပဲဟုတ်တယ်မလားဟုတ်တယ်ဟိုဘက်မှာလည်းနဂါးတွေဘာတွေထပ်ပြီးတော့ကျွန်တော် ban ထားမနေ့ကကနေရလေကျွန်တော်တို့ရဲ့ pick လေးကတောင်းရောက်တောင်းရောက်ထုတ်ပြခဲ့လိုက်တော့ RU ဘက်ကလည်းသူတို့တပွဲနှစ်ပွဲတောင်မှခံဆော့ပြီးပြီးသွားပြီမနေ့ကနှစ်ပွဲလည်းသူတို့မြင်ပြီးသွားပြီဆိုတော့ဘာမစ်ကူကဘလုံမျိုးပုံစံကိုပုံဖော်ပြီးတော့စော့ကစားတက်လဲဆိုတော့တို့တော်တော်လေးအခုဒီ M2 အတွက်သိထားပြီလို့ထင်တယ်တိလာအဲကြောင့်မဂိမ်း3မှာတို့ပြန်ကောင်းပြသွားတာဟုတ်တတင်းနဲ့တတင်းဘလောက် respect ထားလဲဆိုတော့ ban နေရာတက်ပဲ ban နေရာတက်ပဲတကယ်တကယ် ban နေဟော ban နေကောင်းနေအဲ့တော့ Barbie School ဒါတို့ရဲ့တက် ban နေ face မှာတော့ metadata ပေါ့နော် metadata တော့ဘာဟိုကကျတော့ performance အရင်ထွက်တယ်ပြီးတော့ damage ကလည်းထွက်တယ်ပြီးတော့ aggressive sense စော့မယ်ဆိုရင် metadata ကကျတော့ light soul base support ပဲဟုတ်နော်အဲ့ကြောင့်မလို့သူတို့မပေးဘူးအဲ့တော့တက်ဘန်နေ face မှာ RQ ဟိုရှိဘယ်ဟိုဘန်မှာလဲကျွန်တော်တခြားတော့ကြည့်မယ်ဟူလွတ်နေရဆိုနတလီယာရှိမယ်ရီစစ်ရှင်းရှိမယ် Brody hey Brody Brody ကိုပေးမှာလားစဉ်းစားနေပြီတိုင်းမင်းနေပြီ Brody ကိုဘန်မယ်ဆိုရင်ရီစစ်ရှင်းလွတ်သွားမယ်ဟုတ်တယ်ဒါပေမဲ့သူတို့အဲ့လိုရီစစ်ရှင်းလို့ Brody ကိုမဘန်ဘူးဆိုရင်လည်းကျွန်တော်ဘာမစ်ကူက Brody ကိုပစ်နိုင်လောက်တယ်ဗျပစ်သွားလောက်တယ်သူတို့ Brody မဘန်းမဲ့ရီဆန်ရှင်းနဲ့ရှင်တော့တင်တယ်ကက်ကက်ဟီးရိုးမပေးဘူးဆလီနောက်ပို့အဲ့တော့ trade လိုက်ပြီအဲ့တော့ Brody နဲ့ရီဆန်ရှင်း trade ပြီရီယူမှာကိုကတော့ကျွန်တော်ပြောတော့မပြောပြတိုင်း Brody ကိုတော့ပို့ပြီးသဘောကျတယ်ဘာလို့လဲဆိုသူ့ရဲ့ Trumpet Memory သူ့ရဲ့ Apex Impact တွေနဲ့လေမင်းမတိုင်တာလို့ကော damage ကတော့ပေးလို့တော့ရတယ်ဗျခရီးလဲစားလို့ကောင်းခရီးလဲစားလို့ကောင်းတယ်ဆိုတော့လေကျွန်တော်ဘာမစ်ကူလဲသူတို့နည်းနည်းပြီးစဉ်းစား RQ ဘန်းွားတဲ့အကွက်လေးကတော့လှတယ်ဗျလှတယ် RQ ဘန်းွားတဲ့အကွက်လေးလှတကယ်လှသူတို့အဲရရပေါ့နော်မင်းတို့ Brody ဝင်ကောင်ယီဆန်ရှင်းယူမယ်မင်းတို့ယီဆန်ရှင်းယူရင်ကောင် Brody ယူနှစ်ကောင်လုံးမယူဘူးကွာမင်းတို့ပြန်ပြေးတော့ကါတို့လာပြီအားတို့လာပြီးခေါင်းစားနေတယ်ကွာလေခေါင်းစားမခံဘူးမြန်မာလူမျိုးတွေနော်ခေါင်းစားမခံဘူးဟဲ့လားမယူသွားလက်ပူပဲဒိတ် Oh my god Asthma Asthma ကျွန် Asthma လွတ်သွားမဟုတ်ဒါပေမဲ့ဘာမစ်ကူကလည်းတီးတော့တီးပါတယ်သူတို့ Asthma ကို benefits တဲမှာဟိုမယွေးထားတာဗျာအဲ့တော့သူတို့ဒီပွဲမှာ Asthma ပေးမယ်ဆိုတာကိုတီးတယ်ဒီပစ်မှမရတာဒီကြီးပြင်မှမရတာအဲ့တော့ Asthma ကိုပေးလိုက်မှာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တပူပြန်ယူရဲ့သဘောပေါက်ပြီသဘောပေါက်ပြီဂျောနဲ့ပြန်ရဟုတ်တယ်ရီဆန်ရှင်းနဲ့ဂျောနဲ့သူတို့ပြန်ပေးချင်ပေးလို့ရရီဆန်ရှင်းနဲ့ဂျောမဟုတ်ဘူးဆိုရင်နတာလီယာရဲ့အခုချိန်ထိလွတ်နေသေးတယ်နတာလီယာနဲ့ဆိုဘူဒီကိုဘူဒီအတွက်အဲ you are thinking what I thinking ဟဲ့မထပ်ပြီးတော့ကောင်းသွားတာလောင်ကြီးနဲ့ရီဆန်ရှင်းဟုတ်တယ်တိုင်းမဲ့ဟောဆိုလောင်ကြီးရဲ့ရင်းရ Robustity ကထပ်ပြီးတော့ပါမယ်ဆိုမစ်ကိုတကောင်နေခရီစားလို့
คริซาวด์ตัดลูกยามาไม่好พี่ว่าเอสมาเรดาประเดี๋ยวเนี่ยมาตัวเปล่าเบ้ไทยไทยบ่เนาะตัวเปล่าเบ้ปัวไซเนี่ยปุ๊บปุ๊บที่เอสมาเรดาตะคองเนี่ยตัวชายมาลุงบูต้องการตะคองแชมป์ยาลูกยานี่เลยส่วนเลยเราเนี่ยทายฟาชินเนี่ยอีซีดีพัตตัวลูกยาตัดตาไปบ่เนาะบอกเลยจะเอสมาเรดาตะคองเนี่ยตัวมาลูกยาละเขาเดี๋ยวแชมป์ลูกยาละเขาเดี๋ยวทายมันแดมิชก้าอารมณ์หมูชัดชิงพงตุท่าเป่าวายเลยมาเป่าตัวนุ่ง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 นี่ไล่พี่ว่าช่อละอารมณ์ปงยามีอุสุรอะไรแล้วย้อนไรก์ปิดมาพี่ว่าที่บรูดีทว่ากันเลยแกนซาไปไอ้เราเนี่ยพอพูดเลยสุดที่ยิงยันรับบัสพงส่วนตัวตัวอีตัวไปจริงดิอารมณ์หมูสุรอะไรฮะอย่างอากายอากายสกายสกายสกายนาบีสกายแต่หูเปล่ามาเจ้าสงนัดรอจ่าบีเนาะสกายเลยบอกกูเปลี่ยวท่าเลยกูตันนี่อ่ะอากิวตายก็ไล่ละอ่ะมาเลยให้ปากคนเยซูกายปียาวเลยอ๋อกายปียาวเลยอ๋ออะไรกายปียาวนะกายปีโซ่ไหมบลูโซ่อะไรโซ่ลาจิตัวป๊อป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 อยู่ไอ้ตัวอากิวฮูจิอาตัวฟุตแบนในเฟซมาเอทลัสกูทิปยอแบนฮะเนี่ยเอลัสก็แบนฮะตรุเจ้าเนาะชื่อว่าชื่ออ่ะมั้ยเนาะบาลูเลยซะส่วนแล้วคุมโบตะคู่ป้องลงยะดุละปู่เยเบดไฟท์เนี่ยแหละวินาได้เอ้ยဟုတ်တယ်ဒါပေမဲ့ดามิสกูอ่ะเอลัสทุ่งနေจ้ะတော့မဟုတ်ဘူးဗျာဘာလို့လဲဆိုတော့သူဘက်ကရွေးချယ်ထားတဲ့သူကလည်းဘရိုဒီဖြစ်နေလို့လေအဲ့တော့ဘရိုဒီကိုသူတို့ဟိုက်ပါအနေထားနဲ့တွားကြည့်နေလို့ဘရိုဒီကိုလာပြီးဖမ်းဖို့လွယ်မဲ့ကောင်ကြီးဟိုကဗတက်အပြောင်းလဲနဲ့ကွန်ဘိုမီးမဲ့ကောင်ကြီးအတွက်ကြောင့်တခါလေးဘန်ထားတာအာကီကလဲတယ်နော်မစ်တန်ယူပြီးတော့မစ်တန်နေကိုဒဲပြန်ဘန်လာဟုတ်တယ်ဒီဘရိုဒီရဲ့အာလီဂိမ်းကိုလိုက်ပြီးတော့နှောက်မဲ့ပေါ့နော်တိုက်ဂီယဲတို့ရောပြီးပွားရင်နောက်ပိုင်းဗတက်ဗတက်မှာဘရိုဒီတို့က surprise တွေဖြစ်သွားနိုင်တဲ့အက်ဒလက်စ်တို့ဘာလို့သူတို့တဲပြီးတော့ဘန်လာအာဂျူရွေးချယ်သွားတယ်လမ်းပြအဲ့တော့ဘာမစ်ကူရဲ့ less banning face ကိုတော့ကျွန်တော်တစ်ချက်တော့ကြည့်မယ်ဖမ်းမှာ offline နေ offline ရဲ့ base support ရဲ့မထွက်သေးတာကျွန်တော်ဆိုရင်တော့ base support ပို့ပြီးတော့အသားပြေးလောက်မှာ faster လीပါစာကြီးလွတ်နေအကိုင်းနဲ့ faster နဲ့တွဲတက်တဲ့မျိုးကြီးဗျာနော်အားကြောင့်အကိုင်း faster လဲတွဲလို့တော့ရမှာပါအကိုင်း banner ပောက်တာတွေပါတယ်1 2တွေနဲ့ပြီးတော့ faster energy impact တွေပါတယ်နဲ့ဆိုရင် no လင်းမယ်လင်းဝက်တဲ့ banner less banning face မှာအဲ့တော့သူတို့ hyper ဟိုဘယ်လိုမျိုးပြောမလဲဒီခိုးနှကောင်ထွက်လာလို့လည်းရတယ်ဘရိုဒီပြန်ဆိုရလဲထွက်လာကောင်းလည်းထွက်လာနိုင်တယ်ဟုတ်တယ်အဲ့ကြောင့်တခါလေးဒဲဘန်ထားဘရိုဒီကိုဂိုးလေးလွှတ်မယ်ပေါ့နော်အဲ့လိုမျိုးပဲဘာဘာလို့လဲဆိုဘရိုဒီကိုသူတို့ရေဒါပေမဲ့ဘရိုဒီကကျတော့သူတို့အရင်ဆုံးရလို့အိုးရဖဲလာဘရိုဒီရဖဲလာဆိုတော့ပုံပြစဉ်းစားကြည့်လိုက်ဘရိုဒီရဖဲလာဆိုဘရိုဒီကလည်းသူ့ရဲ့ movement speed ကငကိုလေးကရှိပြီးသားရှိပြီးသားအဲ့တော့ရဖဲလာကြီးနဲ့ထပ်ပြီးတော့ပေါင်းလိုက်မှာဆိုတော့တောက်လျှောက်ကို damage လိုက်ပြီးတော့ကျွေးကျင်နေပေါ့နော်အဲအဲ့လိုမျိုးပေါ့အဲ့လိုပုံစံမျိုးသူတို့တွေးထားတာဒီပြီးတော့ဒီ referral ဆိုရင်သူ့ရဲ့ healing နဲ့ဆိုရင် Brody က movement speed မြန်တယ်လीပြီးတော့ Brody အတွက်လည်း backup ဖြစ်တယ်အကင်ထပ်ပြီးတော့ပစ်ထားတဲ့အနေထားတစ်ခုမှာ Brody ကလုံးဝ save ကို save play လို့ရတာချိန်သေးတယ် referral ပါနေတဲ့အနေထားတစ်ခုမှာအဲ့တော့ mid ကို strong သူတို့ကအရင်ဆုံးလုတ်ပြီးမှ off lane မှာ asma radar နဲ့နောက်ထပ်တစ်ကောင်သူတို့ပေးသွားမယ်ထင်တယ်နောက်ထပ်အမှဆိုဘာဖြစ်နိုင်မလဲအဲ LSD လက်ပုတို့ဘာလို့ပြန်မျိုးဖြည့်ရှင်းနိုင်မယ် off lane ထဲမှာဆိုရင်ကြော်လေးတွားလို့ရတယ်တားမှုကြီးရတယ်ကောင်းတယ်ဟုတ်တယ်တားမှုကောင်းတယ်တားမှုကောင်းတယ်ဟာ nice ပါစီရပါစီရတခါပြီးသွားပြီကောင်းတော့ကောင်းတယ်ကောင်းတော့ကောင်းတယ်ဒါပေမဲ့ဘရူဒီသာထောင်ွားခဲ့သည်ရှိတော်အလွယ်ဘူးဗျမလွယ်ဘူးအဲ့တခုတော့ဟုတ်တယ်အဲ့တော့ကျွန်တော်တို့ရဲ့ပုံစံရွေးချယ်မှုကဒီလိုပဲဖြစ်သွားမယ်ထင်တယ်ဘာစီရမစ်မှာလောင်ရီကမစ်ဆပ်ပို့ယူယူလေးပဲပေါ့နော်ယူယူလေးပဲသွားမယ်ယူယူလေးပဲအဲလစ်နဲ့ off lane အခုဒီတပွဲတော့ကျွန်တော်တို့အနေနဲ့အယိုးသားဆုံး flow လေးနေနေပဲကျွန်တော်တို့ထွက်လာခဲ့တယ်ပြောတယ်ရတယ်ပေါ့နော်အဲ့ချိန်မှာတစ်ဖက်တင်း RQ နေနေကတော့နောက်ဆုံး last pick မှာ1 1 1 1 1 1 hey hey အဲ့ဆိုရင်တို့ကအကိုကနှစ်ကောင်လုံးပြစ်သွားတာပေါ့နော်နေစဉ်းစားရှိတယ် main lane ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကတစ်ဖက်တစ် lane ကိုပြန်ပြီးကြီးလိုက်မယ်ဆိုရင်လပု Alice ဆိုတော့ကြ1 1တွက်ကလည်းအဆင်ပြေပါတယ်အဆင်ပြေပါတယ်ဘာလို့လဲဆိုတော့အေးလပုနဲ့ Alice နဲ့သူအဲ့လိုဘယ်လိမ့်မှာပဲဖြစ်ဖြစ်ပြန်ပြီးတော့ထင်းကြီးနဲ့ပြန်ပြစ်လို့ရလောက်တယ်ပေါ့နော်ဒီထဲမှာဝန်ဝန်ပြစ်တာခံနိုင်တာ၃កောင်တော့ပါတယ်ဘာမစ်ကူမှာဘာစီရလို့လဲပါတယ်ပြီးတော့ဒီ Ace ကလည်းသူဝင်းချန်ဆက်လိုက်ရင်ပြီးသွားပြီပြီးတော့လောင်ကြီးကတချွန်ဆက်လိုက်ရင်ပြီးသွားပြီပြီးသွားပြီအဲ့ဟိုအဲ့လိုဝန်ဝန်ကိုကျွန်တော်တိတ်ကြောက်စရာမလိုဘူးကျွန်တော်အဓိကပြောချင်တာအဲ့ဒါကြောင့်ဝန်ဝန်ကိုတိတ်ကြောက်စရာမလိုဘူးပေါ့နော် Let's pick ထုတ်လိုက်တယ်ဆိုပေမဲ့လို့အဲ့ဒါလေးကိုထက်ပြီးတော့ထည့်ပြောချင်တာဒါပေမဲ့သတိထားမှာအဲ့ဒီ Mid ပဲအကင်နဲ့အကင်ကတော့ကျွန်တော်ပြန်တွေးချင်းမိကကြတော့ကျွန်တော်တို့ကပူတာတယ်အကိုင်ကအာလီဂိမ်း1 2မှာအဲ့လောက်ဘာမှလက်အများကြီးလုံးလို့မရဟုတ်တယ်မလားကျွန်တော်တို့ကဝင်တိုင်းကျွန်တော်တို့ကပူတာတယ်1 2 damage ရပြန်ပြုတ်ကြည့်လိုက်မယ်ဆိုရင်စပယ်ရကြည့်လိုက်မယ်ဆိုရင်လေဒီဘာစီရဲ့ level 2 8နိုင်ပြချွေးရရတက်မှာ
45จะเราว่าซาลุยาบ่บ่ใจจะเราว่าซาลุยาว่าซาลุยาตีบ่รู้ว่าบ่ยินบ่ชินว่าซาลุยาว่าซาว่าจุยมามาแน่ๆเลยฮะไอ้เหรอจูทับพี่แล้วส่งชื่อให้มั้ยส่วนเนาะถ้าเคนัมเบอร์มา4บาบาร์มิสกูเวอร์ซัสอาร์ทูโฮชิดีเวมาเนาะบาร์มิสกูเต็นนี่เนี่ยตรุโล่งอ่ะอยู่ชินซงดราฟฟิ้งเลนเนี่ยทุบปะล่ะตะบ่มาเลยอาร์คิวเอดราฟฟิ้งเลนอ่ะเลยอยู่ชินมาเลยอยู่ชินมาตรุเลยဒီဘက်မှာသူတို့ကတော့ရိုးရှင်းဆုံး drop lane နဲ့နှစ်သိန်းလုံးထွက်လာဗျဟုတ်တယ်โอเคအဲ့တော့ able နေနေတော့ brody 11နေနေတော့ limon ရဲ့11နဲ့အတူပွဲထွက်လာခဲ့တာပဲဖြစ်ပါတယ် limon ရဲ့11ကတော့ဟိုးအရင်ရှေ့တပွဲမှာလည်းကျွန်တော်တို့ညင်တွေ့ခဲ့ဘူးပြီပေါ့နော်ဒါပေမဲ့ဒီတစ်ခေါက်မှာနည်းနည်းကြည့်ရမယ်ဆိုရင် mid tank ကိုဂျောပါလို့မယူလဲဆိုတာကြည့်ရတာ late game တွေပါကြီးကြာရင်ကြတော့အေး sma တို့ပါတို့ပြန်မေးဖို့အတွက်ကကြာလေအရင်ကြီးမလွယ်အောင်ပြောရင်းဆိုရင် first blood က limonစတင်ပြီးတော့ပဲကျွန်တော်ပေးဆက်လိုက်ရည်ပဲဖြစ်ပါတယ်ဟုတ်ပါတယ်အခုတစ်ခေါက် game number 4ရဲ့ပထမဦးဆုံး first blood ကိုတော့ကျွန်တော်တို့ကပဲရရှိခဲ့ရပဲဖြစ်ပါတယ်အဲဒီမှာဒီခေါက်ကကျွန်တော်အခိုင်အနေနဲ့ကတော့ rubber လေးကိုခိုးစားနေရတယ်နောက်မှာ sma လေးကလည်းပါတယ်ဒါပေမဲ့ကန်ဆိုးကျွန်တော်တို့ဘာမစ်ကူဘတ်မှာမက်ကိုထောက်ထားရလို့ကမရှိဘူးဘာလို့လဲဘာစီရဟိုး top lane ကိုရောက်နေလောင်မီရပဲမက်ကိုထိန်းတာဆိုရီဆန်ရှင်းရလေအဲ့ဒီကစားဒီမိုလိုက်ပြီးတော့အင်းကြီးရဲ့အနေဒါတစ်ခုမှာနောက်ထပ်တစ်ချက်မှာနောက်ထပ်တစ်ချက်ပဲနောက်ထပ်တစ်ချက်ပဲဆိုတော့ဒီမိုထပ်ပြီးတော့ကြာခဲ့နေလေဆဲဆဲမှာဟီရိုကိပြန်ပြီးတော့ရွာသွားသေးတယ်ဒါပေမဲ့ဒီမိုနှစ်တော်ဝါးထဲမှာရုံးကန်နေအေးဆိုတော့ရှော့သွားပြီဗျအဲ့တော့တန်တယ်ဒီမိုအာလီကနေကစားအဲ့လိုမျိုးနှိမ်ထားပြီးနေတဲ့အနေဒါတစ်ခုမှာတစ်ဖက်တစ်ဖက်လေးကိုပြန်ပြီးတော့ကြီးလိုက်မယ်ဆိုရင်ဒီရဲ့လက်ဘူးပါဒါပေမဲ့ brody လဲလွတ်နေရနော် brody လဲလွတ်နေအဲ့ဒါကတော့နည်းနည်း anyer တော့များတယ်အဲ့တော့ maybe ကတော့ तू mic ကိုမထောက်ပဲနဲ့အဓိက तू limon ရဲ့ lane ကိုပဲ pressure သွားပေးနေ alice က तू limon တာသွားပြီဆိုရင်တောက်ချောက်ထိမ်းပေးလို့ရတယ်အဲ့ဒါတော့ဟုတ်တယ်ဘာလို့လဲဆိုတော့ early game မှာ alice ကရှင်းပြောရရင်1-1အဲ့လောက်ကြီးကြီးတာလို့လုံးလုံးတိတ်မရဘူးဟုတ်တယ်ဒီက level 4ရသွားမယ်ဆိုရင်တော့တမျိုးအဲ့ level 4ရတဲ့အထိတောက်ချောက်ကိုကျွန်တော် maybe ကတော့ထောက်ပြီးဟားမှာတော့အမှန်ပဲဗျအဲ့တော့ mic ကိုကျတော့နှစ်ကောင်မှာ mic ကနှစ်ကောင်အောင်လဲ rubber မရဘူးဆိုပေမဲ့လည်းပဲဒီ buff ကရှင်းပြောရင် early game မှာအရေးကြီးရတော့မှန်တော့မှန်တယ်ဒါပေမဲ့တစ်ခါတလေလဲမယူဘဲနဲ့လဲအဆင်ပြေတော့အဆင်ပြေတယ်ဘာဖြစ် red buff တစ်ခုကဘယ်လိုပြောရမလဲအဆုံးဖြတ်မဟုတ်ဘူးဒါပေမဲ့လောတဲ့အောက်လမ်းမှာလည်းဆုံးဖြတ်ချင်တယ် smart raider red buff ကြီးနဲ့ဆိုပိုနာတယ်လीအဲ့တော့ဒါပေမဲ့တစ်ဖက်ကနေပြီးတော့ main attack က damage တော့ပို့ပြီးတော့နာတယ်လပူပြန်ပြီးတော့ရိုက်ပြလိုက်တဲ့အနေထားတစ်ခုမှာ r7 အနေနဲ့ချက်ချင်းကိုတန်းပြီးတော့ပြန်သွားပြီဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်လဲခန်းခန်းမှာစိုးတယ်သွေးကြောနေတဲ့အနေထားတစ်ခုမှာဒီလိုမျိုး professional player တွေ individual skill ပြည့်ဝတဲ့ player တွေ game sense တွေပြည့်ဝတဲ့ player တွေကကြတော့လုံးဝအမှားမခံဘူးဗျဟုတ်တယ်သွေးကြောနေတဲ့အနေထားတစ်ခုမှာခန်းခန်းမှာစိုးတဲ့အတွက်ချက်ချင်းကိုတန်းပြီးတော့ပြန်သွားတယ်အဲ့တော့ vision လေးကြည့်နေပဲ first starter ကိုတော့စပြီးတော့ try တော့ try နေအဲ့တော့ maybe but ရှေ့မှာ body လေးခုပေးထားတဲ့ chain မှာ ace နေတဲ့ starter ကိုတော့ရှားလိုက်ပြီဗျ common ထပ်ပြီးတော့ပေးထားပေးကြမှာ maybe ထပ်ပြီးတော့ level 4ရရှိတဲ့အနေထားတစ်ခုမှာချက်ချင်းဆိုလိုမျိုးကလုတ်လိုက်အမ alice နဲ့ blood on နဲ့ထပ်ပြီးတော့ထိန်းထားပြီးတဲ့ ubt တစ်ဖက်မှာဒီပြန်ပြီးတော့ basic fight နဲ့ late shake ထပ်ပြီးတော့ပေးထားပြီးတယ်ဟိုဘက်က brody ရဲ့ damage ပေးချက်ရတကယ်ကိုတာခဲ့တယ်4 vs 2အိမ်နာမှာဖြတ်သွားခဲ့တယ်ဗျအဲ့တော့ ace တကောင်ထပ်ပြီးတော့နောက်ကိုတော့ဆုတ်လာခဲ့ပြီ hero k ကတော့2 3ဆိုတဲ့ result တခုနဲ့တော့ပြန်ပြီးတော့ဖြတ်တော့ဖြတ်သွားခဲ့ပြီကဲ maybe ထပ်ပြီးတော့ထိန်းထားပေးတဲ့ season ချင်းထပ်ပြီးဝင်လိုက်ရော hero k ထပ်ပြီးတော့ပိုင်ဆိုင်မဲ့ချင်2 vs 1ပြန်ပြီးတော့ရှိုက်နေသေးတယ်တစ်ချက်ပဲဒါပေမဲ့တစ်ဖက်ကအခိုင်း asma နေနေရလေသူတို့ရဲ့ defensive ကလေးတွေကလည်းတကယ်ကိုကောင်းတယ်ဒါပေမဲ့မရဘူး star moon နဲ့ပြန်ဝင်လာမှာလားမသိဘူး safe shot safe shot safe shot โอ้ကောင်းတော့ကောင်းစီပဲ hurricane dance အထဲထဲမှာเออตลอดนี่ก้าวเน่จรไซโกตลอดนี่ก้าวมาเดจรลงมาเปลี่ยนพี่โยย่างเทรดวาเกถ้าจรอาร์คิวบักมาแตนเนลุบอกอ่ะเมเปียตรุดิมายกลาบีอีโอเคตะกองเนาะเปลี่ยนพี่โยย่างเราช้าไล่ปอนเอ๊ะอะบาลุอะบาลุอะบาลุชอย้ายมะลุล่ะดับปุ้งย้ายมะลุล่ะโอ้ไอ้มาไอ้ลุนี่เดตัวเทนเนาะเนเน่เนาะอเนเน่เนาะม้าดิไอ้มาวงวันเอลดีมาทับพี่ป่วนวาเนตูเวบรอดี้ยะดาเมจเนี่ยสรอรูบี้ดิดิบลูมาบ่คันวาနိုင်เกือยะล้าနိုင်เกือยะဟုတ်เดไอ้เจมายีเซนชิ่งเนี่ยโรเบิร์ตบลูเบิร์ตนี่တော့อีซี่เปลี่ยนซ้ายเนี่ยแฟมี่เปลี่ยนพี่อสินเปียงเปลี่ยนลุยามะเปียพี่อะคูเฉยมาโหบลูပြောมะเลยเน็ตเวิร์คก็เลยအဲ့မှာအဲ့လောက်ကြီးကြီးတော့မကွာတလို့ HUK ရလည်းမကွာဘူးဆိုတော့ကြာလေအရင်ကတော့ဘာလို့မပြောခိုင်းဟာလူကြီးချက်ချက်ပြန်ပြီးတော့ပေးလိုက်လောင်းရင်ရတော့ဘာစကားတော်လေးကောင်းနေအဲ့တော့မှ Make Fast Tower ကိုတက်ပြီးတော့ချိုးပေးစ်ဖိုက်တန်းပြီးတော့ဝင်လာတာအရင်ချမ်းနေတဲ့ site ကိုတော့တန်းပြီးတော့ဖြတ်သွားခဲ့ပြီ Early Game မှာ Make Fast Tower ကိုရှိအကုန်လုံးအပြေးဝအောင်ချွတ်သွားပါဗျ Fast Tower တလုံးမှာရောက်အောင်တော့သူတို့တွေ try တော့ try ဒါပေမဲ့နောက်မှာ back ကနေရောက်နေပြီဆိုတီးတော့တစ်ယောက်လုံးကတော့ပြန်ပြီးတော့ဘတ်သွားခဲ့ပြီအဲ့တော့ AC လေးပဲနောက်ကနေပြီးတော့ R7 နေနဲ့ Storm ပြန်ပြီးတော့တိုက်ထားပြီးတဲ့ချမ်းမှာဒီကတော့ကျန်ခဲ့ပြီအဲ့တော့ဘာစီယာနေနဲ့ပြန်ပြီးတော့ back ကတော့ပေးထားသေးတယ်ပြန်ပြီးခဲမှာလားအစမာနေနဲ့ damage ကြီးပေးနေတာတော်တော်ရနာရီဆိုဘာစီယာတော့ sacrifice ရမှာလုံးဝချိန်သေးသွားပြီအဲ့တော့ဒီကိုတော့ရအောင်တော့သူတို့ save တော့ save ချင်သေးတယ်ဒါပေမဲ့ဒီအနေနဲ့လည်းရအောင်တော့လုံးဝပြေးထွက်ချင်သေးတယ်နောက်တစ် Stanley ပေးလိုက်ဆိုပြီး purify နေတော့ R7 လုံးဝတောင်းညင်းနေပြီဟုတ်တယ်အော်တော်လေးတော့ကောင်းနေချက်ချင်းဆိုမျိုးနှစ်သိန်းလုံးရဲ့အခု scale တော်တော်များများအခု game 4မှာရှင်ပြိုင်နေကြတာပို့ပြီးတော့ perfect ဖြစ်နေလို့ max span နှစ်ကောင်ထုတ်ထားတဲ့အာအချူနေနေရလဲဘလောက်တိတိလောက်ပြနိုင်မလဲ
ลีมูกูนายาซะวนๆเนี่ยถั่วลาอันนี้ชาติคู่มาเอเปยะบรูดี้พี่รอดีบักก็ไซกูอไกคนน่ะตัวฮารุเกนแดนซ์เตะลงปะแกอ่ะไมค์ตโลจรบามิสโกฟักก็เลยเกยะดาวน์อินเนี่ยตูยีเซนชินเอซเมบีเยฟาซียานอกแท้มินิตดิมาบาริเซ็ตปิ๊อลงปะနိုင်มั้ยလဲပြီးတော့เอลิสเนี่ยလက်ပူออฟလိန်းညောက်ကတော့မစ်ဂိန်းကြရင်တော့တောက်လျှောက်ကြီးစတောင်းပါတော့အမှန်မင်းโอ้ไอ้ Ruby Dedia ก็มาลีโมเปลี่ยนไปแล้วเทิ้งขึ้นน่ะเจ้า Ruby Dedia ก็เปลี่ยนไปแล้วเลเวลตานี่ได้ไอ้โหไซโกนี่เนี่ยเปลี่ยนไปแล้วแบ็คแกปีได้นี่ดาคู่มาตะพักก็นี่ไปยောက်ล่ะลงว่าแบ็คแกอเป้เว้ยไอ้โหเปลี่ยนไปแล้วปีได้แล้วลีโมผิดตัวแกตะพักก็นี่ไปแบนนี่เนี่ยเนเน่ลีลาไปแล้วเวชเช่นน่ะแต่ตูจ่นว้าเองเนาะเร่တော့ไม่เร่วไอ้โหเมบีนี่เนี่ยนอกก็นี่ดอกช็อตโดไล่นี่ดีอ่ะวะเนาะไซโกก็เลยแบ็คแกลีชื่อเลยสู้ตูบัตเตอร์ไซมอนเนรี่ซินซานี่แหละเอซีลีเว้ยไอ้โหเลเวล1นี่เนี่ยเปลี่ยนไปแล้วถัดตัวไปแล้วโอเคโอเคไอ้เฉยมาตะโมอาจูนี่เนี่ยตูมิกก็เปลี่ยนไปแล้วตีเจท้านี่แหละนี่ดาตะคู่มาတော့เราก็อปองเนี่ย first tower ดิยาชิเกะเลยมิกก็เลย first tower ยาชิตั๋วได้สรุปอะคามาเราเอาลิงเนี่ย first tower ตะลงแมอยู่ผู้ด้วยจั่นเนาะล่ะเปีย tower2ลงสิเว้ยเปียดีอาร์คิวเนี่ยตรุมิกกูปี้ท่าเลยป่ะเนาะเจ้าบามิกูตีนนี่เนี่ยมิกกูไม่ปี้ท่าอ๋ออะแบบกว่าเลยเออเจ้าเนเน่ดิออนไลน์รีเฟรชเชอร์ท้าผู้ด้วยหลุมเลยตรุ first tower 3ลงเรายาออกมาเลยสรุปปูไปแล้วก้าวมั้ยไอ้ตัวอปอแล้วมา4รอบยောက်นี่ไอ้ information ของเราบามิกูนี่เนี่ยฉะชิ้นโตตีไปสรุปตรุออนไลน์ของฉะชิ้นโตไปออนไลน์ของลาไปแล้วแก้เองเลยบาไม่ผิดเกอ่ะไดฟาชินเนี่ยฉะชิ้นเปลี่ยนไปแล้วโดว่าลงยาเลยไอ้တော့อาร์เซบ้างเนี่ยตรุจูပြီးတော့แมตต์จูထောက်ပေးထားတယ်ဗောနော်อาร์เซဘဲลาပြီးတော့ဒက်ဖန်တော့မရဘူးအည်ဒိုးရေးပါပဲအဲ့တော့တာဝါတစ်လုံးစပြီးတော့ယာဝါလိုက်တိုင်းတူပဲအော်ဟျူနေနေရတယ်အောင်လမ်းမှာနောက်တစ်စကန်တာဝါကိုထိတ်တာရတယ်ဗာမဖြစ်ဘူးငါတို့လည်းပြန်ထိတ်မယ်အဲ့တော့ပြန်ပြီးတော့ပဲဒက်စကန်တာဝါကိုအပေါ်မှာထပ်ပြီးတော့ try နေပြီอาร์เซဘဲနေနေပြန်ပြီးတော့ဒက်ဖန်ထားချင်သေးတယ်စတာမွန်နေမှာတိုက်တိုက်ဆင်းမယ်ဗာမစ်ဂူသေးနေနေဒီတာဝါကိုတော့တို့ရအောင်ယူပါမှာရအောင်ယူပါဟုတ်တယ်အဲ့ပါဒိုင်ဗန်ရှင်းလေးနဲ့ဘိုင်ဘိုင်အော်ကြံခဲ့ပြီကြံခဲ့ပြီကြံခဲ့တာဘူးလေဒီအာဒီအော်ဟိုဘက်ဒီဘက်ဒီကိုပြေးတာဒါပေမဲ့တစ်ဖက်မှာအာဆင်မဲရောက်ရှိလာပြီဆိုရင်ဒီတကောင်နေတော့ဘာမှပြန်တော့ဘေးဒီဖိုက်တွေပြန်ပြီးတော့ပေးထားတဲ့သူအော်သူအကုန်လုံးတော့ရှော့ပြတယ်ရောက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 ်ရေးတေဝိုင်းတော့တန်သွားအောင်မယ်နော်ဟုတ်တယ်ဘာနေနေတေတော့မယ်ဆိုတော့ကျွန်တော်တို့သိရယ်ဗျာသိလားဒါပေမဲ့တေဝိုင်းတော့ပို့ပြီးတော့ကောင်းတယ်အဲ့မှာကွက်တိလေးပဲတိုင်မင်းနဲ့အလုံးလုံးနေတဲ့ဒေတာတစ်ခုမှာ Hero K 68နဲ့ကျွန်တော်တို့9မိနစ်အတွင်းမှာတော့တာတေဝိုင်းတော့ပြန်ပြီးတော့ trying တော့ trying နေပြီတာတေဝိုင်းကထပ်ပြီးတော့ရှားလိုက်ပြီဆိုတော့ Team Network မှာ 20.2k နဲ့ 21.1k ဘာမှသိပြီးတော့မကွာတော့ဘူးလာတယ်ကစ်လောင်းရောဘာဝင်လောက်တာကောင်းလိုက်တာဗျာစပယ်ကကိုမမိသွားတာဗျဟုတ်တယ်နှစ်ကောင်လုံးတန်ပြီးတော့ပြတ်သွားတာပဲလုံးဝကိုကိုတခါလေးကြာသွားအဲ့မှာ S Marvel နဲ့ Dive ဖို့တော့ချောင်းတော့ချောင်းနေသေးတယ်တခါလေးလည်း Dive ပြီ Dive ကိမော်လည်းရှိနေရ Purify မှာအဲ့တော့အဲ့လောက်ကြီးလွယ်လွယ်နဲ့တော့ယူလို့တော့မရဘူးဗျဟုတ်တယ် Brody တေသွားတဲ့ Battle တကူကကျွန်တော်တို့အတွက်အရန်ကိုတန်ခဲ့တယ်လို့ပြောလို့တော့ရတယ်ဗျ Dive First Hour တစ်လုံးတော့ပြန်ပြီးတော့ပြီးတော့ပေးထားပဲ S Marvel နဲ့ဘာလို့မှလည်းတပုနှစ်ကောင်ကြားရေးဝင်သွားပြီ Base Fight တွေထပ်ပြီးတော့ပေးထားတယ် Lane Shift ကထပ်ပြီးတော့ပေးဖို့တော့ချိုးစားဦးမယ် Alice ကတော့ Alice ရောက်လာပြီဘိုင်အမဲ White ဖြတ်မှာအကုန်လုံးအမဲ White ဖြတ်ဖို့တဲ့ Ruby ဒီမှာတော့တကူအစ်ဒီပွင့်တယ်အော်ပွင့်ပြီးတော့ပွင့်သွားရင်တော့တကောင်တန်ပြီးတော့တည်လိုက် Damage ကြီးကိုပြစ်ဖို့တွဲမှာလားဆို Damage ကတောက်ရတာဝတ်တိကွာ Nice Damage ရောက်သွားပြီဒီတက်တကွာအကဲရောက်ပြီးတက်ပြီးတော့ပေးလိုက်ဆိုရီဆက်ရှစ် Damage အပြတ်ပေးတဲ့ Damage ကတကယ်ကောင်းနေ Alice Black ကိုထပ်ပြီးတော့ထိန်းထားပေးကြပါ Site ကတကောင်နေတစ်ဖက်မှာကျွန်တော် Effect ပြန်ပြီးတော့ရောက်ရှိလာသေးတယ်ဆိုတော့ကြားထဲမှာတော့ပြန်ပြီးတော့ပဲလွတ်တော့လွတ်သွားခဲ့ပါသေးတယ်။ဟိုကပြန်ရောက်လာလို့နော်။အဲလုံးဝဒါ142 trail လို့တော့ပြောရမယ်ပေါ့နော်။တန်ဒိုင်းမဲ့ဒီမှာထပ်ပြီးတော့ရသွားလဲတန်နေဗျာ။ကျွန်တော် offline နဲ့ဟိုကနေရသွားတာပြန်ပြီးတော့ဒီ offline နှစ်ကောင်လုံးကိုသူတို့ပြန်ပြီးတော့ရသွားကျွန်တော် offline တစ်ယောက်ထိုးကျွေးပြီးတော့နှစ်ယောက်ပြန်ရလိုက်တယ်ပေါ့နော်။ဒါတန်တယ်လို့ပြောရမယ်။ Hiroki 10-12နဲ့ဒီ tower ဘက်မှာကြည့်မယ်ဆိုရင်လည်း4လုံးစီကိုယူထားတာနှစ်သင်းလုံးကလုံးဝလက်ရည်ရတော့အညီပဲဗျာ။အဲ့တော့ကျွန်တော်တို့ထပ်ပြီးတော့ပေါ်လာပါတော့35 second နေ first lock ไอ้တော့ first lot birthday ก็เจอเนเน่จั่วยีก็จี้เหมือนบ่เนาะ game 1ก็นี่ game 3ที่ first lot ยาชิเก้ได้บามิสโกดีเนี่ยก็อะคูตะคอกมา first lot ยาไหนอุ้มบ่มะล้าสู่ดาเสร็จปิ๊ดจี้เอามั้ยโอเคไอ้တော့ vision 4ก็ตรุจูปิ๊ดทอดๆทอดฉินดีเลยบ่เนาะดาไม่เปลี่ยนปิ๊ดจี้เหมือนส่วนเลยดี psycho เนี่ย hurricane dance อยู่ก็ตรีท้ามาผิดตะโลเจ้าดี elbow เนี่ย damage ที่ก็เลยเจ้าดีเฉยมาติ๊ดๆจ๊ะๆတော့ไม่เห็นอ่ะเตยอูเปียအဲ့တော့ဘိုင်ဘလောက်တောင်မြတ်သူ output လုတ်ပေးနိုင်မလဲဘလောကတော့ထွက်လာတော့မှာအဲ့တော့ lawin နဲ့ diversion လေးနဲ့ကတော့သူ rally ကတော့ vision လေးတော့ check တော့ check နေရပါတော့ဘာမှတော့တိတ်ပြီးတော့မလုတ်ဘူးအမှားပါသွားမှလည်းစိုးတယ် first lot battle ဆိုတော့နှစ်သိန်းလုံးကတော့စပြီးတော့ GU တော့ site ပြီဗျအဲ့တော့ quality ပဲ quality လေးတွေကို position လေးယူထားတာဟုတ်ပြီ3ယောက်တိတ်လား map ကိုထောက်ထားတစ်ဖက်ထောက်မှာကျွန်တော် ruby dd ထောက်ထားအလင်းမမေးပြီဒီဘက်မှာကျွန်တော် lawin okay အဲ့တော့ lawin နဲ့ရီဆန်ရှင်းနဲ့ကဘတဲသာဖြစ်ခဲ့လို့ကဲ၍အချင်းကြီးကောင်းတယ်ဆိုရင်သူတို့နောက်ကနေပြီးတော့ပိတ်ပြီးပြန်ဆင်းလို့ရတယ်နော်ကဲအဲ့လမ်းနေပြီးတော့ argue လာမယ်ဆိုရင်နိ Asma Radar နီးနဲ့လာဖို့တော့ကတော့လုံဦးမယ်အဲ့အချိန်မှာရီဆန်ရှင်းနဲ့ information အတိအကျကိုရထားနေတဲ့ဓာတ်တစ်ခုမှတွေးရောရှော့ရော့ပေးနေတုံးပဲပေါ့နော်ဘတဲဆိုင်ဖို့အတွက်ကြည့်နေတုံးပဲဘာမှမဟုတ်ဘူးတော့ဘာမစ်ဂူးတင်းနေရသူတို့နည်းနည်း
fail up ไปเตะข้อเจนเนี่ยพามาเลยสุดกองแล้วกูยิงสูบแค่ท้าเจนเนี่ยไอ้เราปูพี่ก็กองเนี่ยไอ้เชฟบอกยาวเลย R seven มาทับพี่ก็ยาวเลยเนี่ย five to five เว้ยไปเตะพี่เนี่ยพี่แค่นี้วิสุโรพักการนี้วิโอ all you need เนี่ยแม็กกูนทูริวพี่เนี่ยวิวไลท์ออฟยูเนียบีโอเคไอ้จงบีบีอ่ะเราจูบีอ่ะเราตูแม็กวิชเชนไปเนาะยูเราชูท้าพี่อ่ะบอกว่าบีบีตีเราได้เท่มาเราป้ามาไม่หูฟูสุโรดิไอ้เราจง first lot นะมาเราคิวว่าเราพี่มีวิชเชนตาวายเนี่ยเอ้ยเวบีอ่ะพี่เจนจริงเปลี่ยนไปแล้วปีละ maybe เวปีละเนเน่มามาเลยวันครอสบอลปุ้ยจริงเนาะอย่างงี้ต้องปีนี่ล่ะล่ะป่ะเนาะตะเฉ็ดส่องเนาะจริงอ่ะวันครอสบอลปุ้ยไล่เนาะลงมาเรามามั้ยครอสบอลเนี่ยพวกมันจะ AC อยู่ตาเนี่ย maybe อ่ะแข่งท้าไปอ่ะตะเกวก้าวเนี่ยวันครอสบอลนี่เพราะว่าอไก่2กองเนี่ย maybe จะเวปีละเนี่ยไอ้จิมาตะพักกูเปลี่ยนไปแล้วไอ้จิมาเนี่ยโอ้เปลี่ยนไปแล้วต้องจริงเลยเฉ็ดๆไปเป็ดต่อมั้ย Alice Bell ทับพี่ออกไปเอ็กซ์โทนี่เลยเอ้ยทับพี่ออกไปใส่แกไปไอ้เนาะลังเย่ริมเมอร์ตะพักกูรับฟังแล้วตีซ้อมตัวเป็ดนี่แล้วอดีใจมาตีบู๊ตั๊กก็တော့ตลอดเลยตีจ้ะนี่နောက်တဲ့2กองมาทับပြီးတော့ထိန်းထားပြီးရဲ့အကိုင်းဟာရီကိန်းတက်စ်ပေးထားတယ်ဆိုပြီးအဲလစ်ရဲ့ damage ကိုချောဘူးတော့ကမတွေ့ဘူးအေးအဲ့ဒီနောက်မှာ kit ruby td ထပ်ပေါင်းပြီးတော့အကိုင်းကိုတော့ထပ်ပြီးတော့တက်ပြသွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့ဒီမောကဒုံးမောကိုမသိသွားခဲ့ပြီဒီမောမသိဘဲနဲ့ချော explorator ဂျားထဲမှာတော့ ace ကပြန်ပြီးတော့ပေးလိုက်ရတယ်အဲ့တော့ပြန်ပြီးတော့ starboard တိုက်ပြီးတော့ကျမ်း ruby td ပြန်ပြီးတော့ထိန်းထားချင်ဒါပေမဲ့ explorator အရင်ဆုံးပြေးကြည့်ရ ruby td မဟုတ်ဘဲနဲ့ kick ကိုဖြစ်နေခဲ့တယ်အဲ့တော့ပြေးနေဆိုပေမဲ့ baby နည်းနည်းလေးနှောက်ကြသွားတယ်ဗျအဲ့တော့ပြန်ပြီးတော့ထိန်းပြီးတော့ဂျားထဲမှာ r7 မမာနိုင်အောင်မလားဒါပေမဲ့နောက်မှာတော့ဒီမောကတော့ပြန်လှည့်ပြီးတော့ပါလာပြီးဆိုတော့သူနည်းနည်းလေးပြန်ဟိုးဖို့တော့လိုနေပြီလော်နာကပတယ်တစ်ခုမှနှစ်သိန်းလုံးစိုင်သွားတာကောင်းသွားတယ်အတူပဲနှစ်သိန်းလုံးကအချာရှုံးကိုအရန်ကိုများသွားတာဗျအတုံးရှုံးပါပဲကျွန်တော်တို့ဘယ်လိုမျိုးပြောမလဲကွတ်တီအချာရှုံးများသွား3កောင်3កောင်ကြီးပဲပေါ့နော်ဒါပေမဲ့ Alice let off လေးကတော်တော်လေးတော့ကောင်းတော့ကောင်းနေဗျအခြေချင်းရဲ့ shotgun နဲ့တော့အရင်ဆုံးတော့တွေးရတော့ shot တော့ shot ထားခဲ့အဓိကဟိုဘက်ကကောင်းနေ first lock မယူနိုင်အောင်လို့မလို့သူတို့တွေဒါတစ်ချက်စပယ်လေးနဲ့တွေး shot ပေးထားတယ်ပေါ့နော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တော့ကိုတော့တကယ်ကြီးကို RG ကတော့ try တော့ try နေရပါ Ruby DD အနေနဲ့ဝင်ဖို့ position လေးကတော့ကြည့်နေရ Baby ရောသူ map လေးကိုစပြီးတော့ဖွင့်နေရခြေမှာ RG နေနဲ့ Baby ရောတန်းပြီးတော့ဖြတ်တော့ဖြတ်ချင်နေတယ်ဒါပေမဲ့တစ်ဖက်မှာလေး Bori ခူထားပြီးရခြေမှာ Barmis ကူသေးနေနေ Battle ဝင်လာဖို့တော့မလွယ်ဘူးအဲ့တော့ Baby ရောသူ AC လေးပဲသူတော့ပြေးနေရခြေမှာ Ruby DD ပြန်ပြီးတော့ဖြေးပြီးတော့ထိမ်းပြီးသားတယ်ဒါပေမဲ့တစ်ဖက်မှာလေး Cycle ကတ်ထားရတယ်အတူပဲ Ruby DD နေနဲ့ရုံမထွက်နိုင်အောင်ပဲသူနေနဲ့ပြန်ပြီးတော့ပေးလိုက်ရပြီဗျာတစ်ဖက်မှာ Aspirator လေး Yi Sanction တောင်ယူပြန်ပြီးတော့ကြော်နိုင်နေတဲ့အနေအထားတစ်ခုမှာဒီလော့တော့ကျွန်တော်တို့ပြန်ပြီးတော့ပေးရမယ်ထင်တယ်ဗျာအတိလားဘာလို့လဲဆိုဟိုဘက်က position တခုပြန်ပြီးတော့တွာသွားတဲ့အနေထားတခုမှာကျွန်တော်လာလူကဘလို့မှတော့မလွယ်တော့ဘူးလွယ်တော့ဘူးဟုတ်တယ်အဲ့တော့ဒီ lock ကတော့ပေးကိုပေးရတော့မှာပဲသူတို့ gain 3ဘယ်လုံး first lock ရခဲ့ရဆိုရင်ဒီချိန်မှာတော့ first lock တော့ argue တော့ပေးတော့ပေးလိုက်ရပြီအဲ့တော့ r7 ကိုတော့ dead ကို light ချင်းနဲ့နောက်မှာ baby ပြန်ပြီးတော့ body ခုဝေးတာလည်းတူပဲ r7 တန်းပြီးတော့ဖြတ်သွားခဲ့တာဗျာအဲ့တော့ hiyuki 40 17ပြန်ပြီးတော့ဖြတ်သွားပြီဟုတ်တယ်ဒီချိန်မှာအဲ့လိုမျိုး r7 ကိုပြန်ပြီးတော့ဖြတ်ထားပေးတာကဒီ lock လာတဲ့အချိန်ကျရင်ပြန်ပြီးတော့ defend ဖို့တော့အကောင်းဆုံးအရာတစ်ခုလို့တော့ပြောလို့တော့ရတယ်အဲ့တော့အဲ့လောက် defend ပြီးရင်ကျွန်တော်တို့တယောက်ကပို့နေအဲ့တယောက်ကဘာဆက်လုပ်မှာလဲဆိုတာဆက်ပြီးတော့ကျွန်တော်ကြည့်ရမယ်ဗျဟုတ်ပါတယ်အဲ့တော့ကျွန်တော်တော်တော်လေးထားကောင်းသွားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လော့လာဂန်ဒီမှာနှစ်ကောင်လောက်ကိုခုနလိုမျိုးဒီလော့နာကပတဲမာလူမျိုး AC လေးပြေးထိန်လို့ရတယ် S မာလူဟီးရိုးမျိုးကိုရထားတာဆိုတော့ဒီအကောင်းဆုံးဆုံးတော့သူတို့ပြန်ပြီးတော့ defend လို့ရမှာတော့လုံးဝကျင်းတည်တယ်ကျင်းတည်တယ်အဲ့တော့လောကရော AC လေးပဲသူ့ဖန်နေတဲ့သူအထာနေသူလမ်းလျှောက်ပြီးတော့လာတော့လာနေပါတော့အဲ့တော့ maybe ရှေ့မှာဒါ free ဒီ tower လေးကိုတော့ပေးပြီးတော့မဝင်ဘာလို့လဲဆိုတော့သွေးတော်တော်လေးကိုင်းသွားမှာစိုးလို့အဲ့တော့ RQ နေနေရလေသူတို့ battle sign position ကိုကြည့်နေရဒါပေမဲ့ possess 5ဖြစ်နေရဆိုတော့ကျွန်တော်လေးသတိထားနေရဆိုရင်ကြားရပဲ airman ကတော့ပေးပြီးတော့ပြီးတော့ပြီးသွားပြီဒီအနေနဲ့ပြေးပြီးတော့ဝင်လိုက်ဆိုပေမဲ့ site ကိုပြန်ပြီးတော့ cover ပေးတာလေကွတ်တိပဲဒါပေမဲ့ block ကိုကြားရမှာနောက်ဆုံး airman အနေနဲ့ထပ်ပြီးတော့ပေးလိုက်ရပဲဖြစ်ပါတယ်ကောင်းလိုက်တယ်အဲ့မှာ aspirant start ဖို့ပြန်ပြီးတော့ပေးထားရဆိုပေမဲ့လည်းပဲကျွန်တော်ဘက်ကလပုနေနဲ့မတိခဲ့လပုနဲ့ ruby dd เนี่ยဘာဘဲตั้วကြည့်လဲဆိုတော့ကိုဘက်က hyper ဘဲตั้วကြည့်တာဟုတ်တယ်သူ off lane 2ယောက်ကလုံးဝတွဲလုံးလေးเนาะတွဲလုံးလေးဟုတ်တယ်အဲ့လိုမျိုး9កောင်ဂျားထဲမှာမှ hyper ဆိုတော့ rg ရဲ့ hyper ဟူမတောင်မှဒီလိုခု9កောင်ဂျားထဲမှာသူတို့ဒီ off lane 2ယောက်ကတက်ပြသွားတယ်ဆိုတော့အကွက်ကြီးကလုံးဝမလွယ်တဲ့အရာတစ်ခုဗျဟုတ်တယ်ပြီးတော့ s မှာအပေါ်လမ်းမှာတော့ထပ်ပြီးတော့ပြေးတော့ကြည့်နေအဲ့မှာ ace ထပ်ပြီးတော့ maybe နဲ့ပြင်ပြီးတော့ထိမ်းမိတဲ့အချိန်မှာ keeper ထပ်ပြီးတော့ရောက်လာပြီအဲ့တော့ ace ရဲ့ damage ကြီးနောက်ကပါစီယာရဲ့မာပေးနိုင်မှုတွေတေးတက်မှုတွေအသေးခွဲမှုတွေအချိန်မှာ r7 ပဲပြေးလို့ဖို့သူ့ရဲ့ teammate တွေစီကိုအတင်းပြေးနေတော့ပြေးတော့ဒါပေမဲ့ baby အနေနဲ့လုံးဝအလုပ်မပြေနောက်မှရောက်လာတာဒီဆိုရင်နောက်မှ r7 ပဲပဲပြေးမှလည်းပြန်ပြီးတော့ daily ဖြည့်ရှင်းနေပြီဆိုရင်ပဲလူတွေကလုံးဝကွဲပေါက်ခဲ့ပြီ by 1 by 2တွေဖြစ်နေစီဆိုရင်ချားထဲမှာတော့တစ်ဖက်မှာပြန်ပြီးတော့ပေးလိုက်ရတာ refer လာဗျโอ้ยอย่าง G R7 ชีตัดเฉยๆตลอดเลยก้าวเลยไอ้เรามาอไกทับพี่แล้วเทินหน้าพี่จะมากินเนี่ยดาวยิงเนี่ยรีเวิร์สเนี่ยทับพี่แล้วเทินหน้าไปดิเนี่ยวินน่ะรู้ไม่อยากอูป่ะเนาะだแม้คิกก็တော့เปลี่ยนพี่แล้วพี่แล้วไปได้ Asma Radar นี่ก็တော့ตลอดอยู่ท่องนี่ล่ะเปียဟုတ်တယ်ထိန်းလို့လုံးဝမလွယ်ဘူးเนาะထိန်းလို့လုံးဝမလွယ်ဘူးအဓိကဘက်ကတ်ကြီးရောက်လာလဲပါမဟုတ်ရင်သူတေးပြီဟုတ်တယ်ပြီးတော့ Ace ကိုလည်းတစ်ဖက်ကအကိုင်းပြေးကြည့်နေရလဲပါတယ်ဗျဟုတ်တယ်
ไอ้ฮิวกี้69เนี่ยโจเปลี่ยนพี่ก็จี้มั้ยสู้ตาวไว้ใส่อ่ะมา6ลง5ลงเปลี่ยนพี่ก็ผิดตัวบีเปียบีก็เล้งเนี่ยลงอ่ะไปรู้ไม่อยากอ่ะเจ๊งดีเลยโอเคโอเคซีมอนกายแต่พอมาชื่อก็ชื่อนี่ดิไบเซ็ตพี่ก็เลิกอู้มาเลยกายฮาริเคนแดนซ์ดิตะกองอิงไปท่าเลยวนๆเนี่ยครอสบอลป่วนหมดด้วยอิงซงแม้ชูซ้านี่ล่ะบาเซียไอ้ที่ทับพี่ก็ทุบพี่ตัวพี่ทับพี่ก็บัดเดสไซน์รู้แล้วไม่ชะดิบลัดออลี่เปลี่ยนพี่ก็ปีหน้าดิเปลี่ยนพี่ก็ปีแล้วปีเสร็จแล้วเอลิฟแล้วก็นักกองใจมาทับพี่ก็ไล่ล่ะจะไปไซกูตุยแล้วกายดิโอ้โหทับพี่ก็ทับพี่ก็โชว์ตัวแกก็อาเซ่แม้โพซิชั่นก็เปลี่ยนพี่อยู่ท่าพี่บัดเดสไซน์มาแล้วไม่ห่อดอกบาลุตัวแล้วตรุพักก็ตะกองเปลี่ยนพี่ก็จ่าตัวแกอีกสรแล้วจ่าดิကျောင်းလုံးဝဘက်တရီရတော့ဒီနှစ်သိန်းဟဲ့ပွဲကတကယ်ကိုအကျိတ်နေဦးဖြစ်နေခဲ့တာဗျဟုတ်တယ်ကျောင်းလုံးဝ network ကိုကြည့်မယ်ဆိုရင်လည်းမတိမ်မယိမ်းပါအဲ့တော့15မိနစ်မှာ HOK 1720ပါကျောင်းဘာမီစကူးတင်းနေသူတို့ early game မှာအဲ့လောက်ကြီးမตายရခဲ့ဘူးဆိုရင်လည်းသူတို့ mid game လောက်မှာတော့ပြန်ပြီးအထိုင်ကျသွားခဲ့တယ်ထိုင်ကျသွားတဲ့အနေထားတစ်ခုမှမ argue နေနဲ့သူတို့ရင်ဆိုင်ရတယ်သူတပြန်ကိုတပြန်ဖြစ်နေရဗျဟုတ်တယ်ကျောင်းပွဲကတော့တော်တော်ကြီးကိုရင်ခုန်မှုတော့ကောင်းတော့ကောင်းနေပြီပေါ့နော်ဘယ်သူနိုင်သွားမလဲဆိုတာဘလို့မှခံမှန်းလို့မရဘူးအာကူဒီလည်းဒီပွဲကိုရှုံးသွားခဲ့မယ်ဆိုရင်လိုဝါဘရက်ကတ်ကိုတန်းပြီးတော့ဆင်းသွားမှာဖြစ်ပြီးတော့ဘာမီစကူဒီပွဲကိုရှုံးသွားမယ်ဆိုရင်လည်းကျွန်တော်တို့ရင်ခုန်နေရတဲ့ဂိမ်းနံပါတ်5ကြီးကိုရောက်သွားတော့မှာအဲကြောင့်မှကျွန်တော်တို့အတွက်ကတော့ပို့ပြီးတော့ရင်ခုန်မှုကောင်းသွားပြီပေါ့နော်ဘာမီစကူအတင်းအတွက်ကလည်းပို့ပြီးတော့ဒါကြည်ရတော့မယ်အရာတွေများလာပြီအဲ့တော့ဒီပွဲကလည်းဘာမီစကူအတင်းအတွက်နိုင်ပွဲချိန်နေဘောက်ကိုလိုအပ်တယ်လို့အာကျူအတွက်ကလည်းလုံးဝလိုအပ်တယ်အဲကြောင့်မှအာဆေဘက်ကတော့ပြေးတော့မိတော့မိထားပြီးသွားပြီဒါပေမဲ့ဘက်ကက်တီကိုလည်းကြည်တော့ကြည်နေရသေးတယ်အဲကြောင့်ဘတ်တယ်ကအရန်တော့မဝင်ချင်ဘူးဗျမဝင်ချင်ဘူးဟုတ်တယ်အခုလောလောဆယ်အာကျူနဲ့ဘာမီစကူကဂျားထဲမှာတာဝါရယ်လို့ကတလုံးပဲกว่าအကိုင်းဟာရီကိန်းကျန်တာတစ်ဖက်မှာပေးထားတဲ့ Ruby DD ကပါသွားခဲ့ပြီ။အဲ့နောက်မှာဘာမှတော့လုံးလို့ရမှာတော့မဟုတ်တော့ Smart Attack 11 Cross Ball ဒီမှာ Long Diversion နဲ့တစ်ဖက်မှာပြန်ပြဆင်းသားပြီးတချွန်ချားမှာ AC လေးပဲ11 Cross Ball ကထပ်ပြီးရရှိခဲ့တာ။အဲ့နောက်ကတော့ Lot တက်နေတဲ့အနေထားတစ်ခုမှာ Second Lot ပါ။ကျွန်တော်ထပ်ပြီးပေးရမှာလားမသိဘူးเนาะ။ဟုတ်တယ်။ပေးရလောက်မယ်ထင်တယ်။ဘာအဲ့တော့ Try နေပြီးအဲ့တော့ Second Lot Vision ကလည်းတာတော့မတာဘူးဗျာတိလား။တာတော့မတာဘူး။အဲ့တော့ဘာဆက်လုံးပါလဲကျွန်တော်လော့ကတော့ဒီတိုင်းပဲပြီးတော့ပေးလိုက်ရပြီအဲ့တော့ဘာမီစကူအသင်းအနေနဲ့သူတို့ဒီလော့ကိုထပ်ပြီးတော့ defend ရအောင်မယ်ဗျာကျွန်တော် netty တော့ဒီကြည့်ရကြည့်ရမယ်ဒါပေမဲ့ defend တော့ defend နိုင်လောက်သေးရဘာလို့လဲဆိုတော့ long ရှိတယ် air ရှိတယ်ပြီးတော့လပူရှိသေးတယ်အဲ့ဒီနေထားတစ်ခုတည်းမှာသူတို့ဒီလော့ကို defend လို့ရအောင်ရမှာတော့လုံးဝကျင်းသေးတယ်ဗျာကျင်းသေးတယ် mega 3 lane ကလည်းကြံထားတယ်လို့ခုနလပူကိုယ်တိုင်ကလည်းအပေါ်မှာဖြည့်ရှင်းပေးထားတာဆိုတော့ကြာလေအရင်ဆုံး lane တွေရှင်းထားပေးရဆိုတော့ creep wave တွေကိုတော့ဒါ tower တွေမဝင်ခင်အကောင်းဆုံးပြန် defend နိုင်မယ်လို့ထင်တယ်ဒါပေမဲ့ out tower ကပို့ပြီးတော့သွေးကိုင်းနေတဲ့အတွက်ကြောင့်ဒီတစ်ခါလာတဲ့ lot ကတော့အောက်ကနေပြီးတော့ပဲလာတာပဲဖြစ်ပါတယ်ဟုတ်တယ်အဲ့တော့ Brody နေနဲ့ Pascal Fury ရော BOD Blade အဲ့အတီနာရှိနေသူ့ရဲ့ damage ကအများကြီးဖြစ်နေတယ်လို့ Asma Kurain ကလည်း item 6 quest ဆိုတဲ့အနေထားတစ်ခုမှဖြတ်ဖို့တော့ကရန်ကိုခတ်တယ်ပွဲချိန်10မိနစ်အနေထားတစ်ခုမှနှစ်သိန်းလုံးရဲ့ hyper တွေ off lane နေရ item 6 quest 6 quest ပြီးတော့မယ်အနေထားတစ်ခုမှဒီနေနဲ့တော့ဒီပွဲမှာရန်ကြီးတော့မตายရလောက်ဗျဟုတ်တယ်အဲ့တော့ lot ကတော့ outland ကြီးကလာတော့လာနေပြီကျောင်းတစ်ဖက်ကနေပြီးတော့ဒီ ace ရဲ့ shock guy နဲ့တော်တော်လေးကတော့နာတော့နာနေရဗျโอเคเบลอูတော့เทอูတော့ပြီးတော့ဝင်လိုက်ပြီးဘီကတလိမ့်စပြီးတော့ပဲတွတ်ပေးလိုက်ပြီဆိုရဲဂျားထဲမှာမှာကျွန်တော်အာဆေးဖက်ဂျားထဲဦးတော့ရောက်တော့ရောက်နေပြီရောက်နေပြီအဲလစ်စီကဖက်ပြီးဘလက်အော့သုံးကောင်ထပ်ပြီးတော့ပြီးအကိုင်းဟာရီကိန်းတက်မှာတော့တော့တက်တာရှိဘူးအဲလစ်ကတီသွားတာဒါပေမဲ့ SM Radar ချိမှာအကုန်လုံးခံကြတယ်မှာခံထားပြီးတော့မသိဘူးအာအကျူတော်တော်လေးကိုကောင်းတယ်အဲ့နောက်မှာ၅ကောင်လုံးနဲ့၅ကောင်၂ကောင်ဆိုရဲဘတ်တဲတကူ AC နဲ့ဆိုင်ရတော့မယ်လုံးဝမဖြစ်နိုင်တော့ဘူးဆိုရင်တော့ဝန်ဝဲ damage တွေဂျားထဲမှာတော့အခု game 4ကကျွန်တော်တို့အနေနဲ့ထပ်ပြီးတော့ပေးလိုက်ရပြန်ပြီဗျအော်ကျော်ရီအာကျူဒီလေလုံးဝခေလှတဲ့အသေးမဟုတ်ဘူးဆိုတော့လုံးဝပြန်လဲပြီးတော့ပြတ်တနေပြီအဲ့တော့ကျွန်တော်22ဆိုတဲ့ reset တစ်ခုတော့ဒီချိန်မှာတော့ပိုင်ဆိုင်လိုက်ရပြီဗျာကျွန်တော်ပြေးကြည့်စီရာကျွန်တော်တို့ရင်ခုန်စီရာနောက်ဆုံးနှစ်သိန်းလုံးအတွက်တပွဲပဲကြံပါတော့လေပွဲပဲကြံကျွန်တော်ထင်ခဲ့တာကြီးကတကယ်ကြီးကိုဖြစ်လာပြီဗျာကျွန်တော်စိတ်ထဲမှာ best of 5ရောင်းနိုင်လောက်တယ် best of 5ရောင်းနိုင်လောက်တယ်ဆိုတဲ့အတွေးရတော့ဒီချိန်မှာတကယ်ကြီးကိုဖြစ်လာခဲ့ပြီအဲ့တော့ကျွန်တော်တော်လေးတို့ဆဲလို့ချားပြီးတော့ကောင်းနေပြီဒီ Best of 5 game မှာ5မှာဘာတွေဖြစ်သွားမလဲဆိုတာကျွန်တော်ကြိုလဲမသိသေးဘူး RQ ဒီလဲတော်တော်ကြီးကို strong နေတယ်လို့ဟုတ်တယ်ရှိကော RQ ကတော်တော်ကြီးကို strong ွားတာဗျာကျွန်တော်တော်တော်ကြီးကို strong နေရတယ်ဘာမီစကူကလည်းဘာမီစကူကလည်းကောင်းနေအဓိကအဲ့သူတို့ RQ ကဖိထားနိုင်တာတခုပဲပြီးတော့ hero ကပို့ပြီးတော့တာနေရ Let's go Let's go Let's go okay ဘာမှပူစရာမလိုဘူး AC AC ဒီချိန်မှာအခုတော့မှတက်စီရတော့တက်တောင်မတက်သေးဘူးခုမှတော့မှဒါမြန်မာကိုကဘာတိနေပြီဂျုံလာတော့မတိဘူးတိနေပြီအဲ့ဒီမှာပေါ့နည်းနည်းတဘောကြမိတဲ့သူတယောက်ရှိသူပါလေအာအာကျူကစိုက်ကိုအဲဟုတ်တယ်စိုက်ကိုဘေးကအမြင်နဲ့အပြုံနဲ့မပြတ်ဘူးတိတယ်တခြားသူတွေအကုန်လုံးအဲမလီမောချွတ်ပြီနောက်ဆုံးတော့ကျွန်တော်ဘက်တီမှာချွတ်လာတယ်ကျွန်တော်လီမောရတော့ရတော့အဲ့တက်ရှူပြီးတော့တက်လာပြီပွဲဆော့နေနေအဲ့ဘဲအခုချိန်မှာမက်ချွတ်ပြီးဆော့တယ်ဆိုတာရှားတယ်ဟုတ်တယ်တကယ်ရှားတယ်ဟုတ်တယ်
มาคันซ้าနိုင်တော့ဘူးဗျာဒီကအဲ့လိုမျိုးကဲအိုးဒီပွဲမှာလည်းကျွန်တော်ဒီကီနဲ့တူပဲထပ်မှန်ပြီးတော့ဘန်ထားတော့ယူဆောင်ပါပဲကဲဒီတစ်ခေါက်တော့ကဲအက်စမာရဒါတော့ပထမဦးဆုံးပဲစတင်ပြီးတော့ဘန်လိုက်လို့ကျွန်တော်စီဘာနာကိုလည်းမေ့ထားလို့မရသေးဘူးเนาะကျွန်တော်ဒီပွဲရဲ့ဘန်နေနေရအရန်အရေးကြီးတယ်သူတို့ဒီ game number 4မှာနည်းနည်းလေးမှားသွားတဲ့အမှားယွင်းလေးကိုသူတို့သိရဲပေါ့เนาะအဲ့တော့အက်စမာကိုသူတို့ဒဲကိုတည်ပြီးတော့ဘန်ထားတာနောက်ထပ်တည်ပြီးတော့ဘန်ထားတဲ့ hero ကိုကျွန်တော်ဘနတတာဗျဒီနှစ်ကောင်းတော့လုံးဝပေးလို့မရဘူးပေါ့เนาะဘနတတာဆိုလဲ psycho ရဲ့ hero ဖြစ်တယ်လို့ R7 နဲ့ဆေးလို့ရတယ်ပြီးတော့ဒီ aspirator ဆိုတာလဲ R7 ရဲ့လုံးဝအကျဉ်းဆုံး hero တဲ့မှာလဲပါတယ်ဗျဟုတ်တယ်အဲ့တော့မပေးတော့မပေးသေးဘူးပေါ့เนาะအဲ့တော့ R2 Hoshi 3ရဲ့ third banning face first နဲ့ second ကတော့လုံးဝသူတို့ရဲ့ respect ban လေးနှစ်သိန်းလုံးနေနဲ့လုံးဝ respect ထားရတော့အမှန်ပဲဗျအဲ့တော့တောက်လျှောက်ပွဲတိုင်းကိုသူတို့ရဲ့ respect ban နေနေကြီးပဲတောက်လျှောက်ကိုပေးသွားတာဗျအဲ့တော့တပ် ban နေ face မှာတော့ဆယ်လီနာပါဆယ်လီနာကို ban လိုက်တာကျွန်တော်အထင်မမှားဘူးဆိုအကြောင်းမဲ့တတ်တ်သူတို့ဆယ်လီနာကြီးကို ban လိုက်တာတော့မဟုတ်ဘူးဗျတွဲလုံးတစ်ခုရောက်တစ်ခါတည်း ban ထားတာအဲ့ဆိုကျွန်တော်တို့ first pick ကိုကက်ကဲ hero ဦးစားပေးပြီးတော့ meta ရအောင်ယူမယ်ဆိုရောနေရချီရကြီးလိုက်မယ်เนาะဘာမီစကူးတင်ရတယ် second pick ဆိုတော့ဒီအဲ့တော့ကျွန်တော်ဘဲဟူးများဘန်းမှာလဲနောက်ဆုံးကျွန်တော်တွေ third banning face w1 တော့ hero pick လေးစပြီးတော့လာတော့မယ်အဲ့တော့ဘာမီစကူးသူတို့စဉ်းစားနေတယ်သူတို့ gain map 4 ဝါလို့မျိုးထပ်ပြီးတော့လို့ hero မှားပြီးပါသွားမှာပြီးဘာရင်ဘောเนาะအဲ့တော့ battle တော့သူတို့ဒီချိန်မှာတော့တဲပြီးတော့ ban လိုက်ပြန်လိုက်အဲ့ RQ Hoshi 3ရဲ့ first pick ပါ saver now တော့ဒဲကိုထုတ်သွားဘာလို့လဲဆိုတော့လွတ်နေလို့ဒါပေမဲ့ဘာမီစကူးကိုပြန်ပြီးတော့ကြည့်မယ်ဆိုရင်လေသူတို့မေတ္တာကိုဘန်လိုက်စေဖာနာလွတ်သွားမယ်ဆိုတော့ဂျင်းဒီပေါ့တိကိုတိတယ်အဲ့လိုတိရဲ့ဒါနဲ့ဘာလို့မေတ္တာကိုဘန်လိုက်တာလဲသူတို့ဘာလိုချင်လို့လဲဒီချိန်မှာ first pick နဲ့ second pick ကိုသူတို့ပြန်ပြီးတော့ hero နှစ်ကောင်ယူလို့ရပြီအဲ့တော့လပူရှိမယ်ဘာစီယာရှိဘာတရားတော့ထားပါတော့ကျွန်တော်လပူရှိမယ်နတာလီယာရှိမယ်ရီဆန်ရှင်းရှိမယ်ဘရိုဒီရှိမယ်ကဲအများကြီးရှိနေတယ်ယူရင်တော့ပေးရမှာကြီးကတော့အရန်ကိုများတယ်ဗျဘရိုဒီရီဆန်ရှင်းกว่าเทลอยู่มั้ยสุเนาะเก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 เอ้ยแมสมานะกองสักนิด17 10เกเซซักแกมั้ยหลูรอเลยตุยเนี่ยซินซ้านี่พี่9สกัน6สกัดมั้ยหลูรอเลยเปียอยู่ไล่มั้ยสุเองเลยปี้ไล่ยามั้ยฮีโร่เนี่ยมาร์มาร์เลยปอเนาะไอ้เหรอโปรดีเนี่ยละปูตรุเปลี่ยนไปแล้วพิกไล่ไปโอเคไอ้เหรอเรายีซันชินป่าป่าว้าตอกเลยだแม้อาร์คิวโฮชิอ่ะตรุยีซันชินทุบได้พิกเรทก็เนเน่เน่รอเน่เลยปอเนาะအဲ့တော့ကျွန်တော်စက်ကြီးကိုလင်လွတ်နေတယ်ဟုတ်တယ်အဲ့မဲ့ဒါ signature hero လို့ပြောလို့ရမယ်ပေါ့နော်နည်းနည်း signature hero နဲ့မပါလဲဆိုလင်တော့လွတ်တော့လွတ်နေရအဲ့တော့လင်နဲ့ဆိုရင်ကျွန်တော် brody နဲ့ဆိုရင်တော့သူလင်တော့မထုတ်တော့ဘူးနော် brody ကပို့ပြီးတော့တလောက်လေလင်နဲ့ကလေပြောမယ့်သာပြောတာကျွန်တော်အဲ့လိုမျိုး first pick ကိုအဲ့ Sibana ကြီးပေးလိုက်ရတာကြီးက Asma Rada ကြီးပေးလိုက်ရတယ်လို့ပဲလို့တော့ကျွန်တော်ခံစား No no such thing no such thing no such thing လို့အကြောင်းနေဒီလိုအကြောင်းနေဒီအချိန်မှာဘာမှပြောစရာမလိုဘူးဘာလို့လဲဆိုတော့ဒီကရေးချင်းပဲနော်အဲ့ဒါတော့ဟုတ်ကဲ့အင်ဂျင်နဲ့ရောက်သွားရင်တာဝါဒီတာအမိတာဝါဒီတာအဖဟုတ်လားအင်းဟုတ်ပြီအဲ့တော့ဒါပဲဆက်ကြည့်မယ်โอเคကျွန်တော် RQ Hoshi အနေနဲ့ထပ်ပြီးတော့ကျွန်တော် pick ထားတာတော့ဒါ6ပေါ့နော်6အဲ့ဆိုသူတို့6 Sivana ရည်စင်ရှင်လဲတွားလို့ရတယ်နော်အာကျော်ချီရသလောက်ဆိုရင်6က off lane မဲ့ထွက်လောက်မှာ for brody လားမသိဘူးဗျ R7 အတွက်ဗျာအာ R7 ရဲ့6 for brody ပေါ့ brody ကိုသူခဏခဏပြေးကြည့်မယ် Atlas တော် Atlas ကဝတ်ဖဲများဖြစ်မလားမသိဘူးတကယ်တော့လေဗာမီစကူရဲ့ Atlas ရဲ့လပုရဲ့စဉ်းစားကြည့်မယ်ဆိုရင်ကွန်ဘိုလေးကြာရဲ့ဖီတလင်စပယ်လေးဂျားထဲမှာဆက်လူလေးတွေအနေငယ်လေးပါတယ်ပါရှိနေတယ်ဂျားထဲမှာဘရူဒီအတွက်အဲ့ဒါကအခွင့်ကောင်းမြန်ဖြစ်သွားနိုင်မလားအာလီဂိမ်းမှာတော့ defense အားကတော့သူ့မှာနည်းနည်းလေးတော့နည်းတယ်ဟုတ်တယ်ရှင်းပြောရရင်ဒါပေမဲ့လောက်ကတစ်ခုကတစ်ခုဆိုတစ်ခုပဲ Atlas ကဟုတ်တယ် Atlas ကတစ်ခါဆိုရင်တစ်ခါပဲအရင်တည်တာအဲ့တော့ဘာမီစကူသူ less banning face ကိုတော့နည်းကြည့်ရမယ်လောင်ယူဘဲထားရင်အာချူဟိုရှိတဲ့သူတို့ fast ဆောင် main support တွေကိုပဲတည်ပြီးတော့ ban နေရကျွန်တော်နှစ်ခုလောက်တော့ရှိပြီအဲ့တော့ less banning face မှာ main support တော့မဖြစ်နိုင်လောက်တော့ဘူးကไซโก้เนี่ยฮีโร่တော့ထိန်းတော့ထိန်းတင်တယ်เนาะဒါပေမဲ့ไซโก้อ่ะဟွာဖြစ်သွားဘူးများတယ်เซฟาน่าဖြစ်သွားဘူးများတယ်အဲ့တော့တီကောင်းမဲလုံးဝတီအော်เซฟาน่าเนี่ยလောင်ယီနဲ့တွဲပါဆိုလို့ဘာမီစကူကလောင်ယီကိုဘန်းချလိုက်တာဟုတ်ပြီကောင်းတယ်အဲ့ less banning face ကိုတော့ကျွန်တော်လည်းကြည့်မယ်ဗောနော်โอเค less banning face မှာ fighter offlane offlane 11 ဟုတ်ပြီကောင်းတယ်11ကတော့
ดียีเซนเชนเนี่ยยีเซนเชนนู่นกวนๆดูว่าจะตัวตัวพี่ก็ทุบได้แบบเดียบ้าจริงเลยเราไม่ตีอยู่เลยไอ้ลูกยีเซนเชนนู่นกวนๆดูว่าขนาดนั้นตัวตัวพี่ก็ทุบได้พี่ว่าเราลุงมันท้าส่งไปมาวันนั้นกวนๆดูไอ้ลูกมีปีอะไรบรูดีทัวร์ก็เราติดไอ้ลูกไทยลูกเก่าเนี่ยเดิมมาเปล่าบรูดีอยู่กวนๆจะเราลุงครอสบอยไปป่วยว่ามีสุขนาดนี้เนี่ยเปล่าเนาะทะลุไหนเนี่ยพี่ว่าอย่างที่ก็เอทเลสตูพาวตัวเลยว่ามันที่เชนี่บาร์ดิสเวบว่าจะรออายุไม่เยอะว่ามันมาสกีทูรีบาร์ดิเนี่ยที่เปลี่ยนไปเลยว่าจะยงทะลุยาเลยสุดไอ้รออคิวโฮชิเลตุลเลสเบนิฟิสมาเปลี่ยนไปว่าอยู่ที่ฮาร์ดก็ปังกว่าเฮ้ยยูดีเว้ยมาเรสเปนเราลงว่าเลสเบนนักคู่เลสเบนนักคู่มาด้วยอะไรบอกตัวเท้าชาวกูเท้าชาวกูปีท่าละว่ะเปลี่ยนแบนโอเคดีเอ็กลาวบ่เนาะแต่พ่อมาเปลี่ยนพี่จะจีนเลยส่วนใหญ่เลยถ้าวงวันดีโมเอ็กวงวันบ่เออแล้วมึงโดนนัดเต้นลงเนี่ยเป็นลมอยู่เปล่าไหมใจใส่บุยอ่ะเพี้ยนแทนนะเพี้ยนแทนเลยอ่าบลูบอลตะเพาะไหนไงเนตะเพาะไหนไงเรสเปคท่าเลยไปเพราะงั้นเจ้าอิงกี้เนี่ยมาจะเจ้าเนี่ยเจ้าชะนี่ให้สวยมั้ยเปลี่ยนมาแล้วฉิฉิยาไปเลยบ่โอเคไอ้รอเจ้า4 pick มาโกเลนโหรอเฮริกโหรอทุบไล่ไปเด้เว้ยเจ้าใจดิเจ้าก็ใจดิเจ้าก็ใจเจ้าอู้แต่ชีบามิสกูไปใส่ท่าได้4กล่องลงจนใจแม่เนเน่ยิงคู่กูกาวนี่ฮีโร่นี่ก็ไปเนาะเลสเปคเลียวใส่ไว้ซะเลสเปคอ่ะตรุกิฮีโร่ชูท่าล่ะหอดหลอกหอดเด้เนาะเกกูชูท่าล่ะตีวอชูท่าล่ะมินสิตาเจ้าเมียนมาฮีโร่อีโออินโดนีเซียเนี่ยเปลี่ยนเลยพี่ทุบปะไล่ตาไปဖြစ်ไปอดีตก็เลยตากว่า for Harry ป่ะเนาะครับ for Harry and Joe Brody ป่ะBrody ก็ตัว Blink Space บายก็ไม่ป่าวสู้ damage to skate to disable ชะลောက်ลูกย่าบ่มะล่ะเออเปลี่ยนไปจี้มั้ยสู้ Brobo Combo นี่ตั้วพี่ก็ผิดตัวเลย argue back ก็ทุบได้ drafting และ strong เนี่ยว่ะดีใจสู้เองดิ Mesita เนี่ย King Golin เนี่ยมา Kakura เนี่ยยิงยัน over 10 Natalia โอ้ K Hero แต่ชูว่ะล่ะเจ้าอ้าจังไม่รู้กูน่ะเทนเนาะเทนไล่ดิเฮโร่ชูท้าได้เนาะลูกอะจังลูกตรุนาตาลีอาโอมิสซัพโพทุ่มมาไม่รู้รูบี้ดีดีโอมาปิวอ่ะแมจิกดิอเปวะเปลูยะเดแฮริกโกตะคาเลทุ่คายไล่ตาဟုတ်เดปิวอ่ะตะชาบากาวดามาไม่ရှိအောင်ลูกนาตาลีอาโอเลสเปนมาเฟยပြီးတော့ထုတ်ွားတာဗျไอ้เฉยมาだแม้นาตาลีอาช่างออกมั้ยสเปย์เนี่ยตลอดมาเลยဟုတ်เดဟုတ်เดဟုတ်เดจ้ามาอีก็ใต้ก้าวมาหมดนาตาลีอาสเปย์ยอเคเออแล้วจนเราเนี่ยM2 Walker Championship ဒီဘက်ကကျွန်တော်တို့ Grand Final ကိုမရောက်ခင်တပွဲအဲ့လို Upper Bracket ရဲ့ Final Best of 5နောက်ဆုံး Game 5မှာ Barmis Go နဲ့ Arju စတင်ပြီးတော့ရှင်ပြိုင်တော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာ Hero ဖြစ်တဲ့ Min Sit Tao ကိုတော့ RRQ Hoshi အနေနဲ့အခု Game 5မှာစတင်ပြီးတော့ထုတ်လာခဲ့ပြီပဲဖြစ်ပါတယ်အဲ့ဒီနောက်မှာကျွန်တော်တို့ရဲ့ Barmis Go ကအကောင်းမွန်ဆုံးသော Player တစ်ယောက်ဖြစ်တဲ့ Kick ရဲ့นัตเตอร์ลีอาโอเลยดีปวยมาเราတွေ့တွေ့ရတော့มาဖြစ်ပါတယ်โอเคไอ้တော့ကျွန်တော်တို့တကယ်ကြီးဟိုဒီရင်ခုန်စွာနဲ့မရောက်ချင်ပဲနဲ့ရောက်ပါတယ်စောက်နေတယ် Battle 5 Game 5ကိုတော့ရောက်ရှိလာပြီပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်စက်ပြီးတော့စောင့်ကြည့်ရမယ်အာဂျူကိုလည်းလဲကျွန်တော် individual skill တွေရော high ground defense မှာလုံးဝ experience ဘိုင်းတွေလုံးဝမနိုင်ပါတဲ့အသင်းตั๋วจอง Game 5กูยောက်เมย์ဆိုတော့ကျွန်တော်တို့စိတ်แท้มาတော့จู่ပြီးတော့တွေးတော့တွေးထားပြီးသားဗျာโอเคအဲ့ဒီအချိန်မှာတော့တကယ်ကြီးကိုยောက်လာပြီတကယ်ကြီးကိုยောက်လာတဲ့အချိန်မှာကျွန်တော်တို့ကလည်းတကယ်ကြီးကိုကြည့်ရတော့มาဗျာကြည့်ရပြီအဲ့တော့စပြီပေါ့เนาะတစ်ဖက်တစ်လှမ်းလေးမှာကျွန်တော်ပြန်ပြီးကြည့်ကြည့်မယ်လောလောဆယ် Early Game အနေထားမှာ Harry ကိုပူတာအောင်လို့ kit အနေနဲ့ပူပြီးကူညီပေးနေရလေကျွန်တော်တွေးနေရတယ်လို့ Maybe Atlas ရဲ့နောက်မှာ Siva နာနေနေတော့ဘာတွေများလောက်ွက်ရမလဲဆိုတော့တစ်ချက်ကြည့်ရမယ်ဒါပေမဲ့သူတို့ဘက်ကမစ်ကပူပြီး strong နေတယ်လို့ထင်ပြီး Early Game မှာ Siva နာနဲ့ Kakura အနေထားမှာ Yi Shen Shin ကလည်း damage ကပူထွက်နိုင်တယ်လို့လည်းထင်ပြီးတယ်လို့တစ်ဖက်တစ်လှမ်းကြည့်ပြန်ပြီးကြည့်လိုက်မယ်ဆိုရင်လည်းလှုပ်ရှားမှုကောင်းနိုင်တယ် offlane နှစ်ကောင်ရယ်တစ်ဖက်တင်းကိုပြန်ပြီးတော့ထောက်ထားနိုင်မယ်ฮีโร่นี่ปั่นใส่ท้ายอู้มา Min Sit Tao อ่ะตู้มา damage เยอะก็จ้ะတော့เนเน่ลีတော့เน้တော့เน้ป่ะดิだめสเปย์ตะบอกเว้ยตัวตัวกิงกองだめไอ้ไอ้สเปย์ตะบอกก็จอบมาเลยป่ะ Atlasly โอเคอะดำล่ะแล้วเนี่ยกิงกองลินป่าวาลูกอ่ะแล้วมาป่าลาแม้ damage เยอะปุ๊ดไล่จีเว้ยอะล่ะรู้တော့ RQ นี่เนี่ยจูပြီးတော့ตွေးထားมาတော့ยะเว้ยだめดีเฉยมา Brody เนี่ย Blue Buff Lee ကိုลาပြီးတော့หน่อฉินน่ะตรุ Natalia ไม่ရှိอู้สุดิ Infall เนี่ยอีจะยะတော့ยะท้าเลยป่ะเนาะだめจอดีBrody นี่เนี่ยตัว early game ปูပြီးတော့ save ဖြစ်ဖို့ရေးတော့ off lane เนี่ยပါစပြီးတော့ပဲဒါကာဘာတော့တက်ပေးပြီဗျโอเคยีเซนရှင်ဒီမောင်နီ shocker လေးစတင်ပြီးတော့เจไลท์ဒီဆိုကမှာ vision นี่တစ်ချက်လောက်လေးပဲลาပြီးတော့ကြည့်ထားဗျ Kakurai scale အနေနဲ့တစ်ချက်တော့ show တော့ show ကြည့်ရမယ် maybe นี่เนี่ยသူ့ရဲ့ address ကတော့ကျွန်တော်တို့သူ့အခုနောက်ပိုင်းမှာ defend အားနည်းနည်းလေးနည်းတယ်ဆိုတာတက်
บลูแต่เส้นมาปีเนี่ยเทมมาป่าเลยป่ะพี่อ่ะไอ้เช่นมาอาลีเกมาจะซีบานาสกีตูเดก้าโอ้บลูซีบานาเนี่ยเอเดนเนี่ยชิมเองส่วนใหญ่ซีบานาสกีสเปียร์ปูบีอัตานี่อะไรตัวใหญ่แต่ไม่จันทร์รูปก็คงบูดพาวด์ดูสิเนาะโอเคเอ็นเลสก็รออาลีเกมาพิวรารอฮู้ดอฮู้เดแต่ไม่ที่เลี้ยงง่ายเนาะตัวมาบีไหนเนี่ยอินดิเชย์ลูบีลูเลยก้อนส่งไปบ่เนาะปีว่าอะไรลูบูไลฟ์แฟนลูโอ้ใจลาเราไม่ตีหูโอ้ไม่ตีใจตัวจันนอร์ใจเด็กเราใจลาเราไม่ตีจันนอร์ใจเด็กแล้วอย่าว่าเราตะเกียบไม่เด็กเอสคิวเนี่ยไอ้ดีท้าทุกคนมาเจอคิวนี่เนี่ยเราตาเตลิวทรายนี่ล่ะตะเกียบทรายนี่ล่ะไอ้เราเปลี่ยนพี่จีเมสเวนเราดีนี่เนี่ยเราดีชิมแฟนเราบอกเราทุ่งไล่บีเบตตาเดฟเบตเตมาลงมาโพสิชันพี่ว่าอย่าท้าเราบาร์มิสคิวไอ้เราชี้จุดมีเอาเวลาลูว่าเราจะคิวนี่เนี่ยเตะพี่ออกมาตุยเอสยาเบ้ไอ้เราเฟสตาเตลเราอีซีเดฟทรายนี่คิวนี่เนี่ยได้ปีได้บีไอ้ที่ยังตีอยู่มันลูบ่เนาะเออ R7 to บามาเราตีไปแล้วดูเราไม่ยาวทุกมาสกีฟูรีไปชี้สุ่ยเมนเท้ามาเลยถ้าบามิสกูพักกันอยู่แบบแคปชี่เนี่ยสุดเลยถ้าหูแบบเทปอยู่ตอนเน่าด่าจนตะเพ็ดตีเนี่ยมีเสตันเนี่ยคีโกนี่ไปว่าปีท่าละกากูราว่าทับปีเราเช่าอะไรจ้าเลยมันน่าจะลีอะเทปีเราปีเราปีไรยาวแบบนี้เลยทุกมาคนเอาสกีวันไม่ชี้ดีกว่าเนาะโอเคลีเนี่ยลีกูดองนี่ส่องเนี่ยแรงลีตัวทุ่งไรได้ตัวลีก็สู้ว่ะเลยไอ้มาเปลี่ยนพี่จีเมสุดดีนี่เนี่ย R7 เราเปลี่ยนพี่เพียร์จีเนี่ยแบบไทยเมนเนี่ยเรียกเกอร์เกนโรมี่โออาเซเว่นนี่เนี่ยฟลิกไอว่าปี้พี่ว่าแบบชัดเชี่ยวแต้มพี่ว่าทัดทาลงว่าฮีโร่เกลว์ปี้มาเข้าอย่างโอเคกองตรงนี้เปลี่ยนเลยพี่ว่าตัวสเปรย์เนี่ยเดฟเฟนเนาะเดฟเฟนท้าไว้ช่างจีกวนดูต้องเส้นสุราการเลยคู่เลชี่บาร์มิสกูยุ่ยเฉยได้ฮีโร่อยู่กองกองนี้เนาะเดฟเฟนดูเราใหญ่เลยพี่ไอ้เราจีว่าจีอะไรบ้างเนาะดีใช่ไหมเราเจอบาร์มิสกูที่เนี่ยตัวอ้ามาวตั้งไหนโซเน่ไหนตลอดเน่ตรงที่เราตัวเลสโซนี่ดูแต่พอก็อาจูว่าเลยไอ้ได้ไหมพี่ไอ้เราได้ไหมตัวอาเซ่บ้างเนาะดีใช่ไหมซาบิโอเพรสชั่นท้าบุรุษโจซานี่ไอ้เราเกนี่เนี่ยซาบิโอเวชิลิชัดเช่นนะตัวจีเนาะตัวไล่ลุ้นเราอยากได้ไหมน้องมาเราคักกูลาปาไล่สุราไอ้เราลามาลาลาดิยาเลยจะเปลี่ยนมิววินาเกตี้สุดใจมาบีบีนี่เนี่ยเฟดเลนเนาะชีเราชีเลยได้ไหมสเปรย์ดิเราลงว่าเวสต์เราพี่มาแข่งได้ไหมน้องส่งมาเราปีไล่เกมีสุดไหมลุ้นลุ้นตัวเกเรสุดไหมดีและเทลเราเปลี่ยนเลยพี่ยาวลาบิโซคักกูลาเปลี่ยนมิวปีไล่ไอ้มาทับพี่เราเป็นเลนเชกับบีได้ใจมาอาเซ่บ้างมาทับพี่เราอยู่ในแบบดับเบิลคิลเราซาบิโอไปใส่วางเกมฮีโร่เก1-3เนี่ยเลมเนี่ยเตรียมมาเราเจอบาร์มิสกูเตนนี่นะเอาแน่โกเลนตาวาวโชว์นี่ตัวเลมมาได้อาร์คิวนี่เนี่ยโกเลนอยู่นี่ตัวเมบีว่าแบบเปลี่ยนไม่ออกอยู่วางเกมอยู่อย่างไอ้นั่นมาเกตที่แทบไปเราไล่ปลาลาบิสุเอ็นดี้ด้าทุกคนมาชัดเชี่ยวสุดประเดี๋ยวใส่มาสปุ๊กดีใจแทบไปเราตบปีได้เลยไอ้มารูบี้ดีชัดเชี่ยวแทบไปเราเจ้าไรเจ้าสปุ๊กเอฟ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 ยาชีตัวมาล่าสุดเกลียวยาชีตัวเกตไอ้นั่นมาดิวโมว่าแทบไปเราไปใส่ตัวมาล่ะรูบี้ดีดีแทบไปเราใจมาแทบไปเกตแทบไปเรายาชีตัวเกตเอสปาร์แทบนักเอาเจนี่อะเหรอตัดลูกไม่ยาวตัดลูกไม่ยาวเอลบากูยาววะเหรอตัดตัวยูแตนเนี่ยพี่เอาแล้วมาแตนวะเหรอเลมาเลแตนเนี่ยน่าซาแตนวะเหรอซาไตกูแตนวะนะเปล่าไอ้เหรอทีชาวเนี่ยอาร์เซฟันนี่เนี่ยตัวกูชิเล่ชูเจนนะตัวไหนนี่เลยไอ้เหรอกูชิเล่โลแอตเต้บอไทม์แม่ไม่ยาวอย่าเอสก็เหรอชู้มาปิวไอ้รถตู้นี่เนี่ยควีเวฟกูลาบิโอชินเนสุยจ่าได้มาเกินอ่ะตัวบิโอทิ้งได้โดนตุ้ยบีไซน์นั่นนี่คงท้ายสุยเมสทีอาร์เซเว่นชอบทับพวกกันเลยตัวบิโอชูรู้ว่าไม่ยาวไอ้รถตู้อิมมูลินเนี่ยเปลี่ยนบิโอทับพัดตัวดีไทม์แม่ทับบิโอเปียมาเราสแกนตาเด็บพี่ตัวบัวเราหยาดีเฮ้ยเฮ้ยเฮ้ยนั่นมาทักเลยยาชินตัวบัวก็ตีจ่าตัวไอ้นั่นมาเอเดนแฟนเดลี่เนี่ยเช็ดเอาชีโร่ชีเอาไหมไทม์แม่สวยดิวซีวานาเราแอมเบอร์เจสติกเราเบบี้ตัวไอ้คุณเลชินที่ทำมาฮีโร่กีทรQ ဆိုတဲ့အနေထားတစ်ခုကလည်းအများကြီးရှိရဆိုအများကြီးတော့လုံးပြလို့မရနေတယ်အဲ R7 နဲ့တွေ့ရတွေ့သွားခင်ပြင်လေးပြန်ပြီးတော့ခုံထားပြီးတည်းဒီဘက်တစ်ချက်မှလည်း position ပြန်ပြီးတော့ကြီးနေသည်โอ้လေကနေချောင်းပြန်ပြီးတော့ A plus friend လေးကိုပြန်ပြီးတော့ပြဒါပေမဲ့ calculate ဖက်မှာ H ကိုတွားပြီးကြီးနေနေတာ H ဒီနဲ့ပြန်ပြီးတော့ position တော့ပြန်ပြီးတော့ရသွားခင်လုံးဘက် memory ထပ်ပြီးတော့ပြလိုက်ပြီး calculate damage ဒါတော့ပြန်ချောင်းလိုက်ချိုင်းမှာ calculator နေနေတော့ H ကိုရောင်းပြန်တက်ပြသွားသေးရဲ့ဗျ execute လေပါသွားသေးရဲ့ဗျာနော်တော်တော်လေးတော့ဒီเจ๊เนี่ยก็ผิดตัวแกไอ้ไทม์แตนล่ะสอเราพวกก็เปลี่ยนวิจิเลยสอบาร์มิสกูบก็ตันก็ไม่ตันอูเนาะไฮเปอร์เนี่ยที่เมสปูเนี่ยเลได้อ่ะเลยสอตรุทับพี่ย่อเบด่าเซคฟัสตาวาตะลงเนาะซะพี่ย่ออยู่วาแกพี่อปอมาเลยฟัสตาวาตะลงยาท้าเนี่ยตูไปออกมาเลยฟัสตาวาตะลงเนาะยาแล้วยาวายพี่สุยเมลุบาร์มิสกูไม่เตะสะใส่มูเนาะจูรจูซานี่นอกมาชินี่เฮเรียแดเมจนี่เนี่ยตูเซฟานาอินเวอร์จะติเจนี่มาปี้พี่ย่อปี้นี่อ่ะสุยเมเอฟเลสแพมิดาเนี่ยจ๋าเอมาเกลิสปี้โอทับพี่ย่อป้ายใส่วาเนี่ยตูไปไซเน่ทับพี่ย่ออูชาติอ่ะไอ้เหรอมาแมจิกแดเมจนี่เนี่ยตูเอฟเวอร์ก็ทับพี่ย่อยาไล่เปลี่ยนพี่ย่อไอ้เหรอฮีโอเก48เนี่ยบาร์บี้สกูทับพี่ย่อเบฮีโอเกอู้ส่องทาบีだいเมนาวออกไปมาเปลี่ยนพี่ย่อជីเมซื่อเนาะ 17k เนี่ย 16.8k equality 4รอบก็รอชื่อเลยครับโอเค48ฮีโอเกบาไอ้นาวเอเดนแฟนเดนี่ทับพี่ย่อปีได้ดีทับพี่ย่อวินลาดีเนี่ยมินสตาร์เนี่ยฟิตเตอร์บาฟิสิกส์ติชัดทับพี่ย่อปีเดย์เชคกับมาเกมพี่ย่อมินสตาร์เนี่ยปีเซ่ตรงโอ้ไม่ไม่ไปเซ่ไล่ใหญ่เว้ยဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ฮีโอเก59เนี่ยมิดတာวาတစ်လုံးมาကျွန်တော်บาร์มิสกูအတင်းနေเนี่ยစပြီးတော့ပိုင်ဆိုင်ဝါခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်
ไอ้เฉยมาจนเรานัตตาลียาเนี่ยทับปีเราแฮปตาซีเรียว่าทับปีเราปีได้บาร์มิสโกตีนี่เนี่ยฮีโร่ตัดต่อเมียๆตุ๊บดูจีนี่เนี่ยไอเดนลีดูย่านี่เลยลูกเจ้าลูกย่าเลยเปล่าเลยไปไปเลยเปลี่ยนไปเอาตานี่ดูเอ็มยูเฟตเต้ไปมาส่วนเนี่ยตุ๊บตัดปูวีจีเฉยมาเดมิจิทุบปีนายเลยดีกว่ารูบี้ดีดีเฮเรก้าตัดต่อเลี้ยวลูกย่านี่เปล่าแพมูแต่เลยมันรวยมิสเตอร์ตายป่าราตัวว่าบาร์มันลูกลูกไม่ยาวอะไรอย่าบาร์ลูกลูกไม่ยาวเลยสอเกี่ยนลูกว่าเดี๋ยวมีไอ้ตัวนี้ยังจะเว้ยมาโอเคจะโอเคก็เราลงว่าฟิชเชียนไปว่าบ่เนาะพี่ว่าไม่มีเอสเลสเลยลงว่าก้าวว่าพี่เว้ยเนี่ยเราไปดูชาวชาวละไอ้ตัวตัดตาเดตาเดต้องกูลงบาร์มิสกูบ้ากันดีกว่าชาไลด้าโอเคเราที่เราก้าวมาบีเนาะพี่ว่าเออตัวเราคุ้มมากกับลูกบ้ากูยาท่าตัวเฮริกูตัวลูกบ้าปีแม่เนาะอีซีเว้ยอีซีเว้ยผมว่าในตะลีช่องบาลุ่มมาเลยช่องตะกองนี้ชี้เราเราตรงว่าตะเดนตีจ้าเรายาตัวเกย์อยู่สีกองลุ่มมาปีไล่มาตัดตาไปอาเซเบนนี่ตาไปตีบุตรก็เช่นกันตัวเราไม่ยานี่ยังตรงนี้แสดงเนี่ยทับปีกปีบ้านี่เจ้ามาจะเชื่อได้เลยวิวิตที่พ่อมาจะสีวันเอาพี่ปีกเทียนาปีดีเลยตีเราไม่ตีตัวอุบะตีเราไม่ตีน้องมาเลยพักกันดีไปเปลี่ยนเลยพี่ว่าชาวลาเลยสู้เลยจะจี้อะไรที่เฮริกเย่บรูดี้เย่เดมิชเย่เราจะพักกันดีพี่ว่าอาร์คิวนี่เนี่ยดีใช่ไหมยังไงบ้างล่ะล้มเอามันเลยอุบะไอ้แม่อาร์คิวนี่เนี่ยตู้ปูพี่ว่าตาเนี่ยเราที่เล่นคอนโทรลเลยบ่เนาะเล่นคอนโทรลมาเราปูพี่ว่าตาเนี่ยสุดแม่ตาว่าไปใส่มาเราจะบอมิสกูบักกันดีพี่ว่าต้องลงเราที่ยากฮะไอ้ที่คุกว่าเลยเปลี่ยนพี่ว่าตาว่าเปลี่ยนอ๋อไอ้ที่นั่นว่ามาเปลี่ยนพี่ว่าจี้มาสุดบอมิสกูนี่เนี่ยวันกี้จะเจาะเราก็เราตายเว้ยโอเคนี่มันนักกองชีโรชิเนี่ยคาคุเอะเนี่ยเช็ดเช่าเอดีโตนะสิบานะแอมเปอร์เจสติกไปเป็นแบบนี้นะฟลิกการีไปทับจอบีแอมเปอร์เจสติกก็กองตรงนี้เราเปลี่ยนไปว่าเมบีนี่เนี่ยทับยาเราทับยาตัวเก๋เอชีมาทับมาจุดอาเซเบนเออวีดีดีเดมิชกูเราตู้เนี่ยแข่งเอาเราไม่ได้แต่แม้อาเซเบนส่วนอะไรนี่ทัดคู่เราชีโรชิเอชีมาทับมาเลยดีอันนี้เนี่ยเราเอาลิงเซ็นต์ดาวัดเลยเอเบกูพับปีเราใช่มาไม่ดีเอเดียวเที่ยวเศร้านี่นะเดียวเที่ยวเศร้าเนี่ยมันตีตาได้ลูกมันโดนเนี่ยน้องเนที่ยาเล่นโลมันโดนเนี่ยบักกะตียาวเลยถ้าสวยนักตียาวไอ้ไอ้รถเรบเบฟอีเซนชินลาเรามาสายเอโร่บ่เนาะที่ก็เลยชี้เลยสว่าตีเลยไอ้รถอาร์เซเว่นเนี่ยโปรเทชันเราตัวพี่ก็อยู่เนี่ยตุ้ดตีเลยลาเราไม่ตีว่าตุ้ดเอามาเราเลี้ยงเราที่ชี้เลยไอ้รถเช็คเช็ควีก็ทับพี่ก็แบบเปลี่ยนว่าพี่บ่เนาะตีก็ตีไปนาตาลีอารุนี่เนี่ยเลยลงว่าเชิงกงนายแม่ในท่าทุกจะเชื่อมันเล่าอพอมาเอามาชี้เด็กคารีอากงลงตู้ปักกูมาจ่อเมียนั่นลูกฟิชเนี่ยทับท้าปีนั่นลูกตู้มีอาจจะปูวิชีตะแลไอ้เราจะโอ้เอสนี่เนี่ยเลยจะกูมันเนี่ยมาทับพี่ก็ทับตัวสักแค่ไอเดนบีโอดีทับพี่ก็ทับตัวพี่อย่างเงี้ยไอ้เราตุ้งท้องปีไหนเนี่ยเอาพวกเดมิชก็ยันยานี่วิโซ่เบบี้เอสกูเท้าเช่ากูจีนี่เบบูร์ดลูเม่โอเคเบบี้นี่เนี่ยเลยตัวเอเดสแฟนเดนลิงอ่ะดีเชยมาพี่ตาบุตรกางซงเชยนี่จะคู่ลูร์ดพี่ลูร์ดยานี่พี่ว่าเอสที่ท่ามาดีกับเมย์กากูลาเว่พี่ตีละกากูราเวกากูราเอทีอันดับที่ชักกัดยิงยันที่ชักกัดเลยตัวโตอยู่นายอาจอมูเอสนี่เนี่ยตัวกากูราอุดรเนี่ยลิกิวไซอาเมะมายิ่งเสียชีวิตก็มาตัวยอดตัวเอสเลยฟีดเลยเดมิโอฟีดเนี่ยไปน้องก็ที่ไปชี้เนี่ยต้องก่อนเรากูเดมิสต์ตัวไว้มีโอฟีดขนาดไหนไม่สีมันน่าสวยไปเจ้าเรื่องมันเววาเกี่ยวกับเกี่ยวกับเช่านี่เนี่ยที่อยู่ชัดตัวแกนาเกี่ยมีเสียตะเคียนคอลี่จะเชื่อเดมิโอตีตัวนักกองโน่เดมิโอตีตัวเดมิกิทั้งหมดเฮริทนี่เนี่ยเอเบิร์กกูปีมีโอจีนี่เนี่ยดีได้ทั้งคู่มใช้เควตัวเกย์นอกจากนี้เนี่ยอาเซเว่นว่าทับปีโอยูบูเดอร์เวเจนโนเลยเอ้ทับปีโอเดมิชทับปีโอเป็นอีเดเว่ย์ปะตัดต่อลิวเจนเนี่ยเดมิชปะแต่เมื่อทับก็อาจูสั่งตัวเกย์เลยพัตเตอร์เลยตะเคียวลับบ้าวเลยโจ้ลงว่านัดเต้นลงเงยแล้วยี่ปะเราดีนี่เลยสุดทุกพัตเตอร์คาร์คาสั่งเนาะมาลงว่านักกองนักกองเราจ่ายจ่ายต้องว่าต้องว่าเราจ่ายจ่ายไอ้ลุงบุรีจ่ายแบบพัตเตอร์จ่ายแล้วว่ากวดดีดีอยู่เว้ยช้อจ้าแล้วบ่เนาะตุ๊เทรดกูเทรดเว้ยแม้แต่ตัวเนี่ยดีไอ้ลุงมูไวเอาดีบายมาเพลาะเตะที่ปูพี่ก็เซฟเตะสู้ราชี้เนี่ยเลยมาทีทีเฟิร์สโลว์อ่ะเยจี้เลยพี่ก็ทาเกนนัมเบอร์5อ่ะเนาะโอเคปูพี่ก็เยจี้บายโอเคไอ้เราไอเดนกวดดีดีอยู่จิ๋มเลยส่วนเนาะบรูดี้เนี่ยไอเดนก็ตัวฮะมาหอบูบี้อ่ะเปียบีโอดีเฟิร์สไอเดนบ่เนาะตัวนี้เนี่ยที่อาร์มาอีบายทับพี่ก็อาพี่ทาได้เชิงทาเนี่ยปีวายทับพี่ก็จิ๋มเลยส่วนวอริเออร์บูสทับพี่ก็ตั้วแม่ส่วนเนาะจอเทนาบีสเพลย์คิลเอามะล่ะไม่ติดพวกก็ยีเซนชิงอ่ะแฟนมีอ่ะปูพี่ก็เหมียวๆเหมียวนี่แหละอเปียมามิสเตอร์ตายไอเดนเลยอ่ะเลยปูพี่ก็ไม่หนีเลยดาบิเมตอนเราพวกก็เฮริทนี่เนี่ยเลยโฮลีคริสเตว่าทับพี่ก็ปีตั้วได้เพียงเลเกนที่พี่ๆยောက်ละได้อนีทาตะคู่มาเอเดเลชแฟนเดนนี่ก็อันยายอันยายอะต้องဝင်နိုင်ပါတယ်ဘက်တယ်တခုမှာဟုတ်ပါတယ်အဲ maybe နေနေဒီအချိန်မှာ तू lob map ဘက်မှာပဲ lob fishing ဘက်မှာပဲ fishing လေးရအောင်ယူထားနေလိုက်ပဲတစ်ဖက်မှာ ruby dd တန်းပြီးအောင်ပြတ်သွားပြီဗျဟုတ်တယ်တန်းပြီးတော့ပြတ်သွားမင်းစစ်သားလာခင်ခေါင်းလေးကိုတန်းပြီးတော့တုံးထားခဲ့တယ်အဲ့မှာ super nine apple chest မှာ kick ကတော့မိသွားခဲ့ပြီနောက်မှာ demon နေနဲ့ထပ်ပြီးတော့ပြေးလာသေးရေဆိုပေမဲ့ kit နေနေတော့ save တော့တော့မဖြစ်နိုင်ခဲ့ဘူးအဲ့အချိန်မှာ ace ပေးတဲ့ damage တွေမြင်ရလား oh see the damage လုံးဝနှုတ်ထနေရပဲ
อ๋อแต่ว่า R7 นี่เนี่ยตู้เนี่ยลุเสียชื่อเนี่ยลุกูตั้วไปแล้วลุนี่เปีย R7 เนี่ยช่องอ่ะเลยจะเอาหมูกวดเดียวโทรลิ้วป่ายเลยบ่เนาะตู้นี่เนี่ยไอ้หมูวิชั่นเลดี้อยู่จี้ပြီးတော့ပဲตู้นี่ดาวพุชชิ่งเลดี้ไล่ပြီးတော့ลุนี่ရဲ့ใจมาเกนี่เนี่ยตั้วไปแล้วจี้แล้วจี้เลยแต่ว่าตะพ่อมาเลยเบบี้นี่เนี่ยเอฟเฟคเลยปีได้ใจมาเยโซเอฟเฟคทับပြီးတော့ปีอ่ะบ่เนาะเจ๊งเตวาเนี่ยมาพี่ไอ้တော့เอฟเฟคทับပြီးจ่าวาได้บะเต็มมานอกก็นี่ပြီးเกนี่เนี่ย R7 เราก็ปีပြီးจี้ดาติแล้วเดี๋ยวทับပြီးတော့แพ้มีได้ใจมาเมสิตาวาทับပြီးတော့ย่าวาเปลี่ยนมีเปียဟုတ်ပါတယ်ခီယိုကိနှစ်ကောင်စတင်ပြီးတော့ဘတ်တယ်မှာပိုင်ဆိုင်သွားခဲ့တဲ့အခါမှာ R7 ထပ်ပြီးတော့ဝင်လာခြင်းနေရလားဝင်လိုက်အကုန်လုံးမောင်းထုတ်မှာနော်မောင်းထုတ်ပြီးထွက်လာမဲ့ damage ကြီးရလဲရှိနေတယ်ဆိုတော့ကကြစိုင်မှုတော့ကတော့အစ်စ်မယ်နေရာ၄ position ကြီးအကုန်လုံးအစ်စ်မယ် lot အဲ့ဒါ second 20အချိန်ရတယ်ဟုတ်တယ် lot လူရတယ်တော့သာ lot ဟုတ် effect ကိုလည်းရရှိခဲ့တယ်ဒီမုံလည်းရရှိခဲ့တယ်ဒါပေမဲ့ kit တစ်ကောင်တော့တစ်ဖက်မှာ siva na ever just ရဲ့ calculate damage ကြီးကြီးမှာပြန်ပြီးတော့ပေးလိုက်ရအဲ့နေသားတစ်ခုမှာ ace တွေတော့ပြေးတော့လုံနေတယ် ruby gd နားမှာရှိနေတယ်တစ်ဖက်မှာ r7 နေတယ်ဒါတော့ကောင်းတော့ကြီးနေတယ် ace ကို cover ပြီးမှ harry smart phone ထပ်ပြီးတော့ပေးလာတယ်ပဲအဲ့ဒါ finally ထပ်ပြီးတော့လုံနေတယ် ace ကပိုက်ဆိုင်တော့ခဲ့ပြီအဲ့နောက်မှာ kakura ကထပ်ပြီးတော့ရခဲ့ချောင်းနေနဲ့ထပ်ပြီးတော့ကန်တော့ပေးတယ်ဆိုပြီးဒီကောင်ကြားထဲမှာတုံးတယ်ပြန်ပြီးတော့တေသွားခဲ့တာဗျာ oh my god ace နေနဲ့လုံးဝမတည်ခဲ့တာလုံးဝ၄កောင်လောက်ရှိနေရဲ့ဂျားထဲမှာ ace ကိုဝင်လိုက်ခြင်းနဲ့ဆိုရင်မဲ့ ace နားမှာရှိနေရဲ့အတိုင်းဝိုင်းကတော့ ace ကိုလုံးဝအထိမခံဘူးအထိမခံတာလုံးဝဖူးဖူးကိုမှုတ်ထားတာဗောနော်အဲ့တော့ကျွန်တော် hero ကို hero ကိုတောင်ဖြစ်တယ် hero k 915နဲ့ပဲကျွန်တော် bomb school တင်းနေသူတို့ first law တော့ရရှိခဲ့ပြီအဲ့တော့အဲ့ first law နဲ့အတူပဲသူတို့ဘာတွေများရရှိွားမှာလဲပွဲကို ambo ကတော့အမှန်တိုင်းပြောရရင်တော့ဖြစ်တော့မဖြစ်နိုင်သေးဘူးဒါပေမဲ့ athlete ကြီးဆိုတဲ့အတွက်ကြောင့်အဲ့စကားကိုကျွန်တော်မသုံးချင်ဘူးဘတ်တယ်တစ်ခုကအများကြီးပြောင်းလဲွားနိုင်တယ် fatal link မှာပဲဟုတ်တယ်အဲ့ကြမှာ minister ရဲ့ခင်ကိုချက်ချင်းကိုတန်းပြီးတော့ပေးတာ brodio lucy siva na airport chest နေကြတယ်မှာ ace ကိုတော့ကဲတက်သွားတယ် minister သားရှော်သွားခဲ့နတလီရဲ့ဆက်ပြီးတော့ဝင်လာပြီးတော့ဟိုဒီဘက်မှာပိတ်တော့ချိန် airport ကြီးဝင်ပြေးဝင်လာနေကြတယ်မှာဒီတက်ပြီးတော့ဝင်လာတော့ airport တည်သွားခဲ့ပြီ date shake ကတက်ပြီးတော့ပေးလာပြီးတော့ကြားရဲပါတော့တေဆုံးလို့တဲ့ hero k ရာ၄កောင်လောက်ဒီမှာရှိသွားရင်းနဲ့ဒုံးအောင်တည်သားနေပြီ m2 ရဲ့ grand final ရောက်ပြီးသွားပြီတင်းနေနေရတော့Bobby's goal! Don't Bobby's goal! Man, Bobby's goal! Don't want M2 grand final! I'm not sure if I'm going to be a machine. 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 I'm going to be aBobby's goal! အကောင်းဆုံးဆုံးပဲဖြစ်ပါတယ်ကျောင်း Grand Final ကိုတက်ရောက်ဝိုင်းနေပဲ Best of 7မှာထိဆုံးရနေပြီးတော့ဥဆောင်ပြီးတော့စောင့်နေခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ကျော်ရီထပ်ပြီးတော့ပဲနောက်ထပ်ပွဲစီလေးတွေကိုတော့စောင့်ကြည့်ရတော့မှာဗျအားစေတော့ RQ နေနဲ့ Lower Bracket Final မှာ Either Ego နဲ့လား Brand Esport နဲ့လားတွားရောက်ပြီးတော့ရှင်ပြိုင်ပြီးတော့ပဲကျောင်း Bobby's goal ကတော့ထိဆုံးမှာပဲ Grand Final မှာပဲတကယ်ပဲမြန်မာပြည်ထိတ်ဆုံးဝနေပြီးတော့စောင့်နေခဲ့ပြီပဲဖြစ်ပါတယ်။ဘာမီစကိုသူတို့ရဲ့နောက်ထပ်မှတ်တမ်းအစ်စ်ကိုတော့စတင်ပြီးတော့ကျွန်တော်တို့ရေးထိုးလိုက်ခဲ့ပြီ။သူတို့တွေးကြည့်နေခဲ့တဲ့ RRG ကိုဒီလိုမျိုး M2 ရဲ့ Upper Bracket Final မှာလုံးဝ Best of 5 ထိစောပြသွားခဲ့တဲ့အပြင် Ruby DD ရဲ့ဒီပွဲမှာ Harry Kick ရ Natalia Maybe ရဲ့ကာဝယ်ပေးမှုတွေ Ace ရဲ့ပြစ်ချက်တွေဒီရဲ့ဝင်မှုထွက်မှုကောင်းမှုတွေက RRG အတင်းအထွက်တော့လုံးဝရင်ဆိုင်ဖို့လုံးဝမလွယ်ခဲ့ဘူးတော်တော်ကြီးကိုခက်ခဲခဲ့တယ်ဗျအဲ့တော့ဘာမီစကူးဒီကျောင်း Best of Fight ထိရှင်ပြိုင်ပြီးွားတဲ့အဆုံးမှာတော့ RQ ကျောင်းတစ်ဖက်ကနေပြီးတော့ Indo Pride ဆိုတဲ့အကောင်းဆုံးဆုံးအသင်းကိုအနိုင်ယူွားပြီးတော့ခုဆိုရင်တော့ Grand Final ကိုတရားဝါနိုင်ခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ကျောင်း M2 Walker မှာတော့ဒီချိန်မှာမြန်မာပြည်ကျော်ရီ first la second la ဆိုတာတော့ရွေးချယ်ရတော့မှာပဲဖြစ်ပါတယ်ဟုတ်တယ်